မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်မင်းရေချင်းနေရနှမျိုးဘောက်ကောင်းပါလေကွာမင်းမတိတာလည်းမရှိဘူးမင်းမတတ်တာလည်းမရှိဘူးအေးဒါပေမဲ့မင်းရဲ့ကြော်ချင်းချုပ်ချင်းတဲ့စိတ်တွေဟာမင်းပြင်နိုင်မယ်ထိနိုင်မယ်ဆိုရင်လေမင်းလိုလူမျိုးငါ့ကုံဒီမှာတသက်လုံးခံထားလို့ရပါတယ်ကွာကျွန်တော်ရဲ့အရေးချင်းတွေကိုအခုလိုမျိုးအတိအမှတ်ပြုပေးတဲ့အတွက် boss ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့ boss ရေမွေးတတိတိမဆွန်ဆိုတဲ့စကားကျွန်တော်အတွက်များလားမသိဘူးအဲဒါကြောင့်ဘောဆာကျွန်တော်ကိုပြင်စီခြင်းနဲ့ကျွန်တော်ရဲ့စိတ်အနေထားတွေဇယိုက်တွေကိုပြင်ဖို့အတွက်ဆိုတော့ကျွန်တော်တက်တော်လေးကိုအခက်ခဲရှိပါတယ်။အဲဒါဆိုဘောဆယ်ဘောဆုံးဖြတ်ထားပြီးသားဖြစ်တဲ့အတိုင်းကျွန်တော်အလုပ်သာဖြုတ်လိုက်ပါတော့။ငါမင်းကိုတန်ရုံးစင်ရှိလို့ပြောနေတာလေကွာ။ပြောလို့မရဘူးဆိုတော့လေ။ဟာမင်းအတွက်3လစာ။ဒီတော့လို့ရပါပြီ။ကျေးဇူးတင်ပါတယ်ဘောဆယ်။ကျွန်တော်ဘော့ဆိုတခါလည်းနှုတ်ဆက်ခဲ့ပါတယ်ကျွန်တော်မသွားခင်မှာဘော့ဆိုမှားခဲ့ကြတာလေးတော့ရှိပါတယ်ဘော့ဆိုဘော့ကျွန်တော်ကိုကြံတဲ့အချိန်တည်းမှာလုံးဝတတိမရချင်လဲနေပါဒါပေမဲ့ဘော့ကော့ဖ်ကွင်းထဲကိုရောက်ပြီးဆိုရင်တော့ကျွန်တော်ပြီးခဲ့တဲ့အကြံဉာဏ်တွေအတိုင်းဘော့ကစားပါလို့ကျွန်တော်မှားခဲ့ခြင်းပါတယ်တော်တော်ကြမကွာဘော့တော်ဟုတ်ကဲ့ပါဘော့ကျွန်တော်ပြေးပါဦးကျေးဇူးတင်ပါတယ်တို့ကလှုပ်စားလိုက်ရင်ဟဲ့လားအကွက်ရှိတဲ့တိတ်ပိုင်တဲ့မင်းကိုလေငါတို့ကတော့မချီးကျူးပဲမနေနိုင်ဘူးသိလားဟောမင်းတို့ကလည်းကွာငါအကွက်ရှိချင်လို့ရွှေ့လာရတာမဟုတ်ဘူးကွာမင်းတို့ပဲစဉ်းစားကြည့်ဒီကုမ္ပဏီမှာငါဆက်ပြီးလုပ်နေမယ်ဆိုလို့ရှိရင်ငါ့အတွက်အခြေအနေကုန်မယ်ပြီးတော့အပြင်မှာရှိနေတဲ့ငါ့အတွက်ရပောက်ရလန့်အခုရင်အကုန်လုံးဆုံးရှုံးကုန်မယ်အဲ့ဒါကြောင့်ငါလစ်လာတာအဲ့ဘိုးကြီးကလေတဘောတော့ကောင်းတယ်ဒါပေမဲ့ကက်စီနိုကြီးဟဲ့အချွေအရန်ဆိုတာချွေမရန်ပါနော်သူကငါတို့ကွာအလုပ်ကြတော့အချိန်မိုးတွေအကုန်လုံးလုပ်ခိုင်းတယ်ပြီးလို့ရှိတော့ဝါးရီလေးနေပါကျွလိုက်တော့ပြီးပြီသူကအဲ့ထာမျိုးနော်လာစားအပြင်ဘောနက်ဈေးပါလိမလာတော့ငါလည်းကွက်ကမရှိလို့မရတော့လေကွာမင်းတို့လည်းအဲ့ဒါငါအပြစ်လားကဲဟုတ်ပါဘာပဲဖြစ်ဖြစ်ကွာနော်ဒီ boss ကမင်းရင် boss တွေတက်စားမင်းတို့တန်ရုံးနေရှိပါပဲဩအကားရဲ့တန်ရုံးစင်ဆိုတာစားသုံးလို့ရတဲ့အရာမဟုတ်ဘူးကွာအဲ့တန်ရုံးစင်နေချမ်းသာနေလို့လူမလို့တော့မပြောင်းဘူးနားလဲလားအဲ့တော့ main policy လေးကွာဟာငါ policy ဆိုပေမဲ့အဲ့ policy ကိုမင်းတို့လည်းလိုက်နာမှာနမို့ဆိုရင်လေမင်းတို့ကောင်းနေလေတတလုံးလူမွေးလူတော်ပြောင်းမှာမဟုတ်ဘူးနော်ကဲအခုပဲကြည့်ဟမ်ဒီလိုအိမ်ခက်ဆုပ်ဆုပ်ကုန်တော့မှာပဲငါတို့ကသူမျက်စီကငှားနေရတယ်ကဲတူတူပြောသားမှာကွာအင်ဂျင်ဒေါ်အင်းကြီးကြတော့ငါတို့နှင်ချနေအောင်မယ်ဟာမင်းတို့နားလေအောင်သဘောပြောပြတာပါဖျောက်အာကမင်းပြောသူလို့ဘောဆာငါ့ဘောမှာတန်ရုံးစင်ရှိတယ်ဆိုတော့ငါနားလေအေးငါလေနော်ငါနဲ့အတူတူအလုပ်အကြာကြီးတွေ့လို့ခဲ့တဲ့ငါဘော့ဆိုမှတန်ရုံးစင်ရှိတာဗောဒါပေမဲ့တန်ရုံးစင်ဆိုတာပြက်တဲ့နေ့ချိန်မှာပြိခနေပြဟမ်ပြီးတော့ तू မကြိုက်တဲ့အကြော်ခွစရာကိုငါလဲလှုပ်လိုက်ရောဟောငါဖြစ်ချင်တဲ့အတိုင်း
ต้องลากาซางัดแล้วเทโอยောက်ลาบีงาลึดลาบีอลุเปียวลุเปียวดาเมียเดียวเลยไปสิดีอะดิล่ะครับบอกว่าเปียวดาบ่เปียวดาบ่ดาเราเนาะงางาเยบอดี้ชิมาปะสันโอยียามาอานาลุกูเอ็งยောက်มาเปลี่ยนเสร็จอ๋อหลูเด้งตั้วตองมาเตียบ่ซุเปียบ่โอ้เมียแหละกว่าเปียตองลุยามล่ะกว่าเมียแหละตะกันโดเมียเอลุยลุซาดอเมียนี่พี่เนาะอีบางาเอลุลุซาไดแล้วมินุงาดอกก็ไล่กัดซาเนี่ยญาณีพี่เนาะงาดีนี้ญาณีจะลุษิงอะเปียมาถั่วซาเมลุเซนซาทาล่ะ เฮ้ยเลยเมนูอ่ะใส่มาตั้งลงไม่ไล่ชิมสุเลยนี่แกจะบอกว่าแล้วว่าเตี่ยวแทบไม่ต้องสาวหรอกหมดเลยเตี่ยวไล่ไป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 ไล่ไ
အဲ့ဒါကြောင့်မို့ထုံးစံတိုင်းကိုဘွားကြီးဆိုင်ကိုချီတက်လာတာကျွန်တော်မနဲ့ဆိုတော့ကျွေးရမယ်နော်အော်ကျွေးမယ်ကျုပ်နေမှုမြို့ကယာယီပါလောက်ခတ်လိုက်ဟာဟုတ်ကျွန်တော်ဘာမှလုပ်မှာမလဲငါဆိုင်မှာလုပ်ရမှာပေါ့ဟောဒါဆိုလို့ရှင်ကိုဘွားကြီးကကျွန်တော်ကိုအလုပ်ခန့်လိုက်ပြီဆိုတော့ကိုကိုကိုအလုပ်ဖြုတ်လိုက်ပြီပေါ့ဟဲ့နော်ဟာပုပ်ကြီးအဲ့လိုလိုမင်းကပေါ်တင်းနေရမလို့နဲ့လေငါမင်းကိုယာယီအလုပ်ခတ်မယ်လို့ပြောတာအော်တည်ပြီကိုဘွားကြီးယုံကြည်ရှိလို့မလားအမှုကမပြီးသေးဘူးထင်တယ်ဟာဘာဒီရှောင်းပြောနေရလဲဘာနဲ့ယုံကြည်ရမလဲမင်းကလေကွာမသိဘူးလေကိုဘွားကြီးကလေဒီထိုးထိုးဆိုင်မှာထိုးထိုးရောက်တာလူနှစ်ယောက်မှမလို့လားကိုဘွားကြီးကလေငါရှင်းပြပါမယ်ငါအိမ်ကကလေးတွေတော့ငါဝယ်စရာရှိတယ်အော်အဲ့ဒါဆိုင်သိမ်းပြီးမှတော့ဝယ်ဈေးပိတ်ပြီးတော့မမီမှာဆိုးလို့အခုမင်းရောက်လာတာ ਨੇ အတော်ပဲငါပြေးဝယ်လို့မင်းကောက်ဆိုင်မှာခဏရောင်းပေးထားလိုက်အဲ့ဒါပေါက်သွားပြီဟုတ်တယ်ဒါဆိုရင်ကိုဘွားကြီးကျွန်တော်တခါထဲမှာလိုက်မယ်မာသမင်းမြူလေးနှစ်ထုတ်လောက်ဒါနဲ့ဒါနဲ့ရိုးရိုးတခါဆွဲလိုက်မယ်လေကျိုးရင်းဆိုရင်ဟာသေးတောင်ကြာလိုက်ဒီရတာလေးမရကြာဝင်ခဲ့ပါမယ်နော်ဘောရင်စားနေကြတယ်ကိုတိပ်ပြီးသားပါဆိုင်တော့ခဏကူထိုင်ပြီးသားနော်ပြေးဝင်လာโอเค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 လောကစစ်ချပါလားစစ်ချပါတော့ပြီးပြီဒီလေအားလုံးကိုရောင်းထားလိုက်မယ်တခါလေးဟထိုင်ကြပါဗျာထိုင်ကြပါအတီးမှာတရက်အရွက်မှာတစ်ဖက်အသားမှာ1ဟောဒီမှာကြည့်လိုက်ကြဒါလေးကအလေဦးလို့ခေါ်ပါတယ်ဒါလေးကိုမြင်အခြေအနေနဲ့တို့ပြီးစားလိုက်လို့ရှိရင်လေရှာပြားမှာညီးပြီးတော့ရက်ကိုရက်ချက်မှာမဟုတ်တော့ပါဘူးဗျာဟောဒါလေးကကျတော့ဝက်နှလုံးရှားပါးပစ္စည်းနော်ဝက်အကောင်ကြီးတစ်ကောင်လုံးပါလေဒါမျိုးတစ်လုံးတစ်ခုပဲပါတယ်ဟောဒီမှာကြည့်လိုက်ဦးဒါကျတော့ဝက်နှရွယ်အကျော်လေးလိုစင်းပြီးထောင်နေရနော်ဆောက်လိုက်လို့ရှိရင်ရှာပြားမတုံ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 တဲ့အရန်ကောင်လွတ်ကောင်းဗျာအာဒီမှာဒါလေးကကျတော့ဝက်အသေးအသေးစားသူများအတွက်ပေါ့ဗျာအရှင်နဲ့ရိုက်လိုက်တာနော်မပြောမရှိနဲ့အရန်ကောင်းတာဗျာကျမတို့လေလေဟုတ်ကဲ့ရန်ကုန်မြို့မှာရှိရှိသမျှဝက်သားဖူလေးဆိုင်မှာစားမှုနဲ့တိလားဟုတ်ကဲ့အခုလိုမျိုးကြောင်ကြောင်ဝင်ပြီးတော့ရောင်းနေသူကတော်တော်ရှားရနော်ဒါကတော့အမလေးတို့ရဲ့ဒါကကျွန်တော်ကအမလေးတို့ရဲ့စားခြင်းစိတ်တွေပို့ဖြစ်လာအောင်တွန်းအားပေးတဲ့သဘောပါ push push ဒါမှစားသွန်းသူကတစ်ခုစားမဲ့လူကတစ်ခုစားမဲ့နှစ်ခုစားမဲ့လူကလေးခုစားမှာဗောမဟုတ်ဘူးလားအချက်ဆိုင်ဖွင့်စားပါလားနာမည်ကြီးမှာဘာဖြစ်လို့လဲကြာချောက်တာကျွမ်းလို့လို့အော်ဒါတော့အမလေးရဲ့စိတ်မရှိရမှန်းနဲ့ဟိုဈေးတယ်ဆိုတာဒီလူအာွဲ့ရှာွဲ့ရှိမှအဆင်ပြေပါဗောကြာဟုတ်တယ်မလားဟုတ်တော့ဟုတ်ပါလားရှင်ဒါပေမဲ့ကဲအဲ့တိတ်ရှင်းနေတဲ့ရှာတော့ပဲအချိန်နဲ့တို့စားတယ်ကောင်းမှန်းနဲ့ဒီဟာဟိုကျွန်တော်ရှာလို့မလုပ်ပါနဲ့ကြာဒါလေးကိုချမ်းသာပေးပါဟိုဒါကလေရောင်းရမဟုတ်ပါကျမတငငချင်းလို့ပြောတာပါကဲအဆောင်တော့ပဲလေးဟောအဆောင်ရမယ်ကျမတို့ကကြာကြာနဲ့နေရွက်နေလားဟုတ်ကဲ့ပါခင်ဗျာဟုတ်တယ်ထုတ်ထုတ်နေဟုတ်ကဲ့ဟုတ်ကဲ့ပါလေအာသူတို့ကနှကောင်းဟိုအော်ဝတ်နှကောင်းဝတ်နှကောင်းဒါမှရမယ်ရှိတယ်ဟိုနည်းနည်းခပ်ပွားပွားလေးလေးဟုတ်တယ်ဟုတ်တယ်ဒီမှာရှိတယ်ဆက်စားလေးဒီစားလေးပြပါဗောအဆုံရမယ်ကဲအမလေးဒီမှာအမလေးမှားထားတာရပြီကျွန်တော်နှကောင်းနေနေများထည့်ထားပေးရနော်ဒါရမ်းကြိုက်တာအောင်လေးကပြောကောင်းတယ်မဟုတ်ဘူးနော်စေတနာလည်းပါတယ်နောက်ပြီးတော့ဝတ်သားစားရတာလည်းဒုတ်ဒုတ်တယ်လည်းမတူဘူးလားအော်ဒါကတော့အမလေးရဲ့လူမအဝတ်တောင်းမှအကောတဲ့လူမျိုးရောင်းတဲ့လူကတန်တန်ချင်းချင်းတတ်တတ်ရဲ့ဝတ်ထားမှလာစားတဲ့ customer ကလည်းစိတ်တက်မှာပေါ့ဒါပါတာပေါ့ဟုတ်တာဆက်ဆက်အမလေးစားနော်ဟိုလူသားရှိလဲပြောဘာမှအားနာကြဘူးကောင်းတယ်ကောင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလိုလဲမဟုတ်ဘူးဘာကအမြဲတမ်းလာစားမယ်နော်ဒါချားမယ်ဆိုတာနင်းရတယ်ကွာ
ยังนี่กูว่าตาดูแต่มาตัวนี่สูงเท่าไรเนี่ยป้าเสรีไปมีอยู่แล้วเต่าเนี่ยมันมีอยู่ละฮะมีโน่มีโน่เต่าเนี่ยงาตีมาละกว่าฮะตีหรอมีโน่ก่อนเลยด้วยงามีอยู่ละเบสยาละงามีโน่ทำไมฮ่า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 แล่นแล่นตาลิบย้อนเนี่ยสุดๆลูกห่าวเนี่ยเฮ้ยเอ้าเมียลิต้องน่าจะประสบไอเดียเทียบอยู่ตอนนี้กูว่าตาดูแต่มาป้าตัวลงงาตัวเนี่ยสัวเจ้าเมย์ตัวน่ะหูกูกว่าเนาะงาอะหลุมอยู่กูบ่ไอ้เซมมาตั้วนี่เนี่ยด้วยจังมะรู้งาไอ้เทียดิตะเปียตะเฉ่มามากูเหมือนเนี่ยงายังไม่แน่ซาญิ้งตั้วเลยกูบัวอีด้วยแหละอะต้องเหมือนเนี่ยงาอะด้วยแหละอโจชื่อดานี่ดิผิดมึงกวนตารู้ยาวหน่อยเว้ยบ่เฮ้ยโหกูบัวอีซื้อบ่เปียหนูไม่รู้บ่นะว่ะตู้มาดาลิ้นเนี่ยหลุซ้านี่ล่ะว่ะเฮ้ยมึงบ่ได้เปียได้จ้ะล่ะมึงบ่ได้เปียได้จ้ะล่ะแหละไม่ติดอยู่เลยมึงแม้อโจชื่อดาเลยสรอกกวนตารู้เนี่ยยาวหน่อยมะล่ะลูกมึงอ่ะจะเปียได้ยาได้กองมาหมดดากวนๆตุ้ยบี้สรอกเนี่ยฉုပ်มั้ยสรอกจีเว้ยหุบป่ะหุบป่ะเฮ้ยงาด้วยอโจชื่อเหรอไอ้โทโทยောင်းเนี่ยเคสเอาပြောတာမဟုတ်ဘူးเนาะกูบัวကြီးอ่ะกูหนีตองလို့သူ့ဆယ်ကောင်ကခဏထိုင်ပြီးရဲ့အချိန်မှာဆိုင်ကဘသူတွေရောက်လာတယ်ထဲမယ်အလူကန်ဒီဘောစီပင်ရဲ့ဟာလေဖေကဟင်ဘာလို့ရှောက်ပြောနေလဲโทโทစားတဲ့ကောင်မလေးတွေရောက်လာတာဟင်ဟောโทโทဆိုင်ကောင်မလေးလာဘာဆန်းလဲမင်းတို့อ่ะလေကွာသူမြောက်တော့မဆန်းပေမဲ့ငါဆန်းတယ်ဟာအဲ့တော့မလေးသွားစမ်းနေအမှုကြီးရဲ့နော်အချစ်လွန်ကဲမှုဖျောက်ဟုတ်တယ်ဘာလို့ရှောက်ပြောနေလဲမင်းတို့ကတော့ပြဿနာပဲကွာမသိဘူးလေငါ့အတွက်စမ်းနေဆိုတာအဲ့ဒူဒူစားတဲ့ကောင်မလေးကြောင့်ငါရဲ့စိတ်တွေလွတ်လွတ်ဆပ်ဆပ်ဖြစ်ပြီးတော့ကြံခဲ့တယ်အဲ့ဒါကိုပြောတာသူတို့ဘက်ပြန်သွားတဲ့အချိန်နဲ့စပြီးတော့ကွာအခုအချိန်ကြီးပဲငါရဲ့မျက်လုံးထဲမှာလေအဲ့ကောင်မလေးမျက်နှာကိုမြင်နေတယ်ကွာလုံးဝဖျောက်လို့မရဘူးတို့မင်းစကားတော်တော်စမ်းပါလားကောင်မလေးနဲ့ပတ်သက်မင်းပြောခဲ့ပါတယ်ဒီတယောက်တော့မရှင်တော့မှညှိသွားတော့ညှိရပါလေလောက်နေနော်မင်းကတွေ့ရတာချုပ်မယ်ဆိုတဲ့ကောင်မင်းကလေးလည်းစိတ်ဝင်စားတာမဟုတ်အခုရောမင်းရဲ့ထုံးတဲ့တိုင်းအဲ့ကောင်မလေးကိုတွေ့တယ်ရင်မချုပ်ခဲ့ဘူးလားဟောကောင်မလေးကိုမချုပ်ပါနဲ့ကွာဒီတိုင်းမဲ့ထားပါနှမျောစရာကြီးမင်းဟုတ်နော်ဟဲ့ဖဲနော်ဘာစလိုက်ရှိမပြောနဲ့လဲမင်းတို့စကားရတပြည့်နဲ့မိုက်ရိုင်းလာပြီနော်ရောင်းနေပုတ်လေကောင်မလေးကိုတွေ့တာချုပ်လို့မှမရတာမင်းတွေ့တယ်ရင်သွားချုပ်ပါရဲ့ခံရမှာပေါ့ဒီတိုင်းမဲ့ထားပါစောသေးတယ်အဲ့ဒါကိုပြောတာအေးမထားလို့လည်းမရဘူးငါနဲ့သူနဲ့အခုစတွေ့တဲ့အချိန်မှရောက်မှာပါအနေထားတွေတော်တော်ကွာနေတယ်ตู้เนี่ยมันน่ะตู้เฉยมางาโดโดใส่มาโดโดยောင်းเนี่ยกองกองมาเลียกาตะซีเนี่ยช่อล้านเนี่ยลีดิอนิจาอะหลุผิดเลยกองดรามาลาจูเนี่ยเนาะมิ้นอยู่จี้อ่ะตะนาเสียแล้วไม่กล้าเอ้บ่เนาะพี่น้องกองเนี่ยงาชิอ่ะแก่แย่ซ้าตอกเนี่ยกองนี่สรุปงาโอ๋เว่นึกกูจ้ะบ่ฮล่ะเอ้ตลอดโกจ้วยอ่ะมูยะจูเนี่ยแต่ตาซูตาไมค์ดิเนาะเอ้ตั๊วกาแฟตอกชินเนี่ยเนาะคว่ำลิบะอยู่ตั๊วอยู่ม้อล่ะได้ยังตะปั๊บๆลอกตอกเลยมั้ยตั๊วๆๆตั๊วจ้ะมิ้นตั๊วตั๊วโอเคตั๊วอยู่เลยบ่าตั๊วอยู่บ่าว่าตอกชินมาฮะงางาคู่มาตริยาเฮียโหง่อตะคู่หลอกกุญีบ่าวมะนะบันน่ะเลิกล่ะผิดล่ะบ่าแล้วเปียวโหงามะนะบันนี่อินเทอร์วิวผิดเสียชิโลไอ้ลูกนี่ตายาดออกมาเลยส่วนงากูเล็ดชิลงนี่แหละคอสเมติกปิซี้ดิโดดูดอสนิดเนี่ยคอมมิชชั่นซ้าเพี้ยนน่ะแหละปู่ไข่มาเอองาบ่าลงไปแล้วมั้ยเมนอินเทอร์วิวงาตั้วผิดไปอ่ะฮะอินเทอร์วิวเหรองาตั้วผิดมาบ่โหเมนอ่ะงาสามะนะเปลี่ยนซีเตียแล้วไล่ย้อมไปลูกโหงาตะดิยะแหละเมนตีไปแล้วกว่าโหไอ้เราอสินพี่มาบ่าโหเนี่ยนะบ่าโหกูตังเงินจริงดิโหตีแท้ปู่กาวเนี่ยไอ้ลูกนี้ยาก็တော့เมนแลว้นไม่ตาอูล่ะโหกุญีบ่าเนาะง่อมตะนาวแล้วตังเงินเนาะตะนาวเนี่ยดรามาอีลาชูมั้ยเนี่ยเมนยุคก็ตะนาวเสียไม่กล้าย้อนဟုတ်တယ်ဟုတ်တယ်တို့ရောင်းတဲ့တယောက်မလားဟုတ်တယ်လေဟုတ်တယ်တို့ပါစလိုက်ပေးနေရလားဟာဟုတ်ကျွန်တော်ဩခင်ဗျားလည်းဗျာဒါဝါသားတို့ဖြစ်မလားဗျာဒါ cosmetic တွေဟောတိုက်ဆိုင်လိုက်တာဗျာကျွန်တော်ဆုံတော့လေဟိုကျွန်တော်ဒီ cosmetic တွေအားပေးသွားတတ်မှာဟိုကျွန်တော်ကလေညံ့ညောင်းကလေကိုယ့်အတွက်ကကော်မရှင်ချက်လေးဗျာလုပ်ပါဗျာအားပေးပါနော်ဟုတ်ပါတယ်မီးဝါသားတို့ဆိုင်အရင်ပြုတ်သွားလို့လားခင်ဗျားလည်းဗျာကျွန်တော်အဲ့တော့ဒီအချိန်မကြီးပါနဲ့ဗျာအရင်ပြုတ်တယ်လို့ပြောတာလေဟိုဟိုဟိုအထင်ကြီးတဲ့စကားမဟုတ်ဘူးလေဟာကျွန်တော်သိပါတယ်လာကကျွန်တော်ကနောက်တာပါအဲ့ဒီဝတ်သားတို့တို့ဆိုင်ဟာအခုဆိုလို့ရှင်ကျွန်တော်ရဲ့တပည့်လေးတယောက်နဲ့ခဏတွေ့ရတာဟာရပါရဲ့ဝတ်သားတို့တို့ရောင်းနေကွာတပည့်တွေပါရှိတယ်ဟာရှိတာပေါ့အမရဲ့အဲ့ဒါကြောင့်မကျွန်တော်အဲ့ဒီတို့တို့ဆိုင်ကိုကျွန်တော်တပည့်လေးနဲ့တွေ့ထားပြီးတော့ကျွန်တော်ကဒီ cosmetic တွေလိုက်ချက်နဲ့အလုပ်ကိုအပူဝင်ဝင်ရအောင်ဆိုပြီးတော့ commission စားလုပ်ဟိုတမျိုးရဲ့နော်ကိုပိုင်လုပ်ငန်းရှိတဲ့လူကဟိုအဲ့လိုမျိုးသူများစီမှာကော်မရှင်စားလိုက်ပါရင်လုပ်တယ်။ဩကော်မရှင်စားဆိုရင်မဲဒါကအပုံငွေရအောင်လုပ်တာပါ။တကယ့်စီးပွားရေးအထိုင်ချထားတဲ့ main ကဒုတ်ထိုးဆိုင်နော်ဟိုအားမှာအထိုင်ချထားတဲ့စီးပွားရေးဒါကအပုလုပ်တာ။ကဲလုပ်ပါအမရေဟိုတုံတုံဆုံတုံလေးဒီတော့အားပေးသွားပါဦး။ကျွန်တော်ဒုတ်ထိုးရောင်းတော့လည်းတင်းတင်းကြပ်ကြပ်ကြောင်းကြပ်ပြီးလို့ဒီပစ္စည်းကိုလည်းတစ်ခုချင်းစီရှင်းပြပေးပါမယ်။အမရေနော်
ူးချင်းလက်စီရမယ်ဟောဒါမှကြည့်ဒါလေးကနည်းနည်းစက်ပြဟုတ်သူကဖိုက်တင်းနေပါတယ်ဖိုက်တင်းနေပါတော့ကြောင့်မင်းကတက်လိုက်ပြီဆိုတော့အသားရည်လေးကနုညံ့ချောမွေ့ပြီးတော့ဥမှုဝင်းထွက်သွားစီရမယ်အော်ကြောက်ပါရဟုတ်ကဲ့အဲ့ဒီမှာနောက်တစ်မျိုးဒါဟောဒါမှဒါလေးကရှမ်ပူရှမ်ပူဒီရှမ်ပူကိုသုံးပြီးပြီဆိုတော့လည်းအမရဲ့စပင်းနေရာလေးပိုးသားလေးလိုနုညံ့ပြီးတော့လက်မောက်သွားစီရမယ်ဒီလိုမျိုးပါဒီမှာဟောဒါလေးကနောက်ဆုံးဗျာ body lotion ပန်းနဲ့လေတော့အမဟုတ်လားအမမြန်လေးဒီ body lotion လေးကိုလူပြီးပြီဆိုတော့ ਨੇ အမချစ်သူပြတ်တို့တဲ့ခါစဉ်းစားကြည့်လိုက်စမ်းပါရဲ့ဘလို့ဖြစ်နေမှာစချူပြီချူပြီသောပေါက်သားချူပြီမောင်လေးဟိုနောက်ကမလေးရောအပြီးသွားပါအောင်လားခဗျအရှင်းမှာယူပြီးပြီလေအတူတူပဲပေါ့ဟုတ်ကဲ့ပါဟိုဒီဘက်ကအမလေးရောဟိုအပြီးပါအောင်လားဟိုကျွန်တော်မလေးမိတ်ကပ်ပစ္စည်းတွေမှာအများကြီးကြံနေတယ်ဟိုတခါတည်းရှင်းပြလိုက်မယ်လေရရရှင်မယူတော့ဘူးကျွန်မဝယ်ထားပြီးသားပစ္စည်းရရှိနေလို့ဟာဟုတ်ကဲ့ပါဟုတ်ကဲ့ပါယူလိုက်ပြီမောင်လေးဟာဟုတ်ပြီဟုတ်ပြီအဲ့ဒါဆိုအားလုံးဘယ်လောက်ကြာလဲဘယ်တော့စားရအောင်မလားကဲလေဒီမှာစုံနေပြီဟာစားလို့ရပြီဟာပြောပြရစီအောင်ခမင်းကဘယ်ချိန်စားစားစားလို့ရပါလဲကဲအဲ့ဒါဆိုလေပြောဟေးငါလေးလုံးဝမသိငါ့ကိုတိတာဟဲ့မနီငါ့ကိုလာရေဘောက်ကိုဟဲ့ငါမဟုတ်ရွှေပေါ့ရွှေနီးရလေတကယ်ချင်းချင်းချင်းဘာလို့လှုပ်လှုပ်တာလဲနားလေဘယ်လိုစိတ်ကလေးနဲ့ဘာလို့လှုပ်လိုက်တာလဲဟာဟိုးဘာရီရှောက်ပြောနေတာလဲဘယ်မှမသိငါ့ဘူးဆိုဟဲ့နင်တို့နှစ်ယောက်ကငါမသိငါ့ဆရာဘာရှိလဲနင်ကအဲ့ဒါဆိုကိုကိုကိုမသိငါဖြစ်နေတာပေါ့โอเคဒီမှာငါပြောရမှာလားနင်ထင်ရတယ်ပြောနေတော့မှာလားပြောအဲ့အကြောင်းပြောရပေါ့အရက်ဘူးတော့ရှားတော်တော်ရှိဥမာသူများပြောဆုံးအောင်နားထောင်ပါဦးကဲမနေနင်ဘသူ့ကိုမတင်တာဖြစ်နေတာပြောပါဘသူကမလဲဟိုဝက်သားတို့ရောက်နေလူပေါ့ဟဲ့နင်ကသူ့အကြောင်းစဉ်းစားပြီးတော့ထွက်လာရင်ဘဘိုင်းတဲ့ကဟဲ့ဘာလို့ရှောက်ပြောနေရလဲနင်တို့နဲ့ပြန်လာတော့ငါသူ့အကြောင်းစဉ်းစားမိနေသူလုပ်တဲ့ဟာလည်းကြည့်အောင်လေအတိတ်ပဲမှမရှိတဲ့ဟာကိုသူကဘာလို့လို့လဲဒီမှာငါပြောပြမယ်ဝတ်သားတို့တို့ရောက်တဲ့လူတယောက်ရဲ့ဝင်ငွေရလေမိသားစုတို့စုအေးဆေးစားလောက်တောက်လောက်တယ်အခွက်သူပြောတာကြည့်ဦးဝတ်သားတို့ရိုးဆိုင်မှာတဲ့တပည့်နဲ့လွှဲခဲ့ပြီးတော့သူကိုယ်တိုင်ကျတော့ကော်မရှင်စားလိုက်လုပ်နေတယ်ဘယ်နဲ့စဉ်းစားကြည့်ရမ်းဟုတ်ဘူးလေသူ့ဘာသာသူဘာလို့လို့နင်းနဲ့ဘာဆိုင်လို့လဲအေးလေသူကကိုယ်စီဘာကိုရှာတာလေဘာဖြစ်လို့လဲဩနင်းတို့လို့စဉ်းစားရင်တော့ဟုတ်တာပေါ့ဟဲ့ငါစဉ်းစားကြတမျိုးဖြစ်နေနင်းကဘယ်လိုစဉ်းစားလို့လဲဟဲ့ကိုယ့်လူကိုရှိနေတဲ့လူကသူများစီမှာအလုပ်သမားဝင်လို့မလားဟဲ့ဒါပေမဲ့ तू လုပ်နေလို့ကိုကြည့်အောင်လေတနေကုန်တနေကနေဘူးကျဲတဲ့နေမှာရှောက်သွားနေရတာ तू ကတော့ तू ဝသားတို့ထိုးရောင်းလို့ရှိရင်အရေးအမှထိုင်ရောင်းနေုံပဲလေငါအဲ့ဒါကိုမသိင်ရတာဟဲ့ငါပြောတာမဟုတ်လို့လားဟုတ်ဟုတ်တော့ဟုတ်ပါလေဟုတ်ဒါပေမဲ့ငါတို့ဘက်ကအမြင်ပြောရရင်တော့မသိင်ကစရာကောင်းတဲ့လူကတော့ဟုတ်လို့မဟုတ်ဘူးနင်ဖြစ်နေတယ်ဟုတ်မောင်ငါ့ကိုဘာမသိင်ကဟဲ့นี่ยောက်จ้าเล็กๆเจ้าอ่ะไอ้เหล่าใส่เหมือนละซะตะคาบ่มาเปียวกูเจ๊เฮ้ยมองบ่ดิตัวงาแม่ใส่ชื่อมาโหใส่วนซ้าเสียขึ้นนี่ล่ะเว้ยเฮ้ยตะชู่หนูเนี่ยล่ะเอ๊ะๆซิซิงิงๆซิซิงถ่ายเนี่ยไอ้เหล่ากูใจตาบ่เข้าบ่ลิหึอะบ่าแม่ใส่วนซ้าจะก้าวบ่ดิเอ๊ะลูกแกมาเปียวတော့อูเนาะโกตะเม้นกูซ้าบ่ก้าวนี่ซ้าจ้ะมาชิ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 เนาะမမမမပါဘူးကိုမိတ်ကဒါပေမဲ့လောလောဆယ်တော့နှစ်ခုစလုံးမဟုတ်တော့ပါဘူးအခုကိုတက်ဆီဖြစ်သွားပါပြီအိုးကိုတက်ဆီဖြစ်သွားပြီလားဟုတ်ပါတယ်ခင်ဗျာတက်တက်ဆယ်ဆယ်များတွေ့ရတာအယံဝါတာပါတယ်ဟုတ်ကဲ့ရှင်ဟာလာဘယ်လိုလဲဆိုရင်မဟုတ်ဘူးလေသူကအရင်စလုံးစက်တာဟိုကနေဟုတ်ပါတယ်ဗျာခင်ဗျာလည်းတရက်တရက်ဒီလိုမျိုးတွေ့ဘူးခင်ဘူးယဉ်နှီးထားဘူးသားတွေပဲဟုတ်တယ်မလားတော့နှုတ်ဆက်တင်ပါတယ်ဒီကမှရှင်ဒီဘယ်လိုလုပ်ရောက်လာဗျာကျွန်တော်ကဒီမှာလာပြီးတော့ဟိုဂိတ်ထိုးတာလေဟင်ไอ้โดดอ่ะပြောเนี่ยမဟုတ်လေရှင်အဲ့ဒီကားပေါ်ဘလို့ရောက်သွားပြန်လာလဲလို့ပြောอ่ะရှင်ကားခိုးလာတာမဟုတ်ပါဘူးเนาะလက်တုံอ๋อခင်ဗျားလည်းဗျာကျွန်တော်ရုပ်ရည်လေကြည်စမ်းမအောင်ကားခိုးလာမဲ့ပုံစံမျိုးလားလို့ခင်ဗျားလည်းဗျာအဲ့ရုပ်တော့ပောက်ပါလေဟင်မပောက်ပါအဲ့ရုပ်တော့မပောက်ပါဘူးလို့ရှင်နဲ့ပတ်သက်ပြီးတော့လေဒီမှာတော့တော်တော်စဉ်းစားလို့မရဖြစ်နေဘူးတန်းလုံးတစ်ပြုတ်လုံးမှရှိရဲ့အဲ့လိုပဲရှင်ပြန်ပဲလုပ်နေတာရှင်ရောမနေ့ကမတင်တာဖြစ်နေတာဟွန်းဗျာ
ဟော तू ဟာကျွန်တော်ကိုမတင်ငါဖြစ်နေဆိုတော့ तू ဟာရဲလာရင်ရဲတော့မဟုတ်ပါရှင်ရှင်ကတခါတွေ့ရင်တမျိုးမယိုးရလေအောင်ပြောင်းလဲနေရလူဆိုတော့ရှင်ကဘာလားပေါ့နော်ဘာလဲပေါ့နော်ဘာလဲပေါ့နော်โอเคပါကျွန်တော်ကဘာလားလဲမဟုတ်ဘူးဘာလဲလဲမဟုတ်ပါဘူးဘဝကိုရူးရူးသားသားနဲ့ကျွတ်ကျွတ်သားရုံးကန်နေတဲ့တက်တစ္ဆာလူငယ်လေးတယောက်ပါကျွန်တော်နာမည်ကတူတဲ့ဩရှင်နာမည်ကိုလေတူလို့ပေးရမှာမဟုတ်ဘူးတထက်လို့ပေးရမှာအဲ့ဒါဆိုခင်ဗျာတဆွေလို့ပေးလိုက်လေကဲအပြောဆိုမထက်တော့ဖက်ကန်တည်းမှာလားကဲပါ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 အခုလို့ခဏခဏမကြမကြတွေ့နေရလူဆိုတော့ကျမတို့နာမည်လည်းမိတ်ဆက်ပေးမယ်ဟာဟုတ်ကဲ့ဟုတ်ကဲ့အဲ့အိုးသူ့နာမည်ကိုအရင်မိတ်ဆက်ပေးခိုင်းနေတာသူ့နာမည်ကမနိရှန်နဲ့ဩမနိရှန်မနိဆန်နာဆိုပို့ခန့်မယ်နော်နောက်မှနဲ့မပြောဖို့တားနေရမြို့ပြောခိုင်းပြောပြောပြောယူပါမယ်လေဒီသမားမတို့နာမည်လည်းမိတ်ဆက်ပေးရတယ်ကျမနာမည်ကသူ့ကြော်ချင်းပါသူ့ပြူကြော်သိမ့်လဲမဟုတ်ဘူးနော်ဟုတ်မဟုတ်သူ့ကြော်သိမ့်မဟုတ်ဘူးကျမကဂျာတာမင်းသမီးဆိုတော့ပြီးပြီပေါ့ဩဒါနဲ့ဖေဖေကကျော်နေဆိုတော့နောက်ခုတွေ့လိုက်တာခုခုကျော်နေဖြစ်တာလိုက်ပါရဲ့လိုက်ပါရဲ့လိုက်ပါဟုတ်ကဲ့နာမည်ကတော့ရွှေလီအပတ်တာဟုတ်ကဲ့ပါဗျာအခုလိုတွေ့ရတာကျွန်တော်လည်းအယံအောင်ဝမ်းသာပါတယ်ဟိုဒီလိုလောက်ပါလားဟိုကျွန်တော်တို့တွေ့ဆုံနေလေအပတ်တရားလေးဖြစ်သွားအောင်ဒီမှာဘွန်ဘက်ကီဆိုတဲ့ဆိုင်လေးရှိတယ်အဲ့မှာကျွန်တော်အေးတိုက်ပြစီလိုက်တော့ပါလားကောင်းပါလားရှင်ကျမတို့ကြွေးလိုက်လို့နောက်အလုပ်တစ်ခုထပ်ရှာနေရမယ်ဩအဲ့ပြတော့ပြဿနာမရှိပါဘူးရန်ကုန်မြို့မှာကျွန်တော်တို့အလုပ်တွေကအယံပေါ်တယ်အခုလည်းတက္ကစီပေါင်းနေဆိုတာနော်အလကားပေါင်းတာမဟုတ်ဘူးကျွန်တော်အပူဝင်ဝင်ရှာရင်းတယ်ကျွန်တော်ရဲ့ဒုံဒိုးဆိုင်လေးကိုဘယ်နေရာမှာစိုက်ပွဲထပ်ပွင့်ရကောင်းမလဲဆိုတော့ဈေးဘက်ကိုလိုက်လေလာဟာပြောပါလားကဲဖြူဖြူကြော်ငင်းကြီးရှမ်းနင်းသူနဲ့စကားပြောမှလားဈေးဝယ်မှလားပြောဈေးဝယ်မှလေအေးသွားမယ်လားသွားမယ်လေဟိုကားချက်တော့ရင်လည်းပြောတော့ကျွန်တော်လိုက်ပို့ပေးလို့ရတယ်ဟဲ့လားပပပကားကောင်းတယ်ဘာလို့ပြန်ရမှာလဲပပပကားကောင်းတာအေးပါစီလာနဲ့ပြောတာไอ้ลูกอ่ะมันหุบดอมมันหุบป่ะแต๊กซี่ม้าเนี่ยดิอะไรบอกเนี่ยไม่หุบกูนี่คุณน่ะ तू บอกให้ฉันน้ําท่องดีป่ะล่ะป่ะคุณน่ะโดทูสั่งกล้วยพ่นหมดด้วยแต๊กซี่ม้าไม่เนี่ยไล่ใส่ก็ขึ้นไหนป่ะมันหุบป่ะเลยนี่ว่าดิเค้าอ่ะไม่มาเจอกันอ่ะดิกูอ่ะบอกเลยเนี่ยแย่เว้ยคือกูก็ตีล่ะอ๋อเอ้ยงาแย่ผิดเนี่ยนูหน้ากลางเราอีกพ้าฉ่องพ่อพ่อถูกป่ะไม่ได้หรอกไม่ต้องไปလို့မေးကြရှင်လို့ဟာဝက်မဲနဲ့ပတ်သက်လို့တော့ကြိုက်တာမေးဝက်ဝက်ဖြူကြောင်းတော့သိမနေမနောက်ပါနဲ့ညီမအတီးပြောမလို့ဒီနေရာမှာဈေးရောက်တာခင်ဗျစီမီရလာရင်ဟိုဦးလေးလေးဒီနေရာမှာအခွန်နံပါတ်လေးစောင့်ပြီးတော့တေဝင်ရောက်တာပါကွယ်ဘာတခြားပြောနေရလဲဒီပုံစံနဲ့စီမီရဖြစ်မှာလားဟိုဒါဆိုဦးလေးဈေးရောက်တော့ဘာလို့ပြဿနာလာရှာတာလဲဟိုဒီအပိုင်ကလူလူမိုက်တယ်တော့မဟုတ်ပါဘူးမနေ့ကြည့်လို့ပါအောင်ရှုပ်ကုန်ပြီနင်တိကျနော်မြင်မြင်မေးလေတော်ကြငါတို့အချုပ်တဲရောက်တော့မလေအေးလေဟိုဒိုးဒိုးစားလို့အချုပ်တဲရောက်တာတော့မရှိပါဘူးဒီမှာလေကဲဒီမှာဦးလေးကျမမေးတာပဲဖြစ်ဟုတ်ကဲ့အရင်ကကျမတို့ဒီမှာလာစားဘူးတယ်ဟုတ်ကဲ့အဲဆောင်းကဒီရောင်းလိုက်ပါရဲ့အကောင်လုံးကပစ္စည်းတွေအမှန်ပဲဟုတ်တယ်လူမှားနေတယ်ဗျာဦးလေးဘာမှလို့လဲကွယ်ဦးလေးဒိုးထိုးလေးရောင်းတာလေဒိုးထိုးနဲ့တရားမဝင်တာဒီနဲ့ဦးလေးဘာတစ်ခုမှလည်းတွဲမရဘူးအဲ့ဒါဘာမှတယ်လဲကွယ်ဒုက္ခပဲကျမပြောချင်တာအဲ့ဒါမဟုတ်ဘူးကျမတို့လာစားတော့ရောင်းတဲ့လူကဦးလေးမဟုတ်ဘူးဟိုလေကရုံးနေပါ့ဝတ်ထားတတရရဲ့နဲ့လူငယ်တယောက်ဟုတ်တယ်ဩဦးလေးငငယ်တော့ကနေတူတယ်ဟဲ့ဟဲ့ဟုတ်ဘူးဟိုဦးလေးအေကငယ်ကောင်အတွက်ဈေးသွားဝယ်တဲ့နေ့ကဦးလေးမိတ်ဆွေတယောက်ကိုဒီဆိုင်မှာထားခဲ့တယ်သူဖြစ်လိမ့်မယ်သူ့နာမည်ကဒရိုးတဲ့ဟုတ်ပါတယ်ဒရိုးဒရိုးတွေ့လားငါပြောတာကအဲ့လူကပုံမှန်မဟုတ်ပါဘူးဟဲ့ဒရိုးယူသွားပြီလားမဟုတ်ပါဘူးအဲ့လူပြောတာမဟုတ်ပါဘူးအဲ့ဒီကိုဒရိုးကိုကျမတို့ပထမဆုံးတွေ့တာဒီဆိုင်မှာဆက်တွေ့တာဒုတိယတွေ့တာကျတော့ तू ကဟိုအလောက်ကပစ္စည်းတွေရောင်းနေတယ်ကျမတို့နောက်ဆုံးတွေ့ရတဲ့အချိန်ကျတော့ तू อ่ะတက္ကစီပေါ်ရောက်မှာဟုတ်တယ်ဟုတ်တယ်အဲ့ဒါ the dice store လို့ဟမ်အခု store တန်ရောက်သွားပြီစလို့တန်ဘူးဘူးဘယ်က store တန်ရောက်မှာလဲ the dice store ဆိုတာ the store style အဲ့ဒါ the store style ဟမ် तू sky ကိုပြောတာလေ तू อ่ะ तू လုပ်တဲ့အလုပ်မှာဘလောက်ပဲကောင်းကောင်းဘလောက်ပဲပတ်ဆိုင်ရရမပျော်ဘူးဟဲ့ဆိုတဲ့ तू လစ်တာနေစမ်းမအောင်အဲ့ဒါကို तू อ่ะရိုးသားပြောလို့ရတာနဲ့ကျမတို့တွေ့ရင်ဘာကိစ္စနဲ့အုံနောက်လိုက်စားရနေရဟမ် तू ကဘလို့အုံနောက်စားလို့အလှကောမျက်စိရောင်းတဲ့အချိန်မှာတွေ့တော့ပါလေသူ့ရဲ့ဒုတ်ထိုးဆိုင်ကိုတဲ့သူ့တပည့်နဲ့လွှဲထားခဲ့တာတဲ့တပည့်ဟင်းသူ့ဘယ်သူပြောတာပါလဲမာ तू ဆန်ရှင်မဟုတ်ဘူးဟာမဟုတ်ဘူးလေအဲ့ဆိုဦးလေးရအလုတ်သမားပါဒါပေါ့ဟာမဟုတ်ဘူးလေဘာလို့ဟုတ်လေ तू ဟိုအလုတ်သမားမခန့်ထားအောင်မဟုတ်လားအဲ့လိုဟာဘာလို့ကန့်အောင်ပါလဲဒီဒုတ်ထိုးဆိုင်ကြီးမှာဘယ်လိုလုပ်စပွဲလို့လို့မလဲဟာလားဟုတ်ပြီနော်အဲ့ဒါများရိုးရိုးသားနဲ့ကျွန်တော်မိတ်ဆွေဆိုင်ကိုကိုကြီးလုပ်ပြီးရောင်းပေးတယ်ဆိုပြီးပြီပေါ့ဟာဒီပြောမှမသိအခုလည်းပြောလာကြည့်ဦးတက္ကစီမောင်းတာရိုးသားမောင်းတာမဟုတ်ဘူးတဲ့ကဒီဒုတ်ထိုးဆိုင်ဆိုင်ခွဲတွေဖွင့်ဖို့အတွက်ကို तू ကနေရာလိုက်ရှာတာအာဟုတ်တယ်နော်အဲ့ဒါ
ားလေးကိုချော့ပြောနေတာအဲ့ဒီကားမောင်းဖို့ကျွန်တော်ပဲပြောပေးလိုက်တာစစ်စမ်းအဲ့ကြောင့်အဲ့လူကလေယူယူတက်တက်အယူလောက်တာအုံနောက်လိုက်စားနေတယ်ဒီကတွေ့လို့တော့မလွယ်ဘူးတော့အမေထပ်တွေ့ချင်သေးတယ်ကိုတွေ့ချင်တယ်တွေ့ချင်တယ်ဝန်ခံရကြဦးလေးနဲ့တည်ရဲ့ချင်းခိုင်းလိုက်ပါလားဟုတ်တယ်ဟုတ်တယ်ချင်းပြမလားမချိမ့်မိတော့အဲ့ဓာခဏပဲသူတို့ထိုးမလို့အာမလို့ပါလို့အချင်းတွေပဲပါနေအဲ့ဒါလဲဒရိုင်းစတိုးဒရိုးစတိုင်ပဲဟောဆိုင်လို့လဲဟာဆိုင်နေသူကလူတွေသူ့ကိုစိတ်မဆောင်သူကချုပ်ကြိုက်တာလားအဲ့ဒါကြောင့်အဲ့ဒါဒရိုးစတိုင်ဓာခဒုတ်ထိုးဆိုင်ကဲဘာစားမလဲပြောအေးအဲ့ဒါဆိုလို့ရှိရင်ဒရိုးဒုတ်ထိုးလေးတပွဲလောက်ပြေးစားပါဟင်းနေမလို့မယုံမရှာငါတော့စားမှာပဲဟုတ်ပြီကားမမောင်းမဲ့ဒီကိုပါလာလို့လဲကားမရှိတော့ဘူးတော်ဝင်းကြီးရဲ့မောင်စောဝင်းသိန်းကသူမိမခွေးရဲ့ကိစ္စလည်းပြီးလဲပြီးတော့ကားကိုပြန်သိမ်းသွားပြီမရှိတော့ဘူးအဲ့တော့အဲ့တော့ငါကားမလို့မရတော့ဘူးဗောပြီးတော့ကွာငါလည်းမောင်ကိုပွားကြီးရှူနေတဲ့ထင်းထင်းသွားသွားစားနေကျတော့မျက်နှာပူလာအဲ့ကြောင့်ငါမင်းစီကိုလာတာဗောဒါမင်းကတော့ငါကြွေးနိုင်ပါလေကွာအခုမင်းဘာဆက်လုပ်မှာလဲငါလည်းဘာဆက်လုပ်မှာမဟုတ်မသိသေးဘူးဗောအဲ့ဒါဆိုမင်းဒီမှာခဏခုံမလားငါတထည့်ကိုပြောပြမလားအေးလာကောင်ငန်းကြီးနေပြီအိမ်လာခရီးလည်းပြေးရတော့မယ်ငါတို့တော့တော့ပတ်စံတော့ရှိဖို့လိုတယ်ဗောကလုံးမယ်ကွာမင်းကတတိယပြောပြီအေးပြီးရောဒီလုံးနဲ့လည်းမင်းကမစိမ်ဘူးဆိုတော့တတိယမင်းကိုလက်ခံပါတော့မယ်လားဟေးဘာလဲဘာကြမ်းမအီးတို့မလေးတို့ပါလားကဲတိုက်တိုက်ဆိုင်ဆိုင်ဗျာကားဘာဖြစ်လာလဲပြောဘာလုပ်ပေးရမလဲငါကားဖြစ်တဲ့ကိစ္စနောက်မှပြင်မယ်ရှင်ဒီနောက်ရင်လာလိုက်စမ်းပါကျွန်တော်ပြောပါမလေးဒီ workshop မှာဝတ်သားတို့လိုဆိုင်ဖွင့်အောင်လို့လား။အော်ဒါပေါ့။ဒီ workshop ကလူဝင်လူထွက်ကြတော့အများများတယ်လေ။အဲ့တော့ဒီလိုလူစီကားတဲ့နေရာမှာဒုတ်ဒုတ်ဆိုင်ဖွင့်လိုက်မယ်ဆိုရင်အရင်ရောက်မှသေးကြတယ်ဗာလေ။မှန်ပါ။ရှင်ဝတ်သားတို့လေဒုံထိုးမရောက်မနဲ့လေ။ဘာမှမဟုတ်ပဲနဲ့လိန်ညာပြောတဲ့ရှင်ရှာကြီးကိုဒုံထိုးပြီးရောက်မှာလား။ဟာ။ဟာ။မလေးဟိုကျွန်တော်ကအမလေးတို့ဘာမှလိန်မိလို့လဲ။အောင်းမယ်။ဒါမှရှင်ရဲ့မဲဆွေလေဝတ်သားတို့တို့လည်းဥပိုင်နဲ့တွေ့ပြီးသွားပြီ။အားလုံးသိပြီးသွားပြီ။ဒီမှာမနေ့ကစိတ်ဆိုးမယ်ဆိုလဲစိုးစရာရှင်ကအလကားနေပါဖြစ်လို့ကျမတို့လိန်ညာပြီးပြောနေတာဟုတ်သားပဲရှင်ကလည်းဒုတ်ထိုးတယ်မဟုတ်ရင်လည်းမဟုတ်ဘူးပေါ့အခုတော့ကော်မရှင်စားလို့လို့တက္ကစီသမားလို့လို့ဒုတ်ထိုးတယ်လို့လို့ဘာမှလည်းမသိရှောက်ချက်ကိုခတ်နေရပဲဟိုစောရီပါအမလေးတို့ရဲ့ဟိုကျွန်တော်တောင်းပန်ပါတယ်ဟိုအဲ့ဒါလည်းလေဟိုတက်တက်ဆန်ဆန်အမလေးတို့နဲ့တွေ့လိုက်တဲ့အချိန်တိုင်းမှာကျွန်တော်အနေထားကလည်းတမျိုးပြီးတမျိုးပြောင်းနေတာဆိုတော့ရှင်းပြရင်လည်းပေနေရှိနေမှာဆိုရတယ်အမလေးတို့မြင်တဲ့အချိန်မှာကျွန်တော်က4ပြီးတော့စလိုက်တာโอเคลงซ่าล่ะบ่าอะมาเลยเอ้อโอ้พี่รอเลยอะกูดีเวิร์คช็อปยောက်เนี่ยสรว่าแหละอ๋อโอ้ดีตะคราวลงมาไม่ยาวเนาะสรตะเก้กูอ่ําตันไอ้สีไดบ่ป่ะมาโอ้ดีเวิร์คช็อปมาจนตะเงินจริงอะลุลุเนี่ยจนว่าไอ้ชื่อตรงอ่ะกาม้องแก้ได้อลุก็เลยปยုတ်ทวาบีสรอูล้อๆเซดีเวิร์คช็อปมาลาพี่รอยายีโคเนี่ยล่ะเก้จนจองบ่ตีจริงดิเลยอ้าวมาชื่อจองไลฟ์ส่งซ้ําเนี่ยแหม่หม่ำเลยล่ะชื่ออยู่หลอกตามาขานะโลไม่จริงแน่โลเปียวเนี่ยน้าแหละล่ะก้าบ่าพี่อ๋อมีอะไรก้าบ่ผิดเลยติจริงมากาม้องเนี่ยหลุดตั้วมิบ่กว่าหอดตานี่โหเนี่ยมีมาไม่เสร็จไปเอามั้ยเดี๋ยวมาด่ามีนโหงาอมีแดนเปียวๆปะเลยเนี่ยมินิซันดาโดอภเผ่เลยมินิชันมาโหหอดตานี่มินิชันอ๋อมินิชันล่ะมีเปียวด่าแล้วปู่ไม้นี่ดีแหละกว่าชิบายเปียวด่าโหฉันก็บ่มาเปียวบ่ฉันก็บ่มาเปียวบ่โหกั๊กกิซ่าอ่ะดิพี่รอมาโหนอกมาเอซออกมาซินี่เปียวเลยอ่ะอ่อมาซื้อยาวนี่โหมั้ยอ่อกูเนบาซื้อโหเนาะยาอ่ะนะดีกว่ามินิชันโตตริถ่าเนาะကျောင်းကျွန်တော်တော့မနေသီးတိုင်းပေါင်းနေရတာဒီကောတအားလဲတာဟဲ့ဒါဆိုပါအေးသိရှင်းပြတယ်မင်းကဟုတ်လားရှင်းလာတယ်ဘာဖြစ်လဲဆိုဆင်းလာကိုဆင်းလာကိုတော့ပြောလိုက်အောင်ဈေးသွားမှာတော့မြင်လို့ဟိုင်းလေThank you.
ို့တိုင်ပြီးပြီးတော့ကြိုက်တဲ့ဆိုင်ကရေးလိုက်ပါတယ်။ညနေကျရင်ကျွန်တော်ဒီဖုန်းဆက်လိုက်ကျွန်တော်ပဲဆိုင်ကိုလာခဲ့ရမယ်။ကျွန်တော်တို့ကပဲဆိုင်နေရွေးနေရတော့အားနာလှပါကြီး။ဟာကိုတို့မနဲ့ရွေးနေတဲ့ဆိုင်ကိုရွေးလိုက်ကျွန်တော်လာခဲ့မယ်ဗျာ။ခင်ဗျားလေဗျာကျွန်တော်မကြည့်ပါနဲ့။မကြည့်ပါဘူးဗျာဒီလိုနဲ့ဒီလိုကြည့်စရာလား။ကျွန်တော်အမြဲတမ်းကြွေးနေတဲ့လူဆိုတော့စကားမှမခံနိုင်ဘူးဗျာ။စကားမှားသွားတယ်ဆိုတော့တောင်းမှန်ပါတယ်ဗျာ။ကျွန်တော်ရိုးသားပြောတာပါဗျာ။အဲ့ကိုတို့မနဲ့ကျွန်တော်ပြောစကားတစ်ခုပါလာတယ်ဗျာ။ခင်ဗျားတပည့်ကောင်းတယောက်ရှာနေရဆိုဟုတ်တယ်ဗျာကျွန်တော်တယောက်တည်းယုံနေရတော်တော်ကြာပြီဗျာအဲ့တော့ကျွန်တော်တို့အစားစားရအကူလို့ရမယ်ယုံကြည်စိတ်ချရမယ်လူယုံတပည့်ကောင်းတယောက်တော့လူချင်းနေဗျာခင်ဗျားမှာဆက်သွယ်ရှိလို့လားကျွန်တော်ခြားတဲ့တယောက်နေတော့ဆက်သွယ်ရထားတယ်ဗျာသူ့နာမည်ကတိုးတဲ့ကျွန်တော်မိတ်ဆွေကုမ္ပဏီကနေအလုပ်ထွက်သွားတော့မကြသေးဘူးဗျာဟာခင်ဗျားလေဗျာအလုပ်ထွက်သွားတယ်ဆိုတော့ဘလို့ပုံစံမျိုးနဲ့ဘာကြောင့်ထွက်သွားတာနာမည်ပြည့်နဲ့ထွက်သွားတာမဟုတ်ဘူးဗျာကျွန်တော်မိတ်ဆွေနဲ့ကြီးချိန်လို့မရလို့ဆိုပြီးတော့ तू ကအလုပ်ကထွက်သွားတာอ๋อตัวเนเนย่าတော့မဟုတ်ဘူးဗျတော်တော်ထက်ထက်မြက်မြက်ရှိတယ်လို့ကြားတယ်ဗျာဟိုပြီးတော့ခေါင်းကိစ္စမှာလည်းတော်တော်တိမိခေါင်းမရှိတယ်ဗျာစားဝင်ရင်နေတဲ့ကေဒီသမားတယောက်လို့ခမရောက်ဂိုက်လို့ပြင်တယ်ဟာအဲ့လောက်တော့မဲလားဟုတ်တယ်ဗျာဟိုလူဆိုတာဗျာဟိုအကောင်းနဲ့အဆိုးနဲ့ဒွန်းတွဲနေရဆိုတဲ့ဇာတ်ကားလို့ပေါ့ဗျာကောင်းတာကြီးလည်းရှိတယ်လို့ဆိုးတာကြီးလည်းရှိတယ်တဲ့ခင်ဗျားဇာတ်ကားကိုစိတ်ဝင်စားတယ်ဗျာကျွန်တော်ကိုရင်ကလည်းကောင်းတဲ့ကောင်မှုတော့ဒီကောင်ကဘလို့ဆိုးရတယ်ကျွန်တော်လူစမ်းမပြောစမ်းမတော်ပါဘူး။အော်တင်ငယ်ချင်းတို့ကိုငားလေးအယောင်တူးကျင်စုဆိုရင်ဘောနက်ရတယ်ဆိုပေမဲ့တိတ်အများကြီးတော့မဟုတ်ဘူးကွာ။ငားလန်းစင်းနဲ့ဝစားဘူးလေးပါလေဖွင့်လိုက်မယ်ဆိုရင်2000ပြောပြောတော့ရှိပြီ။လောက်ပြီ။အဲ့လောက်ဆိုရင်ဖြစ်တယ်။ဖြစ်တယ်နော်။အဲ့ရောက်။ငါတို့ကမင်းကိုဂုံမြုပ်ဖို့တဲ့ဒီစံရောင်းလိုက်လာကြတာနော်။ကို့စကားနဲ့ကို့ဂုံဒီညွှတ်အောင်မလုပ်စမ်းပါနဲ့။ဆင်ရှင်စမ်းပါကွာ။ဟုတ်တယ်။မင်းကလည်းဂုံယူတတ်စမ်းပါကွာ။ငါတို့ကတောင်းတယ်လို့ကိုဂုံပဲ။ဟုတ်ပါရဲ့။ဟိုငားအနေနဲ့ရတယ်လေ။ဟိုမင်းတို့ကငါ့ကိုသိန်းတောင်သူ့ပောက်ထားတယ်လို့ဆိုပြီးတော့အထင်လွဲနေပါသူသတိပေးတာ။မင်းတို့ချိုးမသွေးနဲ့။ငါတို့ကောင်တွေကစုံးမတာကြမ်းတယ်ဆိုပေမဲ့ကို့ကိုကိုဒုက္ခရောက်ပါလာတဲ့အဝတ်စားတွေချွတ်ထားခဲ့တယ်ဒီတော့မလုပ်ဘူး။ဟုတ်တော့အဖြစ်လည်းမခံဘူး။ဒါပေါ့တကယ်นี่สิมาปาราเนี่ย2000ปล่อยๆกุญญ์ตอบีเอ๊ะเอ๊ะแล้วโดนแล้วมาบ่มาบ่ลงบ่เจซุจิมาชิคุณเล่าจาไปได้ใช่มั้ยมดิฉันจะไปได้เฮ้ยๆๆๆเราอึกมาเชซุเมกาวมาลีเนี่ยนะเนี่ยมดิฉันเนี่ยฮะไต่ๆเซซายกว่านําเมยแล้วกุญญ์อยู่ตัวตู่เลยอ๋อโดกันนี่แหละนําเมยไม่ใช่ลูๆไม่ใช่หรอกใช่ดีล่ะเออโหยๆๆဘာတွေဖြစ်နေလဲမချို့။ဩဒီကောင်နဲ့တွေ့တယ်မနီချန်ဆိုအဲ့ဒါပဲအဲ့ဒါပဲ။ဟင်။ဟိုမင်းတို့ပြောတော့ကားစီးနဲ့ရှောက်လန်းနေတဲ့လေဒီတွေဆို။ဩနေစမ်းပါကွာ။အခုကမှမဟုတ်တော့ဘူး။
妈的话嘞，心里面把某的给啥嘞？领导当好呢？这俺们中路的，这妈的也路过表别的。好吧，不要提路路牛啊，路牛还下表你路，别的路牛好不？好个吧，这都哪里吧嘞？我苦哈嘞哩，前面么他们呢，手提几堆来家的时候，这都来先安安到路吧。这么来的提路路牛啊？Nama saya ni cuma SMA di sini dah sudah. Tama asyik cari alam ni kan. Tulis awal ni anu cuma fikir ni anu. Ho barai, ucapan aku ni, memang ni seno lalu je sura ni. Atau ni seno lalu jam mau bahu. Ucapan alam macam apa dah ni? Cili tu sura. Ayah yang awal dulu ba. Ubi lo apa mah ni? Sekarang ni barai labio lu jah ni labio rane. Sekarang labio cila ba. Saya tengok dia cuma tu orang kah, orang kah sini sangat ni, tapi tu ni dia senang. Orang kah dah macam. Pih mabah, pih mabah. Jangan orang bimbang lagi dah. Memang ni senang tu, dekat tu senang lagi lah mabah. Senjor lagi senang orang kah macam. Okay, aku asal memang ni senang lagi, lebih sedih so, jangan kunci bang. Okay. Ada. จะเอาตัวรู้บ้างไหมอ่ะจะเอาหุ่นมาพิวบ้างอ๋อเอ๋ลาเกลีลาทายแต่จะเอาไปเป็นนักฟ้ามาเอ็มเมย์เจ้าหนูงานไม่สวยอย่างเดิมที่เดินเราดูที่ทาวีบ้างไหมเมย์มาด้วยจงกองหนึ่งสี่ดาวเอ๋ใช่อ๋อ เมื่อเมื่อเราเห็นประเทศบ่มากูเป็นการที่ซาซาเอะปั้มบูบีนั่นเองยี่ชิ้นสี่ลูกอยู่แล้ววะงานเราจะเนี่ยยี่ชิ้นนี่เรามีมาสี่เดือนเราเราสี่วันเลยไอ้เราเมื่อเงาลูกขามุอัดด้วยเมื่อเงาจ้ามาซาจูปงซามิวมหูเลยวะนกกรีปงซามิวโรชูท่าจ้าอย่างเดียวบ่เมื่อเงากำลังมาลูกพี่มาสู้ยินลาซาตัดได้ดีไหมกามอย่างไหมเงากอฟกุนตัวละสักมีอะไรอย่างไหมไอ้เรื่องเมื่อเงาโบนัสตัดทับไป ที่เราเดี๋ยวจะต้องไปทำมิชิบ้าบูพาพี่เลยสิโรเชื่อมาสิกันเลยพอสิวเลยจะต้องที่เราดีเราบีกันเลยเอาบีไอ้เราอุทุมเมนไหนนี่เนี่ยบอสเราไปขอบ้าบ้าโอเคบ้าบอสเข้ามาบอสก้าก็ฟกันเนี่ยมาก็ฟาดเห็นดูบอสก้าไปมีเรื่องช่วยนี่อะไรเราจะต้องเดินจ้าบ้าเลยอ่ะจ้าเลยงานเล็กงานใหญ่เราไม่บอกงานลูกที่สาวจะอีพีจะเข้าจ้าเราก็จ้าเลยเข้ามาเนี่ยบ้ามาอยู่ในที่ตัว ไอ้จังหวะแบบกระจุยเนี่ยทำไมลงมาสิมาบุบานะรบบอสบอสพี่มาจะนอนชี้หนีวิสโลจีที่มาอยู่ในกลุ่มว่าลงมาโชว์จ้าตัวมาเดี๋ยวพี่น่าสุ่ยนี่น่าสิมาลูลูบุตรเป็นเล็กขามีจะเล็กขามันบอสตัวบอดูไปน่าสุ่ยคนน่ะนกกรีโชว์เมื่อสุ่ยเกี่ยวกับอะไรเสียบอยู่โอเคเปล่าบอสเมื่อเงาเส้นยาวลูบีรอที่กบริยานิทรัพย์จูจ้าเมื่อสุ่ยนี่ ลิลล่าตัวเรื่องเมียเนี่ยตัวเรื่องเวนั้นทัชชาบุษย์เย่อีนี่เนี่ยเมียเรื่องลาซาตงลากาซาดันเจปีบีมามีถ้อยอะไรเจ้าตัวบ่าวไอ้บอสบอสก้าจะโน่เจ้าตัวเรื่องมียากูนั่นนั่นจะจะตีทาร์เรชันเลยได้ไหมบอสจะช่วยเจ้าอย่าจะช่วยกิสาลีมาแต่เมียเรื่องลูกเจ้าพันธุ์ทาร์เรก็ดีละป้าเมชันเนาะ ใช่เลยว่างานเลยมีอยู่ลูกข้ามไปดูสุดหรอไม่จ้องเลยงานเนี่ยพอตีทำมาเพี้ยมาบ่บ่โอเคครับบอสยาวเลยจะต้องไปกับเจ้าหน้าที่บอสคุณเปิดตัวได้กี่สายอาลุงจะนอนจริงๆนั่นแหละแหละครับมาเลยทำไมไม่ได้คุยสิ่งละจะนอนจ้องบอสเส้นบีเรสุยสิ่งเช่นใดเรสุยบอสจะเอาดีเอาเมียตัวเด็ดเรสุยจะนอนยังจูบกันสักคนเหรอลูกพี่หลานให้มาตัวเด็กบอส ฮะไม่เอาหรอกว่างาจ้าเท่าไรไม่ชุดเดียวมันหรอกเสียอยู่เหรอฮะไอ้ลูกสาวมีมือเปล่าอุปกรณ์ผู้ด่าเราลูกเด็กสุดเนี่ยมาเที่ยวเนี่ยเดียวอภิญญาเลยอาจจะยังมุ่งสู่ชีวิตดูอัดเจลูกจะนอนเที่ยวมาเลยบอสมองดูเลยเขาบีเอ้าวงาตบบ่าวเด้ไม่เปล่าเลยแต่งาไปก็จูซีว่าพี่เมย์งาเอซีว่าอีเจลามีสุรุ่ยเองอะไรไทยแต่เนี่ยโบนัสจะมีงาปีมาบอกว่าอีเดี๋ยวแม่ไม่แบบก็เปียกกว่าเด็กสุดเนาะต้องลากาซาดันจีสุดละต้องได
3 day me taba tu ma lou no chao taba tu ba ye boss chao ko kun yin mi ya boss so taw twet lai ba so chao la twet da ba a yi ya ni twet la de a chin ni chao thi lou ko lou mae ma lou bu so da chao ma te ja ba bu dai mae a khu boss ye nok kri sa chok ko chai lou chao lou ma ba thau bi da so ko chai ya taw ba ka taw lou at da sit sei tha lai 15 minute twe pi yaw lou pi yin pye twa no a boss o pran nai shi bi la ma san nai thu bi bi ni le san nai so lo shin chano ye thamin sa chin yauk ba bi boss ha ei sa chin so le sa bo ba ka bi ka do bi sa bi yan pyan la ke no o chano wa khu chin ya ni sa bi lo boss ye alok ko sa bi win mi so lo chano ye ni le sa atwa le boss ma ba da win shi le chano yu sa ba le ha ha ma lwe wa la kwa ha min ye a chou se ya pai lai da kwa ha ဒီတိုင်းဆိုတော့မင်းရဲ့ personal file ကတည်းကပြန်ကြည့်မှဖြစ်တော့မယ်နဲ့ဟမ်ဟာမတော်ချုပ်တယ်နေကောင်းမှာပေါ့ဟမ်ကဲရော့ဖိုင်ဘတ်နဲ့ထားပါစာညဆုံးပြန်လာပြီးသားလေကောင်းပြီပေါ့ကျေးဇူးများကတို့မင်းကမေးရအောင်ပဲကွာမင်းဒီကုမ္ပဏီလုပ်ငန်းတွေတခြားကိစ္စတွေ drain ကျင်နေဆိုတော့ထားပါတော့ကွာဒါအလောက်ကတင်သွားလို့ရတယ်အချိန်ကနေမင်းကိုဒီတင်ပေးသွားလို့ရတယ်ဒါပေမဲ့ဒီ golf ကစားနည်းကမင်းနဲ့တိတ်ပြီးတော့မအဆက်တလူပဲကွာမင်းကဒီကစားနည်းကိုဘလို့လို့တလောက်လောက်တည်နေရစိုးစမ်းမဟုတ်ဒါကဒီလိုပါ boss ကျွန်တော်က boss ရဲ့အရှိမ boss တော်တော်များများတပည့်ဖြစ်ခဲ့ဖို့ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်ရဲ့ boss ကြီးတဲ့မှာနိုင်ငံခြားသား foreigner တယောက်ပါပါတယ်သူကဒီ golf အကစားနည်းကိုအရန်ကိုခုံနေတာဟာဘလောက်ခုံမင်းလဲဆိုရင် तू ကအလုတ်ကိုမလို့တနေကိုတနေကဒီ golf queen နဲ့မှနေပြီးတနေကုန် golf ပဲရိုက်တာကျွန်တော်ကလည်းသူ့နောက်ကိုပဲအမြဲတမ်းတောက်လျှောက်လိုက်နေရဆိုတော့ကျွန်တော်အဲ့မှာတင်အတွေ့အကြုံတွေတော်တော်များများရလိုက်ပါတယ်။အခုကကျွန်တော်ကအဲ့အတွေ့အကြုံတွေပြန်ပြီးအသုံးချရတယ်။ဟုတ်တို့ကိုထွန်းမနိုင်ဆိုလွတ်တာတော့ငါးကြိမ်တခါလေးအားရင်လာရောစေးကြပါကုညင်းမင်းကြိုက်တဲ့ချိန်ကျွန်တော်ခေါ်လိုက်ပါကျွန်တော်လာခဲ့ပါမယ်။အဲကျွန်တော်ပြန်နိုင်နေတယ်တဲ့ဟဲ့လား။ Okay တို့ဘယ်ဘာစားမလဲဘာတောက်မလဲကြိုက်တာမမင်းကငါဂုံပြူတာဒါပေမဲ့ तू ကြွေးတာတော့ဟုတ်ပါတယ်ကွာကြွေးကလုံးမမကျွန်တော်ကျမတို့ကစားတော့ဆိုင်မှာကျဲဆိုရင်လင်းကလေးတွေဆိုပြီးတော့ဒီလိုလက်ဆောင်ပစ္စည်းတွေပါလာရင်တော့အိမ်ကိုအလွယ်တကူဝင်လို့ထွက်လို့ရမယ်လို့ထင်နေရလားဟာမဟုတ်ပါဘူးမနေ့ရဟိုကျွန်တော်အထင်မလွဲပါနဲ့ကျွန်တော်အဲ့လိုသဘောမျိုးမဟုတ်ပါဘူးဟိုဒီလိုပါမနေ့တုန်းကလေကျွန်တော်ကအလုပ်တစ်ခုရတယ်ဟိုရတဲ့အလုပ်ကလည်းလစာတော်တော်လေးကိုကောင်းတာအားကြောင့်မို့လို့လေကျွန်တော်ရဲ့တငယ်ချင်းတွေကိုလည်းတော်တော်လေးကိုကြွေးမွေးပြုစုပြီးပါပြီကျွန်တော်တငယ်ချင်းတွေပြပါလို့ရှင်ကျွန်တော်ဘောမှာအမှတ်ရစရာမိတ်ဆွေဆိုလို့မနီတို့အဖွဲ့ပဲရှိတာပါအားကြောင့်ကျွန်တော်ဒီလက်ဆောင်လေးတွေယူလာတာပါအော်ဟိုလက်ဆောင်ဆိုရလေဟိုအရန်တန်မိုးကြီးရာကြီးတွေကျွန်တော်လည်းမပေးနိုင်ပါဘူးဒါလေးတွေကမနီတို့တခြင်းအဆူကျင့်လို့ရအောင်အချက်လေးတွေပါဟိုအချက်ဆိုတော့ဟာလေကျွန်တော်ကခိုးခူးခွေမွေဦးခင်ဗျာဟိုမာစတာခွေပဲဝယ်လာတာပါဟိုဒီဘက်ကဟာကျတော့ဟိုအတီးနှံလေးတွေပါအတီးနှံဆိုရင်မှလည်းထွေထူးတော့မဟုတ်ပါဘူးလေမော်ဒီနဲ့ပန်းဒီလေးနဲ့ဟိုဒါလေးပဲပါတာပါဟိုကျွန်တော်အလုပ်ရတာကိုလေအတိအမှတ်ပြုတဲ့အနေနဲ့ဟိုဒီလက်ဆောင်လေးတော့လက်ခံပေးရပါဗျာကိုသူတို့ရဲ့ဘေးနားနားထောင်တွေကျမတို့တော့မောလိုက်တာရှင်ရေးတော့မလိုက်ဟိုရပါတယ်ဗျာမတော့တော့ပါဘူးဟိုကျွန်တော်ကလေဟိုမနီအထင်လွဲနေမှာဆိုလို့ကတခါတည်းရှင်းလင်းသွားဆိုပြီးတော့ပြည့်ပြည့်စုံစုံလေးနဲ့တခါတည်းရှင်းပြလိုက်တာပါရှင်းရင်တခုခုဆိုတိတ်ရှင်းတာပဲနော်လေ့ကျင့်ဖြစ်နေလို့ပါ
ဦးမနေဒါဆိုလို့ရှိရင်ကျွန်တော်အထင်မလွဲတော့ပါဘူးเนาะအထင်မလွဲတော့ဆိုလို့ရှိရင်ဒီလက်ဆောင်လေးတော့လက်ခံပေးပါဦးဒီတစ်ခါတော့ရှိပါသေးတော့ဟိုနောက်တစ်ခါအိမ်လာလဲခြင်းနဲ့ဆိုလို့ရှိရင်တော့လက်ဆောင်ပစ္စည်းပိုင်းယူမလာပါနဲ့เนาะဘာဖြစ်လို့လဲဆိုတော့လေပတ်ဝန်းကျင်ကကျမတို့ကတခြင်းဆိုတဲ့အလုပ်ကိုလုပ်တယ်ဆိုတာသိထားရတယ်အဲ့လိုလက်ဆောင်ပစ္စည်းတွေပါလာတယ်ဆိုရင်ပဝင်းချာကျမတို့တမျိုးမြင်မှာဆိုလိုပါဟုတ်ကဲ့ပါဗျာစိတ်ချပါဟိုကျွန်တော်နဲ့ခင်မရတဲ့အကြောင်းလို့လေမင်းတို့ရဲ့ကိုသိထားဖို့လုံးဝမချိတ်ခဲ့ရပါဘူးကျွန်တော်နောက်တစ်ခါတားနေလို့ရှိရင်စင်စင်နေနေနဲ့လာနေပါမယ်ရှင့်အလုပ်ရတာတငယ်ချင်းတွေကိုလည်းကျွေးမွေးပြုစုတယ်ကျမတို့လည်းလက်ဆောင်တွေပါလာဆိုရှင့်မိဘတော့ကောကြံသေးရလားဟိုကျွန်တော်မှလေမိဘတွေမရှိတော့ပါဘူးကျွန်တော်အမေရဲ့မောင်ကျွန်တော်ရဲ့ဦးလေးကိုကျွန်တော်ဝေစားထိုင်တဲ့နေသားစုတစုပဲရှိတာပါသူတို့တွေကပြည့်စုံပါလေကျွန်တော်ကလာရောက်လာပြီဆိုတော့ကိုမန်ကိုကြောင်းနေတာအာဒါဆိုရင်ကျမတို့နဲ့ဘဝအတူပဲနောက်ခါဆိုရင်ကျမတို့စီကိုလွတ်လွတ်လပ်လပ်နဲ့ဝင်နိုင်ထွက်နိုင်ပြီဟုတ်ကဲ့ပါဗျာကျွန်တော်အခုလိုမျိုးဖိတ်တဲ့အတွက်အရင်ကကျေးဇူးတင်ပါတယ်ဟိုခုနကတော့လေဒီကမတ်ရွှေကြီးပြောတဲ့စကားကိုကျွန်တော်အားနာနာနဲ့ပြန်ပြောရအောင်ဖန်တင်တယ်ကျွန်တော်လေရီရီလေးတို့ခလောက်တိုက်ပါလားဗျာရပါရဲ့ရှင်ဟိုတောက်ရည်မဟုတ်ပါဘူးအေးစစတခုခုစားတောက်မှာပြန်ဟုတ်တယ်ဟုတ်တယ်ကိုသူတို့အားနာရည်ကြီးဗျာပူပြီးပြည့်စုံသွားတာပေါ့ဟဲ့အိမ်မှာလည်းသူတို့ဘာမှမရှိဘူးဆိုတော့ကိုသူတို့ဝယ်လာပန်းသီးလို့ပဲခွဲကြည့်လိုက်ပါဟင်အေးဒီရလဲစစ်ကြီးရောဗျာကောင်းပါလေကဲအားဆိုလို့ရှင်လေခွဲစိတ်ပြီးတော့အားလုံးပဲအတူတူစားလိုက်ကြဟုတ်တယ်ဟုတ်တယ်လားအားခလိုက်ပါဘာလိုက်တော့မနော်ဟုတ်ကဲ့ပါဗျာเดี๋ยวเดี๋ยวผมตอนเนี้ยโอ้ยน้องจะลุบ่ตื่นนี่แหละโอเคโอเคจริงสวยฮะดีกว่ารู้สึกในตัวนี้ได้สิอย่าอีเป้บ้าเอาไปเตือนว่าอย่าอีเป้มาตีบีดาขอตีบ่ขอจ้าจริงโฟนแท้เลยโอเคครับเดี๋ยวมาฮะเฮ้ยอ๋อไม่เป็นไรหรอกฮะจนเราย่องเนี่ยตลอดจะไปบอสโหโหบอสนอกเสร็จขึ้นมาสุดแล้วจอดีเนี่ยเนี่ยนี่เผื่อเลย6วินาทีท่องเลยฮะไม่หมดบอสโหจนเราดีเนี่ยเล่นมาไลท์ติดไม่ไปนี่ล่ะบาลูไม่ป่าวจ้าจนเราอกลงจ้าไปเลยบอสไม่หมดบอสจนเราบ้ามาไม่จ้าบอสตะคู่มาไม่จ้าบอสไม่ลาๆถ่ายออกถ่ายออกลาออกครับเอาไปไหนทูยอ๋อโซ่ดิบาเป้บอสเนี่ยฉันเอามานายไม่ရှိหรอกฮะเมคคอมมานีโยยอมไอ้เฉิงเนี่ย15นาทีนี่นอกจ๋าไปอ๋อด่าดีรู้ใช่ป่ะเป้บอสฉันอ่ะดีเฉิงอ่ะยงตะเฉิงจ้องตะเฉิงผิดเนี่ยด้วยจ้ะมึงไลน์การ์ดนี่บ่โหฉันอดุดูก็ได้ไม่อยากบ่าวบอสฉันจ้าการ์ดเนี่ยลามั้ยรู้ซึนซ่าไล่ได้คาจ้ะเหรอแล้วฉันแท้อาจารย์อู้ได้ตัวนี้จ้ะฉันหมัดได้มาเป้ฉันจังแก่อ่ะบ่าวฉันแท็กซี่เนี่ยลามั้ยรู้ซึนซ่าไล่เปียนเหรอแล้วฉันแท็กซี่บ่มาตัดไหนบ่าวบอสอะไรงานไม่ใส่หรอกกว่าเนาะเมียอีกคนนึงนอกจ๋าตั้วได้ด้วยง่ายไอ้เลิกกิจสารนี่อารมณ์หน่องนี้กูฮะมอบุเลยบอสโหจนย่องเนี่ยตลอดจาบีโหบอสเดี๋ยวมาเอ๊ะๆลุๆเอ๊ะบีโฟนเปียวเนี่ยเอาจนส่งไปโลเนเน่ลิปูบีจ๋าตั้วดาบาเอ้าอ่ะพ่อไอ้กุ้ยกูกิจสารฮะเมียเนี่ยไม่ใส่กูเลิกเฉยอ่ะเลิกเฉยมั้ยบ่กว่าเมียอีกคนนึงนอกจ๋าได้ด้วยเมียงาตันไปยามิบอสเย่ทุกข์บาเวจนดีคอมมูนิโอลาดา15มิลลอกเลยนอกจ๋าดาเนี่ยเวโหคลีดิโลเนี่ยซั่วถ่ายหน้าไปเลิกออกมาล่ะบอสอ่าเฮ้ยอ่ะเมียงาโลคลีกลาโลดิคายมะล่ะกว่าเมย์คุณลุงนี่นอกตะกะนอกมะจะเยอออมิ้นโหตังค์เงิน 2,000 ส่งให้มั้ยจ้า 2,000 เอ้บะลู 2,000 แล้วบอสอ้าเฮ้ยมิ้นมาเต้ย 2,000 ชื่อมะล่ะกว่าบะมาเงิน 7,000 บ่กว่าบะมาเงิน 7,000 เอ้โหไอ้ 2,000 โหย่าတော့ไอ้เหล่าปะสันนี่เนี่ยโหบอสอ่ะบาลงมาเลยงากาบาลงลูกบ่กว่ามิ้นนอกตะกะดีโหลမျိုးนอกมะจะเยอออเอลุกกูเลซ่าออเฉิงกูติติจาจาไล่หนองเอลุกกูตันส่งให้นะแก 2,000 เว้ยโอเคครับบอสအလုံးမှန်ဒီလိုစီကိုနှစ်ကိုတက်စီနှားပြီလား1500လောက်ပဲပို့အခုတော့900လောက်ပို့ကုန်ဟေးမှတ်သွားပြီမလားဒီတိချာမှတ်ထားလိုက်နောက်ကျလို့ရသေးတယ်15မိနစ်လောက်ကျ2000ပဲကဲပေးရောက်ပါဘူးရောက်ဟိုမှာကတော့လိုအပ်တာပြင်ထားလိုက်ငါပြင်သွားမယ်ဟုတ်ကဲ့ဘော့ဟိုဘော့အခုသွားမှာမဟုတ်ဘူးနေလဲမှာတို့ငါတို့ကထမင်းစားလိုက်ရတော့မှာလားဟင်ဟမ်မင်းကထမင်းမစားလို့ဘာစားကျင်လို့လဲအော်ငါတို့ဒီနေ့အိတ်ပါနေတော့လေတောင်လေးပါလေမထောင်နိုင်ဘူးဖြစ်ဟောဖြစ်အောင်လေ
မင်းတို့ကောင်တွေကနေတိုင်းအရက်တောက်ရှင်အောင်ကိုကိုကိုတထေးမြန်းထင်နေလားဟမ်တထေးတော်နေတိုင်းမတောက်နိုင်ဘူးကွာမင်းရလေကွာအရက်ပလင်းလုံးမှာတောက်တောက်မရှိတာဘယ်သူမှမတောက်နိုင်ပါလေကွာငါတို့မှဒီနေ့ပတ်စံမရှိလို့မေခဏလောက်ကြီးပါလေညတာတော်ပြင်ပြန်မိမယ်လေရောက်နေမင်းတို့ကောင်တွေအဲ့ငွေကြီးကြောင့်ငါ့ကိုဒီနေ့လာမပြောနဲ့နော်ငါတင်းနေတယ်ဘာလို့တင်းတာလဲဘာဖြစ်လို့လဲဘာဖြစ်မလဲကုမ္ပဏီမှာဒီနေ့ငါဒဏ်ချင်း2000ဆောင်ခဲ့ရတယ်2000ဘာလို့ဆောင်ဟာငါကုမ္ပဏီကိုရောက်သွားတာ15မိနစ်နောက်ကျလို့တယ်ကွာတင်းကြလာပြီလားငါတို့ကုမ္ပဏီမှာလားအဲ့လိုမကြက်ဘူးဟာအဲ့ဒါစီကံတင်းကြတာမဟုတ်ဘူးငါ့ကိုတက်တက်မဲ့ညစ်တာငါရောက်သွားပြောလေသူ့ကိုနိုင်ကိုတော့ဒီစကားပြောလို့မရဘူးတတိလင်းနေလို့လားပြောဘာလို့ရှောက်ပြောနေလဲ။ဟောတထေးကတတိလလို့ပြပြမြို့ဆူနေလို့လားအဲ့ဒါကိုပြောတာလေ။အေးငါ့ကိုဆူနေတာမဟုတ်ဘူးဟေ။ဖုန်းဤနေတာဖုန်းဤနေတာ။အဲ့ဖုန်းမင်းဆိုင်ပို့လိုက်ပေါ့မင်းနဲ့ပါဆိုင်လို့လေ။မင်းကလည်းမင်းမတော့ရတယ်မင်းရောင်ရောင်ရောက်ပြောနေရလေ။ဘာဖြစ်လို့ဖုန်းဤတယ်ဆိုတော့ကောင်မလေးတွေကိုဖုန်းနဲ့ဆက်ပြီးတော့လိုက်ပြီးတော့ဤနေတာ easily ထုနေတာအဲ့ဒါကိုပြောတာမင်းကလည်းဒီလိုဟိုအဲ့လိုဖုန်းဤအောင်လေမင်းတတိကလူပြောလား။ဟေးရရင်နဲ့ပြိုတာနော်မကြခင်မလေးဘုံဘုံလဲပြီးပြိုကြတော့မှာ။သူ့မိမန်းတဲ့ကလေးကနိုင်ငံသားမှာကလေးကနိုင်ငံသားမှာကြောင်းတော့တက်တာကိုသူ့အမေကလိုက်သွားတာလေ။အဲ့မှာသူ့အမေတယောက်တည်းလုံလုံလည်လည်ဖြစ်ပြီးကဲကျင်သလိုကဲနေ။ဟမ်။သူ့မန်နေဂျာတော့ပြောတယ်။သူ့ရဲ့အတူရဲ့ကိစ္စတွေမေးရမကြိုက်ဘူးတဲ့။တော်ယုံတန်ယုံလည်းဘယ်သူမှမပြောဘူး။ဘယ်ပြောမလဲ။ဟမ်။ပြောလိုက်လို့ရှိရင်သူတို့ကဲလို့ရမှာမဟုတ်တော့ဘူးလေ။ကွာ။သူ့ကိုယ်တိုင်ကျတော့စီးနဲ့ကန်းနဲ့နေတာမဟုတ်ဘဲနဲ့ငါ့ကြမှာလေဘာမှမဟုတ်တဲ့ကိစ္စနဲ့လိုက်လိုက်ပြီးဖဲ့နေ။ဟမ်။တွေ့ဦးမယ်။တွေ့ဦးမယ်။နေနေဦးမော့ကွာ။မမှားစေနဲ့နော်။မှားလို့တော့ကွာ။ဟာအာကြောက်တော့ကြောက်လာပြီ။ထမင်းတဝိုင်းနဲ့ဆဲရမှာကြောက်လာပြီ။ဒီလိုလုပ်လိုက်ငါတို့ပတ်စံပေးလိုက်အပြင်မှာအရက်ထွက်တော့လိုက်မယ်။ဟာကြောက်တော့တော့ပြန်မပြီးနိုင်ဘူး။ထမင်းမလား။ဘာရအောင်မလဲ။ရောင်ကြီးကပေးမှာတော့ငါတို့တော့အခုတော့မင်းတို့ပေါ်ကြာသွားမယ်နော်။တင်းနေရလူက။ဟုတ်ကဲ့ဟုတ်ကဲ့မနီကိုတို့ဟုတ်ပါလေမနီပဲသွားမလို့လေတက္ကစီတက္ကစီဩမိုက်ဆန်းနေတာလားဩဒီနေ့မှမိုက်ဆန်းစရာလားရှင်ကလည်းကားငားနေတာရှင်မသိဘူးလေမနီကတက္ကစီတက္ကစီနဲ့អော်နေတာ ਉਹ အဲ့လိုပဲမိုက်ဆန်းတဲ့လူကတက္ကစီတက္ကစီနဲ့អော်နေတာကြားဘူးလို့ပါမနီကပဲသွားမလို့လေဖះရသွားမလို့ဒီနေ့မမေ့ဝင်နေလေအာမမေ့အတွက်ဖះမှာကုသိုလ်ကောင်းမှုလေးလုပ်ခဲ့ဟာအဲ့တော့ဆိုတော့အတော်ပဲဗျာကိုကျွန်တော်မနီကိုဖះလိုက်ဖို့ခင်ဗျာလေကားပေါ်နေဒီကားရอ๋อดาจนบ่เสร็จกาบาจนซี้แท้กันโหลถั่วล่ะอะแล้วสู้เฉยยามามล่ะเฉยยาบาเลยพี่เอเปียวได้กาจะมาบ่สู้เน่บ่ชื่อใจชื่อไล่ปี้ต่อมาบ่ได้ตะล่ะโอ้พี่เหรอเลยจนแล้วดีแต่ป้ายมาอะลูกเกษตรยายังได้ชื่อแจกกันเนี่ยคือว่าพยาเตียเอาไปเนี่ยจ้ะอ่ะจนแล้วพยาเอาไล่แค่พยาสิไล่ปุ๊บพี่จะยาบาเลยโอ้ดาเนี่ยหูเนี่ยบ่อ๋อตัวตัวตะชื่อไล่เสียชื่อโหลเลยอ่ะตัวไม่ส่องจินน่ะเน่ถั่วล่ะไล่จ้ะอ่าดาสู้จนไอ้เนี่ยเอาซะจนไม่มีโออพอเลิกไปมาบ่เจ๊ล่ะครับหมดThank you.
ြန်ရောက်ရမယ့်အချိန်နဲ့တနာကြီးကြော်ကြော်နောက်ကြတယ်တို့မင်းဘာဖြစ်လာလဲပြောဘော့စီကျွန်တော်ကဘော့စီအကားကြီးနဲ့တက်စီလက်မောင်းလို့မရဘူးဂျာကားလည်းဆွဲလို့မရပါဘူးဟာမင်းအပေါ်ရင်မပြောနဲ့ကွာနောက်ကြတဲ့အကြောင်းအရာပဲပြောဟိုကျွန်တော်စီတိုင်းမှာတန်းစီနေရလို့ပါဟာမင်းစဉ်းစားပြီးလိန်ပါလားတို့ကဟမ်မင်းတို့ငါလွတ်လိုက်တဲ့စီစဲစီစောက်ထပ်ပြီးတန်းစီရတဲ့ဆိုင်မျိုးမဟုတ်ဘူးကွာရောက်တာနဲ့ပတ်စံပေးလိုက်လို့ချင်းချက်ချင်းထဲလို့ရတဲ့ဆိုင်မျိုးအော်တိတ်ဆိုင်ကွာဟောဒါတော့ boss ရေ boss တော့ထက်တဲ့ချင်းတော့ကားကြီးကခြောက်လို့နေမှာပေါ့အခုကျွန်တော်အများကြီးပဲတန်းစီပြီးစောင့်ခဲ့ရတာဟိုပြီးတော့ပြန်တဲ့လမ်းတစ်ချောင်းမှာလည်းမိဘကညာမိလိုက်တာဆိုတော့တောက်လျှောက်ပဲပြီးတော့ boss ကကားကိုမြန်မြန်မောင်းတာလည်းမကြိုက်ဘူးအဲ့တော့ကျွန်တော်ကားကိုပုံမှန်ပဲမောင်းပြီးပြန်လာတဲ့အခါကျတော့ဟိုပုံမှန်ရောက်တဲ့အချိန်ထဲနည်းနည်းလေးပို့ပြီးကြာသွားတာပါ boss ရေ2000ပေးဟာဒန်ဂျေ2000ပေးမလို့ဘာလဲပေါ့ဆေအခုကျွန်တော်မှလည်းလေအင်မေမိုတော့လမ်းစက်က900လောက်ပဲရှိရတာပေါ့ဆေဟိုအဲ့အကျွေးတာမှတ်ထားလိုက်ပါပေါ့ဆေအကျွေးမှတ်ထားမယ်ဆိုရင်တော့နှစ်ဆပေါ့ကွာမင်းမနေ့ဖြစ်က4000ယူလာတယ်ရပါရဲ့ပေါ့ဆေရပါတယ်ကျွန်တော်ယူခဲ့ပါမယ်မနေ့ရတာလေငါတို့နှစ်ယောက်မပါဘူးဆိုတော့နဲ့ရမ်းနေကန်ကောင်းတယ်ဟုတ်လားဟမ်ဘာကန်ကောင်းလာလဲဟမ်ဘာကန်ကောင်းလာမလို့နဲ့လေကောင်းကောင်းဆုံးရညေးတယောက်စီးပြဖရားကိုသွားလာလေဟောအခုအရှိအိနေရောက်လိုက်ပို့သေးတယ်အဲ့တက်ကန်ကောင်းတော့မရှိအောင်လဲကဲပြောဟမ်မာ तू ကလေအလုပ်တွေရှုပ်နေလို့ဖရားမရဖြစ်တာကြားပြီတဲ့အဲ့ဒါကြောင့်မလို့လိုက်လာတာနော်အိမ်ကိုဝင်ပို့တယ်ဆိုတာလေ तू စီထုတ်ရမှာနဲ့လမ်းကြောင်းကတင့်နေလို့ဝင်ပို့ပါအပိုးလို့ရှောက်ပြောနေဩငါတို့ကအပိုးပြောရမှာမဟုတ်ဘူးကိုတို့ကဒါအပိုးအလုပ်တွေလုပ်သွားတာဟုတ်တယ်เออตุ๊มยาก็มุกุตรุดาอโปเอาลงโลบอกจ้ะเฮ้ยงายแยจิมาเนาะบ่าลงงายแยจิอ่ะมาเลยโกตรุดาเลยเปียวลงงายแยจิมาเฮ้ตุ๊ตุ๊เนี่ยเดี๋ยวเนี่ยไม่ด้้วยบ่าวเบยจิอ่ะบ่าไหนเนี่ยเหลิงลงอ่ะบ่พยาทว่าจินโนเหลิงเปียวอ่ะดิอะลุติชุบนี่ลงไม่ยอกผิดตาจ้ะซะอะละกาเหลิงเปียวอ่ะนี่มาดิมาตะหยอกแท้ผิดเนี่ยไม่มีโหใส่ไม่ชะโลไล่ลาอ่ะหึดมั้ยล่ะหึดเด้หึดเด้เอ้รอบตะคู่อ่ะพยาทว่าจ้องเนี่ยอุดุผิดฉินโลเลยเลยมาบ่หึดมั้ยล่ะเนี่ยนูเลยตูเมียเสดนาโอ้คาเลยกูอ่ะกูทินยานี่เปียวๆสอก้าณีจ้ะกูลูกกูจ้ะไม่หลบตูเมียเจ้าไปถ่ายเปียวอ่ะอ้าๆๆอ๋อไม่ปาลูกอ่ะเอ๊ะแม่เฉยชิณีไปแล้วเยมูชุบเวซ่าแล้วเปลี่ยนเสียเอามั้ยดิมาเฟรี่อ่ะส่องเนี่ยแล้วไฟถีนามาป่าวงาก็ต้องเปลี่ยนชิกูตรุพยาเปลี่ยนคอมพิวเตอร์แล้วชื่อกันดีล่ะเนเน่บ่บ่ไปสู่กันล่ะบ่าได้แม่ลิမနေ့နဲ့နှစ်ယောက်တည်းအတူတူဖျားသွားခဲ့တဲ့ကုသိုလ်နဲ့ရှင်လို့ရှင်အဲ့အစုခံကိစ္စတည်တည်လေးအဲ့ဒါပြောတာပေါ့ကာယကံရှင်ကဘာမှပြေသူကောပုံနေတာဟမ်ဘာပုံရလဲဟမ်နေမပြောလေကိုသူတို့တယောက်တော့ငါ့ကိုကူညီရင်းနဲ့အစုများခံရလို့ဒါမသိဘူးလေနေမပြောလေဟုတ်တယ်လေအဲ့အကြောင်းမပြောစိုးရင်လို့နေတာဟမ်ဟုတ်လားမနေ့ဟိုသူတို့ပြောတာတကယ်လားဟင်းမဟုတ်ပါဘူးဟိုကမနေ့ကျောင်းစုခံမှာစိုးလို့ပါအဲ့ဒါဆိုလို့ရှင်တော့ဘာမှစိတ်မပူနဲ့တော့ကျွန်တော်ကလေအစုပဲခံရတာဒါမဆောင်ခဲ့ရဘူးအော်ဟုတ်ပါပြီကိုသူတို့တခုပြောအောင်မယ်ဟုတ်ကိုသူတို့ကပတ်စံတွေအပေါ်မသုံးသင့်တဲ့လူမျိုးမလားဟိုအဲ့တော့စိုင်းမျိုးပဲလက်ခဏခဏမလာပါနဲ့ပြောလာလို့ရှင်လေစုပိုင်းမပေးပါနဲ့တော့မနေ့ကလည်းမလို့ချင်ပါဘူးဟိုအဲ့လိုမျိုးကြီးတော့မငင်းပါနဲ့မနေရဲဟိုကျွန်တော်တတ်နိုင်တဲ့လောက်တော့လေလက်ခံပေးပါနော်အဲ့ဒါပြောတာပေါ့အဲ့ဒါပြောတာပေါ့အဲ့ဒါတွေပိုးနေတာကဲဒီမှာနင်လိုချင်လားလိုချင်ငါတို့ယူလိုက်မယ်ဘာဝယူမှလည်းမသိဘူးဟမ်ဘာဝယူမှလည်းမသိဘူးအော်ဆူဆူဆူဟိုလေ crown of band ဟိုအဲ့ဒါပြောတာကျန်တာတွေသိနေချင်တဲ့ညီပလေးစီလာလာအော်ဟိုကဆူတွေဖေးပါလို့ပြောနေရလားချီတော့နင်းလို့ခေါ်တာပါလို့မဒီလို့မဟာဝါလို့နော်ဆက်သွားမှာတဲ့ဟုတ်ကဲ့တက်ဟာတမင်တော်စားနေကြပြီလားကျွန်တော်ရောက်တဲ့ချိန်တော့ကွက်တီပဲဗျာကျန်လာတဲ့အချိန်ကလည်းကွက်တီပဲဆိုသူတို့ဟိုကျမတို့ချက်ထားတာကလည်းတော့ရောက်စာကွက်တီဟဲ့ပြည့်ရလေအဲ့တော့အားလာစရာဟုတ်ပါဘူးကိုတို့တခိုင်းဝင်စားလို့ရပါတယ်မနီတို့ကပြီးမှထွက်ချက်လို့ရတယ်မနီရဲ့မနီပြောကမှာပဲပူထောင်စိုးနေသလားလို့မဟုတ်လို့ပြောမဟုတ်လေဟိုတခိုင်းဝင်စားလို့ရပါတယ်လို့ရပါတယ်ကျွန်တော်လည်းဒါဒီကြိုတိနေတဲ့အတွက်ကြောင့်မလို့လေခမင်းစားဖို့လာတာမဟုတ်ပါဘူးဘဲခင်လာကြွေးတာဘဲခင်
ကြိုက်တယ်မလားအော်ကြိုက်တာပေါ့တည်တယ်အဲ့ဒါကြီးကြိုးတည်နေတယ်ဒါမျိုးကိစ္စရဆိုရင်တော့မက်ဖြူကျော်ချင်းရပူပြီးပိုင်ပါနော်အဲ့တော့မက်ဖြူကျော်ချင်းလက်ထက်ကိုပဲအလိုက်တော့မယ်တစ်ခါလေးပြင်ခဲ့လိုက်နော်စိတ်ချစိတ်ချအာနာပါနာလေးတော့မနင်းဘူးအော်ရိုင်းရကြမှာစလို့ပါဟဲ့နေရလဲနော်ဒါဟုတ်ဒါဟုတ်ဒါဟုတ်ကောင်းလားဟောကလိုက်ပြရတယ်ဟာဒီမစားပြလို့ရှိရင်လေကိုတို့အချိုတဲလို့ရအောင်တခုခုစီစဉ်လာတယ်နော်ဟောရပါတယ်ပြဿနာမရှိဘူးကျွန်တော်တို့ကလည်းဒီဘူးလိုက်စီစဉ်မနေပါနဲ့အိမ်မှာလည်းဘာမှမရှိဘူးဗျာမဟုတ်ဘူးလေလက်ဖက်ရေးတောင်းမလားအေးတောင်းလားအကျဉ်ထပ်ပြီးတောင်းရပြီဟုတ်တယ်ဟုတ်တယ်ကျွန်တော်ကြိုက်တာပြောဟုတ်ရပါတယ်ကျွန်တော်ကလည်းအဲ့လိုမျိုးလက်ကြီးမမြတတ်ဘူးဟိုဘာပဲဖြစ်တခုခုအစဉ်ပြေတာပေါ့ဘာမှမဆိုရတယ်အဲ့ဒါဆိုရင်ဟိုဘဲကင်စားကအဲ့အီဒီယာကိုကျင်တဲ့တက်မြိုင်ညစ်တာအဲ့ဒါတောင်းမှာဟာကောင်းတယ်ကောင်းတယ်အဲ့ဒါကောင်းတယ်အဲ့ဒါလေအီလက်ပြေတယ်ယင်လက်ချောင်းတယ်အစဉ်ပြေတယ်ဒီတိုင်းတောင်းပေးမှာနော်ကောင်းပါရဲ့ကောင်းစားလိုက်စားလိုက်ဒီမှာလှုပ်လဲမပြီးသေးလို့ရပါတယ်မင်းရဲ့အေးစစ်လို့ပါကျွန်တော်အားမလာနဲ့နော်ဘူးရုပ်ကလည်းကြမ်းရင်သွားဝင်နေလိုက်တာသွားမှာလားကြားလားမင်းမင်းဘာဖြစ်တာလဲမင်းအာကျွန်မချိုးလဲပါလို့မင်းဟိုကျွန်တော်လာရောက်ရတာရင်ဟိုကျွန်မမှန်ထားလို့မရလို့ခင်ဗျာကျွန်တော်ခုလာပြီမင်းကျွန်တော်လာပြီမင်းဘာဖြစ်သွားလဲမနေလဲကျွန်တော်ခောက်သွားအထင်းနဲ့ဒီမှာချောင်းကြွားသွားလို့ဘုရားပါပဲကျွန်တော်တအားနာပဲလို့ရှင်နေလာလာလာထားတော့ကျွန်တော်တွေးပြီးထားလိုက်နော်ဟုတ်ဒါမင်းလာဘယ်တော့ဘယ်တော့ဆက်ပြောလေကွာဟိုဖြစ်တဲ့နေရာကွာသူရဲ့ခြေတော့အင်္ဂယ်လေးလဲသွားတာလဲသွားတာဒါအဲ့ညာလေးကိုစီးလေးဖြန်ဟာလက်ဖြုတ်စီးလေးကိုအသားလေးဖိပြီးလိမ့်ပြီးဟိုစီးလေးတွေကွာဒီအရေးပြားတွေကိုစိတ်ဝင်တဲ့အထူးတေချာလေးလေးပြီးရဟိုပြီးတော့ဟိုသူခြေတလုံးရိုးလေးလည်းနည်းနည်းနာပါခြေတလုံးရိုးလေးမှနာပါသေးတယ်ဟာခြေတလုံးရိုးလေးလည်းလေဟာစီးလေးဖြဲလို့ပဲစီးလေးခြေတလုံးလေးကွာဖြူနော်လေအားကွာဖြူပြီးလို့ရအောင်ရောပြီးတော့တော့ပါမျိုးပြီးတော့ဟိုခြေမို့ခြေမို့အခြေမို့လေးကိုလည်းမြန်သေးပါလေဘာလို့တော့ပုံစံမတက်တာလဲဟိုအပေါ်ဆက်တယ်လို့မှမရတာမရလေဖြစ်တာအဲ့နေရာလေးပတ်ဝန်းကျင်မှာပဲဖြစ်တာဟောငါအပေါ်ဆက်တယ်တော့ဘယ်နေရာကိုသွားလင်းရမှာလဲဟိုကမင်းတို့ကလည်းပြမောထားလိုက်ပါမင်းအဲ့လိုရင်းနှီးနေကြတော့မင်းစေးဘောကလေးပဲမတောင်းခဲ့ဘူးလားဟာမင်းရလေကွာမင်းတတော်အတွေးကွာအောက်တန်းကြတဲ့ကောင်ဟမ်ငါဒီလောက်ထိသွားပြီးလုတ်ပြီးတော့နေပတ်စံတောင်းစရာလားကွာမင်းတတော်ညံ့တာပဲမင်းကိုပတ်စံတောင်းခိုင်းနေတာမဟုတ်ဘူး
မင်းနေရာမှာငါတို့အဲ့လိုခွေးမျိုးရတော့လေစီးဘွားကဖြစ်1500တောင်းနေ။ဟောဘာမြန်လဲလို့နှာဘူး။မယောက်ျားလေးမှာဘူးနဲ့တို့နှစ်ခုပဲရှိရင်မင်းမဘူးရင်ဒူးအောင်မဟုတ်။ဟောမင်းမနစ်ကိုမကြိုက်ဘူးလား။ဟဲ့။ဩကြိုက်တယ်။ဟောအဲ့ဒါများဘူးနေရာလေးလေကွာ။ငါကြောက်နှာဘူးသူရတော့မဘူးတာကြာ။မတူးလေမတူးလေငါကမင်းတို့လောက်မဘူးနော်။ဟဲ့ဟာသူ့ကိုငါစီးလေးပေးနေတဲ့အချိန်မှာငါလည်းယောက်ျားလေးတောင်ပဲကွာဟုတ်တယ်ပြီးတော့ဒီလိုတွေ့ကြုံမျိုးလည်းငါမှတစ်ခါမှရှိဘူးတော့မဟုတ်ဘူးအဲ့တော့ငါရှင်းခုံနေဆေးလို့ရှာတယ်မှန်ဒါပေမဲ့ငါသူ့ဘုမအခွင့်အရေးယူတယ်လို့သူ့အထင်သေးတယ်လို့ဖြစ်မှာဆိုရတော့ကြမို့ငါစစ်ကိုငါထိမ့်ပြီးပြန်လာတယ်ဒါပဲပြီးပါအေးဆေးပဲဘာမှမပြောထိမ့်ပါထိမ့်ပါမင်းနောက်တစ်ခါဒီလိုအခွင့်အရေးမျိုးထက်ရမယ်မထင်နေလားမလွယ်ဘူးနော်အဲဒါဒါလွယ်လွယ်လေးပါမင်းအဲ့လိုခွင့်ရချင်းသူ့ကသူမချော်လို့လေကိုကနောက်ကနေတွန်းချလိုက်ပါဟာအေးအေးတိုက်တွန်းချစီခြင်းနေဟလားဟေးအဲ့လိုတွန်းချစီခြင်းနေလို့ရှိရင်လေမင်းကြီးတော့ယူဒီအိတ်ခေါ်ခဲ့လိုက်ဟိုအပေါ်ကနေတိတ်ပြီးတခါတည်းတွန်းချပလိုက်မယ်မှတ်မလားဟမ်အေးနော်ဘာသာဟေးမင်းသာကောင်မလေးတယောက်ကိုခြေလုံးမှာစိတ်လိမ်ခွင့်ရမယ်ဆိုရင်လေမင်းပြီးဘာဆက်လုပ်မလဲခြေစလုံးပြီးရင်ဘာလာလဲဒူဒူဒူတော့ပြီးတော့အေးဟာဒီအောင်မတွက်ဘူးနော်ရမယ်ဟေးလောမော်ရယ်တော့စိတ်မိုင်းနဲ့အခုလိုယူမနေနဲ့ဟာငဲကြည့်လိုက်မယ်မလို့အောင်ပါဘာလို့မအောင်ငဲကြည့်ရလဲငဲကြည့်ရတော့ဘာလူသာသာတော့လေဟာလူသာသာပြောအဲ့ကောင်မလေးမှာယောက်ျားမှမရှိဟုတ်ပါဘာလို့မရှိမှာရှိတယ်လူလူရယ်ပြောပါအောင်အောင်ပါမေယောက်ျားလားယောက်ျားမလေးပြေလားဒါလားပြင်းမနဲ့ကွာလှုပ်လှုပ်နေပြင်းမလိုက်တာကွာကြီးကြီးကြီးဖြစ်ကျွန်တော်ဘာလုပ်ပြရမလဲ boss အာငါမလုပ်ပြီးကြမလို့ဘောကွာအာမလုပ်ပြီးကြမလို့ဟာဒီနေ့ညနေစာကိုပြင်းမစားရင်ကောင်းမလားလို့ကွာအဲ့ဒါမင်းမှလိုက်ရမယ်ဟာတိတ်ကောင်းပါတယ် boss ဒီ season အရန်ကောင်းပါတယ်ကျွန်တော်အိမ်မပြောင်းတော့ဘူး boss ဒီကနေပဲတစ်ခါလေးလိုက်ခဲ့ပါမယ် bossအိမ်မပြန်လို့တော့မဖြစ်ဘူးကွာ။ငါလည်းအိမ်ပြန်ပြီးတော့ရေမိုးချိုးပါမယ်။အဲ့တော့မင်းငါ့ဆီကိုတက္ကစီငှားပြီးတော့လာခဲ့ပါနော်။ဟုတ်ကဲ့ပါ boss ။တက်ထောင်ပေးပါခင်ဗျာ။မင်းငါ့ကိုဓာတ်ဆောင်ခိုင်းတာ။ဓာတ်ဆောင်ခိုင်းတာမဟုတ်ပါဘူး boss ။တက္ကစီကတက်ထောင်ကြပါလေ။ဟမ်။ဟာ။ပိုင်နေပေါ့။ငါ့ဇာနဲ့ငါချုပ်ခံကောင်းနေပေါ့။ဟွန်း။အေး။ယော။နောက်ထောင်နည်းနည်းပြန်လာလို့။ Thank you boss ။ကျေးဇူးများလိုက်တယ်นี่จําเอาว่าเมียง้าหนอกกูไล่ล่ะพี่สั่นเปล่ามั้ยลูกเปียวง้าเมียหนอกกูไล่อ่ะมาเมียง้าหนอกกูไล่มาโหโหบอสเซ่กูบอสก็จนเอาเลยอีซี่รีแลกซ์อยู่จนเลยเปียวได้ขาจ้ะรอกูดีมาอสูรีบายได้จ้ะรอเลยไม่เสียอย่างเดียวรอบอสสู้อนุชะขึ้นมาสู้ๆไม่ผิดหูลงว่าอนุชะไม่ผิดหูง้าสึกก็รีแลกซ์ผิดโตไอ้สูเนี่ยอตันเลยมาหน้าท้องมาพี่รอง้าถึงเนี่ยรอเปียวได้กว่าดีไซน์มาตะชิ้นสู้เลยกอมมาลีเนี่ยตัวล้านเนี่ยအော်မခံစားချင်ရောမင်းငါကြိုက်တာဒီမှာလာနော်ဒီဆောင်မှာမလာတော့နော်ငါတင်ရင်ရင်ပြောတာမှန်နေပါ။အာဒီကောင်ကလည်းတော့လားနေပါဟာ။ဟာခေါ်ပါလား။ပြန်။ခုဒီတချင်းဆိုရယ်ကောင်မလေးနဲ့လို့ခေါ်။မနိရှာ။မနိရှာ။မင်းတို့ဆိုင်ဆိုတာကြားပြီလား။ဟမ်။တို့တို့ဒီဆိုင်မှာသိနေတာ။သိနေတော့သိတာ။တို့ချောတော့တော့။မင်းတို့ဆိုင်မှာတချင်းဆိုရယ်ကောင်မလေးကိုဆွတ်ချင်တယ်။ဘယ်ပစ္စည်းဈေးအကြီးဆုံးလဲ။ဒီဆိုင်မှာတသိန်းနဲ့အကြီးဆုံး။ပန်းကြီးလေးရဆိုတော့3000ပြားဟုတ်ပြီအဲ့ဒါဆိုရင်တသိန်းနဲ့အစ်တစ်ခု3000နဲ့ပန်းကြီးကိုအကောင့်မှာတော့ပြီးနော်ဒီဘာမှ27ရပို့ထုံးမင်းလာနားလည်ရအောင်ထုံးမင်းမဆူချာပြီးတော့ဟုတ်ကဲ့ဒါတော့ပြန်ကြပါမယ် boss ဘူးဘူးဆင်းတာဘာလို့မဟုတ်ပါဘူးဘာလို့ဟုတ်ဟုတ်ကဲ့ချူယူဘူးနဲ့တောက်လာတော့လို့ရှိရင်ဒီဟာဘူးတောက်လာဒါမှမဟုတ်ဘူးတိချောဘူးတိချောဘူးတိချောစားမလားလို့ခဲ့ပါဒီဆိုင်မှာဘူးတိချောကြောက်မှာမင်းရောရတဲ့နေပေါ်ဆမတော့အတိအကျတက်စီပြီးတာအများကြီးပဲအဆုံးမဲရနိုင်တယ်ခဲ့အောင်မင်းရနေဘူးတိချောစားရင်ရနိုင်မှာတော့စားကူတော့ဝါအာယုံနောက်လေမခံလားမလဲအမဆစ်တော့တော်တော်ရီလက်စ်ဖြစ်တော့တယ်ကွာyou don't make
စကားပြောရင်တော့ဝိဒါပြန်ခေါ်လိုက်ဝိဒါနဲ့ပြောလို့လားဟာငါဘာကိစ္စဝိဒါနဲ့ပြောမှာလဲကွာမသိဘူးလေဒီကောင်လေးစကားပြောရင်လို့ဝိဒါကိုခေါ်လိုက်တာမှာသူပြောခိုင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုဒီကမင်းချန်တို့ကျွန်တော်မိတ်ဆက်ပေးရအောင်မယ်ဒါကကျွန်တော်အခုအလုပ်လုပ်နေတယ်ကျွန်တော်ကုမ္ပဏီရဲ့ boss ဦးထွန်းမင်းနိုင်ပါဟဲ့မင်းကကိုထွန်းမင်းနိုင်ဆိုရောက်ပြီပေါ့အသက်မကြီးသေးဘူးငါလှုပ်ချလိုက်ရတယ်အဲ့မင်းချန်လေဟောကိုတပည့်နဲ့တည်နေတယ်ကွာသူမယုံဘူးကွာအခုတော့တကယ်ဖြစ်နေတာကိုဒါတော့မင်းကစိုင်ပြောမယ်လို့ပြောသေးတယ်နော်ဟဲ့ကိုတို့ကျူရောအမပေးကြုံလားအဲ့လိုလားဟာဟိုဟိုအဲ့လိုမဟုတ်ပါဘူးမဖြစ်ဘူးရယ်ဟိုဒီလိုပါဟိုကျွန်တော် boss ကလေ तू အရင် stress ကြီးများနေတယ်တဲ့အဲ့ဒါ तू က relax ယူနေတယ်ဆိုတော့ ਨੇ လေနိုင်အပိုင်းရှိမဲ့ဆိုင်လေးကိုလေပြောင်းပါလားလို့ကျွန်တော်ကပြောလိုက်နေတာပါဒါဆိုရင်ကျွန်တော်ဆိုင်နားပူလို့ဘာလို့ဟိုအဲ့လိုသဘောမျိုးမဟုတ်ပါဘူးဗျာဟိုကျွန်တော်ကလေ boss ကိုစဉ်းစားပြီးပြောလိုက်တာပါအခုမင်းစဉ်းစားတာနဲ့ငါစဉ်းစားတာဘယ်သူပုံမှန်လဲမသိဘူးမလားသူတို့အားပေးစီချင်တာကွာအားပေးတယ်တကယ်ပါအသာလည်းရမ်းကောင်းတော့ဗျာseries တွေပါလေထုတ်လိုက်မယ်ဆိုလို့ရှိရင်ဒီ professional association တယောက်ကိုဖြစ်လာမသေးကြရင်ကျေးဇူးတင်ပါတယ်ဟိုကျွန်တော်ခုနကတော့ waiter နဲ့စုပေးခိုင်းလိုက်နေတယ်ဟုတ်အခုလည်းမပြန်သေးပါဘူးဟို manager အလက်ရောင်းပြန်တက်ခဲ့စုတွေအများကြီးထပ်ပေးဦးမယ်နော်ကျွန်တော်တို့ရတငယ်ချင်းတွေနော်ဟိုတယောက်တည်းရွက်ကွက်ပြီးစုပေးလို့ဆိုတော့နည်းနည်းလေးတော့လိုက်တာပေါ့ပဲဒီတခါတော့3ယောက်စလုံးကိုစုပေးမယ်ဗျာတကယ်လို့စောင့်နေမယ်နော်ကျေးဇူးပါကဲတို့မင်းဘာစားမလဲကြိုက်တာမှာပေါ့ရပါတယ်ပေါ့ဇေဘောဆက်ကျွန်တော်ဘာမှမပေးရမလဲမဟုတ်ငါမစားသေးဘူးမင်းကသမင်းစားခြင်းတေးချာအချိန်နဲ့တိကျတတ်မှတ်ထားတာဆိုတော့သူငါပြောမဲ့စကားမင်းခေါင်းထဲမရောက်မှဆိုလို့မေးတာဟောရပါတယ်ပေါ့ဇေကျွန်တော်မစားသေးပါဘူးကျွန်တော်ဘာပြောမလဲပြောလေပေါ့မနိရှာချစ်စရာလေးပေါ့ကြာဒီသူတချင်းဆိုတဲ့ style လေးစကားပြောတဲ့အတန်လေးရဘောက်ဆိုညိနေတာဟုတ်တော့ဟောပါလေဘောဆေ။ဟောဒါပြောဘောဆေ။ဘောဆေအနေထားနဲ့ဆိုလို့ရှိရင်ဒီတက်လန်းတာတွေအများကြီးပါဘောဆေ။မဟုတ်ဘူးအဲ့ဒါတွေလည်းမဆန်ဘူးကွာ။ကိုကြိုက်တဲ့ပုံစံဖြစ်ဖို့လိုတယ်ကွာ။ဒါမနစ်ရှာရဲ့ပုံစံလေးကိုကြိုက်တယ်။ပြီးတော့မင်းနေရာလေတော်လေးရင်းနေရနော်။မင်းပြောဆိုစကားသွားလာလေးရငါသဘောပေါက်တယ်နော်။ဘောဆေကလည်းဗျာကျွန်တော်အထင်ကြီးနေပြန်ပါပြီ။ကျွန်တော်လိုအနေထားမျိုးနဲ့ဒီလိုဆန်မျိုးညတိုင်းဖယ်သွားနိုင်မှာမလဲဘောဆေ။ငါတော့ကွာ။စားတော့ဆိုင်တော့ကျွန်တော်လည်းရောက်ဘူးရောအချင်းဆိုတဲ့ကောင်မလေးနေလေတွေ့ဘူးလေဒါပေမဲ့ကွာမနစ်ချန်တော့တယောက်မှမလန်းဘူး boss ကဒီဆိုင်ကိုတစ်ခေါက်ပဲရောက်သေးတယ်အဲ့ဒီကောင်မလေးကို boss တော်ညှိသွားပြီထင်တယ်ဟုတ်တယ်ဟုတ်တယ်ဟောအဲ့တော့မင်းကမနစ်ချန်နဲ့တော်လေးရင်းနေတယ်မင်းလိုရတဲ့အခွင့်အရေးမျိုးတွေဘာလဲလူချင်းအဲ့ဘယ်လိုလုပ်ပေးနိုင်လဲ boss boss ကကျွန်တော်တကယ်ပြောနေတာတကယ်ပြောနေတာကောင်းပြီ boss အဲ့ဒါဆိုလို့ရှိရင်အဲ့ဒီမနီရှန်နဲ့ boss ကိုတကယ်ကိုခင်ခင်မင်မင်ရင်းရင်းနှီးနှီးဖြစ်သွားအောင်ကျွန်တော်ဘက်ကစွမ်းဆောင်ပေးနိုင်ခဲ့တယ်ဆိုရင်ကျွန်တော်ရဲ့အကျိုးခံစားခွင့်တွေကဘာတွေဖြစ်လာမလဲမင်းကပြောထားရည်ဒီကွာငါ့ကိုစိတ်ချမ်းသာအောင်လုပ်ပေးနိုင်မင်းကိုထိုက်တန်တဲ့ bonus ပေးမယ်ကြိုက်စားကြီး bossအဲ့ဒါဆိုလို့ရှင် boss အနေနဲ့ကျွန်တော်ကိုဘလို့ bonus မျိုးတွေပေးမယ်ဆိုတာကိုစဉ်းစားထားလိုက်ပါ။ဟိုမင်းဒီတင်ငယ်ချင်းတွေမရှိဘူးဆိုတော့ကျွန်တော်ဘာကိုလွတ်လွတ်လပ်လပ်ပြောလို့ရတာပေါ့နော်။ဟိုသူတို့ကတိတ်ကြမှာမထင်ဘူး။ဥပမာပုံသွားပြောတာ။ကိုတို့ကဘာပြောမှာမလို့ကျွန်တော်ပြောမဲ့စကားတွေကိုလေမင်းဒီပြည်ပြည်စကားလေးနားထောင်ပြီးစေချင်တယ်။ပြီးတော့ကျွန်တော်လည်းအထင်ကမလွဲစေချင်ဘူးရှင်ဟုတ်တယ်ကျွန်တော်ပြောတဲ့စကားကိုနားထောင်ပြီးသွားလို့ရှိရင်မနေ့အံအောင်သွားလိမ့်မယ်ပြီးတော့မနေ့စဉ်းစားပြဖို့လည်းလိုလိမ့်မယ်ကိုတို့ပြောတဲ့စကားကြီးကလေတမျိုးဖြစ်နေတယ်လို့ပဲမနေ့နားလည်းပြောပြလို့ရမလားမနေ့ခြေထောက်ကတည်းကတတရရဲ့လားဟင်โอ้กูตรู้ยะติดายาเม้บ่เหมียอะสะเปียวနေလိုက်ရတာโอ้မဟုတ်ပါဘူးဟိုကျွန်တော်อ่ะလေไอ้ချက်တော့ဒายาเม้บ่တက်တက်လာတာတော့မဟုတ်ပါဘူးဟိုပြောရင်းဆိုရင်ねไอ้ဒายาကိစ္စကိုတတိယတော့လို့မေးလိုက်တာอ๋อกูตัดตาပါတယ်ဟိုကျွန်တော်ပြောကျင်တာอ่ะလေဟိုဟိုနေ့တုန်းကကျွန်တော်ဆရာတစ်ပည့်เนี่ยမင်းนี่တို့ဆရာလာသေးတယ်လေဟိုပြီးတော့ကျွန်တော်ရဲ့ boss เนี่ยမင်းนี่လည်းစကားတွေပြောကြသေးတယ်လေ
ဟုတ်တယ်လေမဖြစ်လို့လေအဲ့ဒါဟိုကျွန်တော်ရဲ့ boss ကအဲ့ဒါမင်းနီးနဲ့ရင်းနှီးနှီးခင်ကျင်လို့တဲ့အဲ့ဒါကိုတို့ရဲ့အဲ့ဒီကိစ္စဆိုရင်တော့ရေးကြည့်ခွင့်ချက်လုပ်ပြီးတော့ပြောမနေပါနဲ့တော့ဆံလာရဲ့လူတွေကဒီလိုတွေပါပဲတချင်းဆိုရဲမင်းကလေးတွေကိုမင်းမြင်ချင်းဆွဲလန်းလာတော့ခင်တာလို့ဆိုတာတွေကယူနေပါပြီသူတို့ဘက်ကစိတ်ထဲကလည်းတကယ်မပါကြသလိုမင်းတို့ဘက်ကလည်းဒါစားဝတ်နေရတဲ့အလို့သဘောရပါကျွန်တော်ဘာမှမရှိပါဘူးဟုတ်ပါတယ်ဟိုကျွန်တော်ကမင်းရဲ့သဘောကိုထိထားပြီးသားပါဟိုအခုလည်းလေကျွန်တော်မင်းရှိကိုလာတယ်ဆိုတာကျွန်တော်မင်းမြကျွန်တော်ကိုအကူအညီပေးနိုင်မလားလို့ကျွန်တော်အကူအညီလေးတောင်းကြည့်တာပါဖြစ်နိုင်မယ်ဆိုလို့ရှိရင်လေကျွန်တော်ပေါ်စံမိတ်ဆွေတဘောမျိုးအလိုက်ထက်ကြီးဆက်ဆံပေးပါလားလို့ဘာတွက်လဲကျွန်တော်ပေါ်စာလေးကျွန်တော်အမြဲတမ်းနိုင်တာမင်းရဲ့ဘယ်လိုကိစ္စမျိုးလေးပဲဆိုနည်းနည်းလေးကိုအတိတ်ဆုံးမခံဘူးတခုခုဖြစ်ပြီဆိုတော့ねဓာန်ကြီးဓာန်ကြီးဆိုတာကြီးပဲသူပေးထားတဲ့လက်ကနဲ့ကျွန်တော်ဓာန်ကြီးပြန်ဆောင်လာဆိုလို့ရှိရင်လေကျွန်တော်အိတ်ထဲကတော့မြန်ဆန်းရမလို့ဖြစ်နေပြီမင်းရဲ့အဲ့ဒါကြောင့်မို့လေသူ့ရဲ့အားနှက်ချက်ကိုကင်ပြီးကျွန်တော်သူ့ကိုချုပ်ထားချင်တာအဲ့ဒါကြောင့်ပါကိုတို့မနေ့လေကိုတို့ရဲ့စိတ်ကိုသိတဲ့နောက်တော့သိထားပါတယ်အဲ့တော့အကြံဉာဏ်လေးတော့ပေးခြင်းနဲ့သိလားဟိုအလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်တမယိုးကြပဲလဲပတ်ပါလားအဲ့ဒါကိုမကောင်းတာမနေ့မနေ့ကျွန်တော်ကိုအထင်လွဲနေပြီတဲ့နဲ့ဟိုကျွန်တော်ပြောချင်တာကလေကျွန်တော် boss ပေါ်မှာကျွန်တော်မယူမသားကြံစီချင်တာမဟုတ်ပါဘူး။သူကကျွန်တော်ကိုထောက်လျှောက်နိုင်လာခဲ့တဲ့အတွက်ကြောင့်မို့သူ့ကိုကျွန်တော်နည်းနည်းလေးပြန်နိုင်လိုက်ချင်တာပါ။တကယ်လို့များမနည်းကကျွန်တော်အကူအညီပေးမယ်ဆိုလို့ရှိရင်အဲ့အခွင့်အရေးလေးကိုကျွန်တော်ရမှာမလို့ပါ။အဲ့ကျွန်မရှေ့ရဲ့ boss ကိုအလိုက်အထိုက်ဆက်ဆံပေးရမယ်ပေါ့ဟုတ်လား။ဟုတ်ပါတယ်။ရှေ့ကျွန်မကိုထင်သေးရမယ်။မဟုတ်ပါဘူးမနီးရယ်ကျွန်တော်မှအဲ့လိုသဘောမျိုးမရှိပါဘူး။ဟိုအဲ့ဒါကြောင့်လေကျွန်တော်စပြီးပြောခဲ့တဲ့ကွာမိတ်ဆွေသဘောမျိုးအလိုက်အထိုက်ဆိုစကားကိုကျွန်တော်ကြိုပြီးပြောထားတာပါ။ရှင်ခွေရေးတွေရဖို့အတွက်ကျမကကူညီပေးရမယ်ဆိုရင်ပတ်ဝန်းကျင်မှာကျမရဲ့ဂုဏ်သိက္ခာဆိုတာရှိရလေ။ဟိုဒါပဲ sorry ပဲမနီးရယ်ကျွန်တော်အဲ့ကိစ္စကိုကြိုပြီးမတွက်နိုင်မီဘူး။ဒါပေမဲ့တခုတော့ရှိတယ်မနီးရယ်ဟိုကျွန်တော် boss နဲ့မနီးနဲ့ယင်းနေ့ခင်မင်းသွားတဲ့ကြောင့်ဟိုဒီပတ်ဝန်းကျင်မှာမနီးရဲ့ကိုယ်သိက္ခာကိုမထိခိုက်အောင်တော့ကျွန်တော်ကာဝယ်ပေးနိုင်ပါလေဘလို့ကာဝယ်ပေးမှာလဲဟိုကျွန်တော် boss ဆိုဗျာဒီပတ်ဝန်းကျင်မှာလာပြီးလုံးဝချေမရှုပ်စရာဘူးအဲ့ဒါကျွန်တော်တောင်းဝန်ယူတယ်ကဲကျွန်မစဉ်းစားလိုက်မယ်ရှင်းပြလို့ရမယ်ဗျာဟိုမနီးကျွန်တော်စိတ်ဆိုးသွားလို့ကျွန်တော်နှင်းထုတ်လာလာရင်ကျမစဉ်းစားထားလိုက်မယ်ရှင်အခုသွားလို့ရပြီနော်ကောင်းပါပြီမနီးရယ်ကျေးဇူးများကြပါနော်သူတို့မင်းဟာဟိုကဟုတ်ရဲ့လားကွာဟာဘောဆာကျွန်တော်အယုံကြည်မရှိတာလားဒါမှမဟုတ်ရင်အထင်သေးတာအဲ့လိုတော့မဟုတ်ပါဘူးကွာတေချာအောင်လို့တော့မေးတာပါဘူးဘောရယ်ဒီကိစ္စကမတေချာပဲပြောလို့ရတဲ့ကိစ္စမှမဟုတ်တာပြီးတော့ပြောပြီးရင်ပြီးသွားမယ့်ကိစ္စမျိုးလည်းမဟုတ်ဘူးနောက်ဖြစ်လာမယ့်ဇာတ်ရည်ကိုဘောသိပါတယ်ဟုတ်ပါတယ်ကွာအဲ့ဒါဆိုတော့မင်းကကျေးဇူးတင်ပါတယ်ကွာဒါပေမဲ့ငါတခုထပ်ပြီးတော့သိချင်နေတယ်ကွာငါသူ့ကိုယဉ်နေချင်လို့ကမ်းလှမ်းတဲ့ကိစ္စကိုသူလက်ခံမနည်းနဲ့ယဉ်နေမဲ့အခွင့်အရေးကိုဘောမကြားခင်မှာရတော့မှာပါဟာဒါပေမဲ့ဘောရယ်ဘောကလည်းကျွန်တော်အခုလိုမျိုးမေးမေးနေတာကျွန်တော်ကလည်းဘောဆိုအခုလိုတွေပြင်ပြင်ဖြေနေရတာသိအဆင်မပြေဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘက်ကပြန်သာဖြေနေရတာအခုခိုင်လုံနဲ့အထောက်တာမရှိတော့တမျိုးကြီးဖြစ်နေတယ်။အဲ့တော့မင်းကဘာဖြစ်ချင်း?ကျွန်တော်ဖြစ်ချင်တာကကျွန်တော်ကဘောစထရက်နဲ့မနီးအိမ်ကိုအဝင်ထွက်လုပ်နေရချိန်မှာမနီးဘက်ကလည်းဘောကဂျွမ်းခိုင်းလိုက်တယ်ဆိုတာသိတာသွားအောင်ပြီးတော့ဘောဘက်ကလည်းကျွန်တော်အဲ့ဒီအိမ်ကိုတကယ်ရောက်မရောက်ပြီးတော့ဘောစထရက်ကိုကျွန်တော်ဘလို့တွေပြောပြပြီးစူးစမ်းနေရဆိုတာကိုအမှန်တကယ်သိတာသွားအောင်ကြားထဲမှာဆက်တွေ့ရေကိရိယာတွေတခုလောက်များရှိရင်တော့တိတ်ကောင်းပါပဲပေါ့စေရပြီသူတို့ရပြီဒါအလောက်ဒီမဝင်ဘူးမင်းပြောတော့ငါသဘောပေါက်တယ်နော်ဟောဒီမှာဒါငါအဖိုးကိုင်းတဲ့ဖုန်းမင်းသိမ်းထားလိုက်တော့ရော့မနီးအိမ်ရောက်တာနဲ့မင်းငါစီဖုန်းဆက်လိုက် Thank you boss Yes boss ကဲကိုတို့ရှင်လိုချင်တဲ့ခွင့်ရေးတွေရဖို့အတွက်က
ကျမကူညီမယ်လို့ဆုံးဖြတ်လိုက်ပြီတကယ်တကယ်ပေါ့ဟုတ်မနီဟိုလေဒါပေမဲ့လေဟိုကျွန်တော်မနီကိုအကူအညီတောင်းတာလေမိတ်ဆွေဖြစ်ရုံတသက်လေးလောက်ပဲနော်အဲ့လောက်လေးပဲအကူအညီတောင်းတာနော်မနီကျမကဘယ်လိုပုံစံနဲ့အကူအညီမယ်လို့ရှင်းထည့်နေလို့လဲဟုတ်ပါဘူးမနီကျွန်တော်အထင်လွဲမှာဆိုတော့ကျွန်တော်တခါတည်းချူပြောရတာပါဟိုပြီးတော့လေဒီကိစ္စကိုမနီကလက်ခံလိုက်ပြီးဆိုတော့နောက်ဆိုလို့ရှိရင်ကျွန်တော်ဘောစကမနီကိုချိန်ပြီးတော့မုံစားမယ်လို့ဗာမယ်လို့အဲ့လိုမျိုးတွေချိန်လာနိုင်တယ်လေအဲ့လိုချိန်တဲ့အခါကျလို့ရှိရင်ဒီပတ်ဝန်းကျင်ရဲ့အမြင်မှာမနီတို့နှစ်ယောက်တည်းဖြစ်မနေအောင်ကျွန်တော်ပါလိုက်ခဲ့မှာပါရှင်ဒီမောင်ကာဝယ်ပေးမယ်ဆိုတာဒီလိုပုံစံမျိုးပေါ့ဟုတ်လားဟုတ်ပါတယ်ဟိုပြီးတော့လေနောက်တစ်ခုတခါတည်းတတိပေးထားချင်တာလေဟိုကျွန်တော်မသိပဲနဲ့မြန်ဟိုဘောဆာမနီနဲ့နှစ်ယောက်တည်းတွေ့ချင်တယ်တော့ကိုချင်းလို့ရှင်လေမနီလုံးဝမသွားနဲ့နော်ဟိုကျွန်တော်လေဘယ်ချိန်မှမဖြစ်ဖုန်းဆက်လို့ရတယ်အော်ဒီဖုန်းဆက်လို့ရတယ်ဒီလားမနီရှင်အဲ့လောက်လဲစိုးရိမ်နေကြမလို့ပါဘူးကျွန်မတိတ်ခါနဲ့ကိုချင်းတရားကိုတမိုးထားတယ်မိန်းကလေးတရားအခုချိန်မှာကျွန်မမိသားစုစားဝတ်နေတဲ့အတွက်အလုပ်တစ်ခုရမယ်ဆိုရင်တော့လောလောဆယ်တချင်းစုံနေလို့ကိုကျွန်မစွန့်လို့လိုက်ပါကျွန်တော်မနီကိုယုံကြည်ပါတယ်ဟိုအဲ့လိုပဲလေဟိုကျွန်တော် boss ကလည်းကျွန်တော်ပုံမှန်ယုံကြည်လာအောင်ဟိုကျွန်တော်သူ့ကိုဖုန်းလေးတစ်ချက်တော့ခေါ်လိုက်မယ်လေမနီသူ့ကိုစကားလေးတစ်ခုနှစ်ခုတော့ပြောပြလို့ရမလားရတယ်လေခေါ်လိုက်ခဏလေးနော် Hello boss လားကျွန်တော်တတိုးပါအခုကျွန်တော်ဘယ်ကိုရောက်နေတယ်လို့ boss တယ်လေအခုကျွန်တော်ဘေးနားမှာမနီးရှိနေတယ်အာဘော့စ်ဘက်ကခင်မင်မှုအခွင့်ရေးခံလန်းတာကိုမနီးရလည်းလက်ခံလိုက်ပြီလေအဲ့ဒီအတွက်ကြောင့်မလို့ကို तू ကဘော့စ်နဲ့ဖုန်းပြောပေးပါမယ်တဲ့အော်ဒါပေမဲ့ तू ကတစ်ခွနှစ်ခွမပြောမှလည်းနော်ဘော့စ်โอเคကောင်းပါပြီပြောလိုက်ပါဒါပဲလားတစ်ခွနှစ်ခွမဲ့ဆိုထပ်ပြောပြရမှာမင်းဟိုရပါတယ်ဒီလောက်ဆိုလုံးလောက်ပါပြီဟိုအဆင်ပြေပါလေကျေးဇူးတင်ပါတယ်မနီးရယ်အဲ့ဒါရှင်ပြန်လို့ရပြီဗျာရှင်တောင်းတဲ့ကူညီကိုကျမပေးမယ်လို့ဆုံးဖြတ်ပြီလေရှင်ပြန်လို့ရပြီပေါ့ဟုတ်ကဲ့ပါမနီးကျေးဇူးပါပဲနော်เนาะပြီးတော့ငချင်းဘီစတူတပွဲเนาะပြီးတော့ဝတ်စတူတပွဲเนาะဟိုဝတ်နံယူတော့တပွဲเนาะငါးကောင်းဟင်းဂျူเนาะတွေ့ဟိုငါးကောင်းမမြလေးထည့်ပြီးเนาะเนาะချင်းချင်းဆက်ဆက်လေးเนาะပြီးလို့ရှင်ဟိုဟာဘာရှိဦးလဲဆိုတော့ဟိုချိုချင်းမဲ့เนาะဟိုငါးချိုချင်းငါးလားအကောင်လိုက်เนาะငါးကောင်လုံးချိုချင်းတခုလုံးမဲ့ပြီးလို့ရှင်ငါဒီငါးပေါင်းဟောက်ကောင်စတိုင်ဆိုလေးတခုရဲ့เนาะပစောချက်သွင်းပြီးအဆက်ကျော်ရဲ့နောက်ပြီးတော့ငရှင်း60ရဲ့เนาะဒါလေးအဲ့တို့ညာတော်ပြီလားရပါတယ်ဘော့စ်ကျွန်တော်လူမထမှာပါအမင်းကိုလာကြည့်ရအောင်နော်မင်းကြီးကိုဦးစားပေးမှာဘောကဦးစားကျင်တယ်မှာပါတယ်ဗျာမင်းကမင်းစားကျင်တယ်ပဲရှောက်မှာဘော့စ်ကကျွန်တော်အထင်လွဲနေပြန်ပြီအခုကျွန်တော်မှာလိုက်တယ်ဆိုတော့ကျွန်တော်အချိန်တင်ပါတော့မဟုတ်ဒီကမမနီဆိုင်အချိန်တင်ယူကျွန်တော်မှာလိုက်တာဟုတ်တယ်နော်မင်းကသူကြိုက်တာဘယ်လိုသိသိတာပေါ့ဘော့စ်ရယ်ဘော့စ်ကမမနီဆိုင်ကိုနေ့လည်စာကျွေးကျင်တယ်ဆိုကြတဲ့ကျွန်တော်သူ့အချိန်တူချူပြီးမိထားရမယ်ဒါကျွန်တော်တာဝန်လေဩဟောခုနကသူမှာလိုက်တာလေမနီကြိုက်တယ်ဟုတ်တယ်เอาดีมากเลยฮ่าดีโลจอกเลยมาได้เป่ต่อเลยกว่าแม่ต่อเลยกั่วจ่อเนี่ยไม่ซ้อมกว่าเมนี่มาต่อมามามาอาราจังดูๆเล่นๆไปวายนี่ไว้ต่อมาอ๋อมันต่อกว่าโหช่วยแล้วเสียไปแกตรุยช่วยดิมาเลยฮะฮะยาเลยเลยบอสอ่ะเลยกูจนกูเลยต่อยมาจําไม่รู้ป่าวหมาเวตานี่เปลี่ยนแล้วสิจนหมาไล่ลุยาไปเฮ้ยาไปอ่ะเมนี่กูเนี่ยก็เจ้ากูเจ้าเมษวยนี่ตัดมาไล่ยาเลยสุดแล้วดีได้ปูบี้ยินดีเต็มเลยลูกอ๋อจิโลวะเตี่ยวเจ้าของเตี่ยวอเตซิตีทาลงชิงปูพี่รอเย็นนี้มุชิเลยเนี่ยกูเทนเนี่ยกูอะอย่างมณีเนี่ยตัวเจ้าปูเปียวๆมามณีเจ้าอ่ะไอ้ทุเรทุรอไม่ใช่ป่าวมณีอ่ะเนยอ่ะลาราวะเนยมาอมีเนี่ยหมองนี่เนี่ยมานี่จังแก่เลยอ๋อมณีอ่ะดีมาลุลุไปเนยก็ประสานปูไปเลยเนยมาจังแก่หมองมานี่อ่ะอลุลุดาล่ะจ้องแต่ล่ะเจ้าแม่ตัดไปตรุสาแม่ตื่นขึ้นมาแล้วไม่หลบคายอ๋อตรุอารมณ์ด้วยมณีเดียวแท้ๆไปตามไปอยู่ท่าอ่ะอ๋อเลซ่าเลยมณีล่ะมีตาสุบนมาท่าได้มณีเนี่ยเมตตาเดียวยังเลซ่ามีตาสุบนตาวินจีได้สึกกูเลยอฉิจุเลย
โอ้กูโดเมนน่ะมันนี่จ้างไว้มีเนี่ยกูโดเมนน่ะจ้างวะเปียงป่ะหรอกอ๋อบ่จ้างบ่บ่บ่เปียวซะช่วยรู้บ่สิบ่อู้เฮ้ยตรุงเล่าบ่มีดาวะงาเปียวมางาพี่อ่ะโอเคๆมันนี่ดีแต่อยู่ดิปิสิโซซาปิสิโซโซเนี่ยเตี่ยวแท้ผิดนี่แหละหลูเตี่ยวอ่ะมะทุซ้ําแม่นี่ล่ะวะช่วยรู้เปล่าจ๋าบ่สิเป็ดผิดมะล่ะกว่าเมียนี่กูรู้อยู่ว่านี่ช่วยเจนเยอะแท้จ่วยว่าช้ําล่ะเกเรซูเนี่ยกูบ่มาไม่เปี้ยสงล่ะ
ာဘယ်ကောင်းမလဲ။မင်းတတိထားမှာပေါ့ကွာ။လူကြားရဲ့တော့ sorry ပါ boss sorry ပါဟုတ်ကဲ့ပါ။ဟိုကျွန်တော်တတိထားပါမယ်။မမ်မီရှာမမ်မီရှာလည်းတတိထားတော့တတိထား။ဟုတ်ကဲ့တတိထားပါ။အော်မဟုတ်ပါဘူး boss ဟိုကျွန်တော်ထောက်ထုတ်တဲ့ခါကျတော့လေဟိုယောဂတွေဘာတွေကူးမှဆိုလို့အဲကြောင့်တတိထားဟိုအကာအကွယ်ယူထားလို့ပြောတာအကာအကွယ်ယူထား။ဒီပြောဆိုဆုံးငါတို့ဘာမှမစားဘဲ mark တွေပဲကာထားအောင်ဖြစ်နေပြီကွာ။ကျွန်တော်ဆိုးဟီလို့ပါ boss sorry ပါ sorry ပါ။ဒါရောတကားပွင့်လေကွာဟမ်တကားပွင့်လေအဲဘောဆာလက်နာပြီဟမ်ဟာငါဘာကြီးဆာလက်နာမှာမသိဘူးလေဘောဆာကျွန်တော်တကားတွေပဲဖွင့်ထားဟာဟဲ့ငါဘော့စ်လေကွာဘော့စ်ဆိုတော့နောက်မှာပဲထိုင်ဆင်းလို့ရှိရင်မင်းအမြဲတမ်းတကားပွင့်ပြရမှာပေါ့ဘော့စ်ရဲ့အရင်တော့ရှေ့ကမ်းမှာထိုင်ခဲ့တော့လေဘော့စ်ကဘော့စ်ပါပဲဘော့စ်ရဲ့ဟာမင်းမလေးကျိုးခွင့်မတောင်းပဲလာလေတဲ့အတွက်ခွင့်လို့ပါကိုတပည့်သူတို့ကဒီအိမ်ကိုလွတ်လွတ်လပ်လပ်ဝင်လို့ထွက်လို့ရတယ်ဆိုလို့ပါပြဿနာမရှိဘူးလားဘော့စ်ကျွန်တော်ဘော့စ်ကိုပြောတော့မှလေဒီအိမ်ကိုရပ်ပန်းရကတခါတလေလောက်ပဲလာလေလို့ရတယ်လို့ပြောရတယ်ဘော့စ်ငါလည်းအဲ့သဘောပဲပြောတော့ဘာဖြစ်လို့လဲနော်မမနီရှန်ကျွန်တော်အထင်လွဲသွားမှဆိုလို့ပါကျမရှင်းကိုအထင်လွဲမှတက်အဝင်းကျင်ကျမကိုအထင်လွဲမှဆိုရင်တာပါအော်ဒီအိမ်ကိုအခုလိုမျိုးယောက်ျားလေးမိတ်ဆွေတခါမှမလာဘူးဟုတ်လားမလာဘူးရှင့်အော်အဲ့ဒါတော့ဟုတ်ပါလားရှင့်ကျမတို့က customer တွေကိုစိုက်မှာပဲအဲ့လိုသဘောရပြည့်ပြည့်စုံပြကြတာပါအခုခေါ်လာတော့ထုံးတယ်မရှိပါဘူးကောင်းတယ်ကောင်းတယ်ဟောလို့လည်းမရပါဘူးရှင့်ကျမတို့တော်နဲ့အင်ဂျင်ကန်နေတော့ကျမတို့အားလုံးအဆုခံရမှာလေကိုတတော်လာလဲရမှာမနီရဲ့ရိုးရတဲ့မိတ်ဆွေဆိုပြီးပြောထားလို့ပါအဲ့ဒီပြဿနာဖြေရှင်းရမယ်ပါလေရက်ွက်ထဲမှာနေရဆိုတော့လေကို့အိမ်ကိုလာတဲ့လူဝင်လူထွက်ကိုပါဝင်ချင်တာတတိထားမိနိုင်တာပေါ့ရနီယာကြောင်းရလို့ရှင်ပြီးတော့ပါလေ။ရှင်။ကျမတော့ဘယ်လိုပြောင်းရမလဲ။အာ။ contract တိုက်ခန်းကြီးအများကြီးရှိတယ်လေ။တိုက်ခန်းမြင့်လေကိုယ့်အိမ်ကိုလာတဲ့လူဝင်လူထွက်ကိုပတ်ဝန်းကျင်ရပြည်မထားမိဘူး။ပြီးတော့တိုက်ခန်းနဲ့နေတဲ့လူဆိုတော့လေကိုယ့်တိုက်ခန်းကိုကိုယ့် AC တကားပေးပြီးတော့အဲထဲမှာ AC နေလို့ရပါမယ်။အဆင်ပြေသွားတော့ဘူး။အဆင်မပြေပါဘူးရှင်။တိုက်ခန်းနေရဈေးမြင့်နေတယ်။ပြီးတော့ကျမတို့တောင်းရောက်တဲ့နေရာထဲဆိုင်ဟိုဘက်မှာလူကြီးရှိတယ်လေ။လူကြီးနေနေတော့ပို့ပြီးလုံခြုံမှုရှိတာပေါ့ဟုတ်ပါရဲ့ရှင်ဟိုဒီအိမ်ကလည်းလေချွေးကြီးအတော်ရဲ့အိမ်မှာဟိုမြေပိုလေးကိုလေဒီအိမ်လေးဆောက်ပြီးတော့ဟိုကျမတို့တော့ကိုလေဈေးတက်တက်တာတာနဲ့သူကငားပေးထားတာအားလားဟိုငွေကြီးအကြောင်းဆိုရင်တော့ကောင်းတဲ့ကိုသိထည့်ပြီးစဉ်းစားအောင်လေဟိုတိုက်ခန်းနှစ်ချို့တွေကဘလောက်ပေးရမှာမလို့လေဈေးပေါ့ပါလေဟိုမင်းလေးတို့အတွက်ကိုကိုကူညီပေးလို့ရပါတယ်ဟိုကူညီပေးတာကတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ကိုတို့မနေရဲ့စီစဉ်အောင်မနီလက်မခံရစင်းနဲ့မနီတို့ဒီပတ်ဝန်းကျင်မှာပဲအဆင်ပြေနေလို့ပါဟုတ်ပါရှင်အတော်တွေကလည်းတမီတို့ကဒီကနေပြောင်းသွားမှာကိုခွင့်ပြုမှာမဟုတ်ပါဘူးဟုတ်ပါကဲဒါဆိုလဲမနီတို့သဘောပါပဲမနီတို့တခုတော့ပြောခြင်းလေမနီကရွှေကြီးရဲ့တော်ကိုဆွေမျိုးသားချင်းတယောက်လို့အာကိုလည်းသဘောထားရဆိုရင်ကိုကလည်းလူရင်းတယောက်လို့အာကိုပါသဘောထားပါနော်အော်မနီဖုန်းဆက်လို့ရှိရင်ဟိုရွှေကြီးအတော်ကြီးဖတ်ဆက်ရမဟုတ်ပါဘူးရှင်ဟိုဘက်နဲ့အိမ်ကျော်ရပါဟာတော့ဆိုဝေးပေါ့ဒုက္ခပါပဲဒါညာရင်းညတာအခက်အခဲကိစ္စရှိလို့ရှိရင်ဘယ်လိုလုပ်မလဲမဖြစ်သေးပါဘူးဟောသူတို့မင်းကငါပေးထားတဲ့ဖုန်းပြန်ဟာမနီရဘာတွေ့လဲတော့ဖုန်းပေးမှာတော့ဆက်တွေ့ဖို့ဘောမနီမနီကဘယ်သူဆက်သွယ်ရမှာအလုပ်ကိစ္စပဲဖြစ်ဖြစ်အခက်အခဲရှိလို့ကိုယ့်စီကိုအကူအညီတောင်းနေတဲ့ခါပဲဖြစ်ဖြစ်ဖုန်းလေးရှိနေတော့အဆင်ပြေတာပေါ့ဗျယူထားလိုက်ဟုတ်မလို့ပါဘူးရှင်မနီတို့ဟိုဘက်နဲ့အင်ဂျာဖုန်းနဲ့ပဲအဆင်ပြေပါတယ်ဟိုမနီတို့အလုပ်ကလည်းလေအဲ့လိုဖုန်းနေခဏခဏဆက်နေစရာအကြောင်းမရှိဘူးဆိုတော့ယူတော့ပါအောင်နော်
ဟဲ့ဟုတ်ပါပြီ။မနီတို့လက်ရှိအဆင်ပြေနေတာနဲ့ပို့ပြီးတော့အဆင်ပြေစေချင်လို့ဖုန်းလေးကိုဒီနေရာမှာပဲထားလိုက်မယ်နော်။ဖြူဖြူရဲ့အားကိုးအောင်ပါ။ရှင်။မနီစိတ်အေးအေးဆေးဖြစ်သွားတဲ့အချိန်ကျရင်ဒီဖုန်းလေးလက်ခံပြီးပြောပြပါနော်။ရတော့ဆရာကျွန်တော်တို့ခွင့်ပြုပါအောင်ခင်ဗျာ။အခုပဲကြောက်ဘာကြောက်သေးလို့။ပကွင်းကျင်ရဲ့အမြင်ပါဆိုရင်တော်တော်ကြာနေပါပြီ boss ။ကျွန်တော်တို့ပြန်တင်တဲ့အချိန်ကိုရောက်နေပါပြီ။ပြီးတော့မမနီရှန်ရဲ့ဂုံသိက္ခာကိုထည့်ရတော့မှလည်းဆိုရင်တော့ပါ။ boss ရဲ့ကိုကူညီနေတာကိုကူညီပေးပြီပဲ။အာဟုတ်တယ်ကွာ။မင်းပြောတာမှန်တယ်။ငါတပည့်တော်တယ်ကွာ။တော်လိုက်တယ်ငါတပည့်ရ။နောက်မှပဲသိစေတာလို့နော်။မှန်တယ်ကွာ။အဲ့ပုံမျိုးလို့ပဲထားတယ်ဘောစနောခေါ်ရဆိုလို့ပါအေးဟုတ်တယ်ကွာမင်းကတာဝန်ပေးကြရှိလို့ကွာနေမှာရှိတဲ့လုပ်ငန်းဝင်တွေစစ်ဆေးဖို့အတွက်အရှာဝင်တချို့နဲ့စင်းစစ်ဥတင်ဆန်းအဖွဲ့ခီးထွက်ရတယ်အဲမင်းကောင်းမောင်းပြရမှာဟာဘောစောကျွန်တော်ကဘောစရကားကိုမောင်းမေးဖို့ပဲတာဝန်ရှိရလေဩအခုခိုင်းတဲ့ကိစ္စအတွက်မင်းကဘောနပ်စ်ထပ်ပေးမှာပေါ့ကွာဟာမလုပ်ပါနဲ့ဘောစေဟိုအခုလိုမျိုးကုမ္ပဏီကိစ္စနဲ့ကားကို highway တွေပဲမောင်းဖို့တကဟိုကိုတန်းဦးမှာပါတာဝန်ရှိကြလေတော်ကြကျွန်တော်ကသူ့နေရာဝင်လို့တယ်လို့ထင်သွားမှာပေါ့ဘောစေဩမင်းကတန်းဦးနဲ့ရန်တိုက်ပြေးတာမဟုတ်ဘူးကွာတန်းဦးဆိုတဲ့ကောင်ရက်တက်ဖြတ်နေတော့ကုမ္ပဏီကိုလာနိုင်မှုလေကွာအဲ့ဒါကြောင့်မင်းကမောင်းခိုင်းတာပေါ့ကွာမန္တလေးကြီးပဲမောင်းအောင်ပါကွာဟိုရောက်တော့သူ့နေကန်လူတွေ site ကိုဆက်သွားနိုင်ပြီပြီးတော့မင်းမရှိတဲ့အချိန်မှာငါကမောင်းလို့ရပါလေဟိုအဲ့ဒါဆိုရင်ဟိုကျွန်တော်ကဘရော့သွားမှာလဲပေါ့ဒီနေ့ညနေဒီနေ့ညနေโอเคครับอืมตัวนี้จนเนี่ยก็ย่องนี่เนาะนี่อย่าปาวินจินอ่ะเปลาะกันมาซุรุลาไม่จูบาเน่ซุรุก็เล็ดช่อเลยอ่ะนี่ก็แท็กซี่นี่ก็ลาซุรุป่ะตัวนี้เป็นอะไรอ่ะฮะก็เสียวนล่ะอยู่ล่ะเอ้ยเปียๆกูจะซัดตอกไหนขึ้นมาส่องเนาะลาไปเนาะဟယ်လိုအေးပြောငါတိတယ်လေကွာအဲ့ဒီမီတင်ရှိတာငါတိတာဗောကွာမင်းကလည်းအချိန်တနားလောက်လိုသေးတယ်ဒီငါအရေးကြီးတဲ့ကိစ္စတခုနဲ့ပြင်ရောက်နေတယ်နှီးအောင်ပြန်လာတယ်ဒီနေ့ပွားနောက်ကျလို့ရှင်နေဆောင်ခိုင်းလာတယ်ကွာအေးဒါပဲကိုတို့မနေအော်မနေရောက်ပြီဟာရောက်လာပြီလားမနေဝင်သားလိုက်တာဗျာဟိုတက်လေကောက်တက်လာရှင်ဩဟိုဘယ်သွားမလဲဘာစားမလဲသွားမယ်တက်လို့ပြောတာလာဩဟိုအလောက်ချင်းမရဘူးရှင်ဟာရသလောက်ပေါ်မနည်းရဲ့လာပါတက်ဩမအာနာစရာဩအာနာစရာမလိုပါဘူးအာနာမဲ့လူရောမဟုတ်တာတက်ပါလာပါမနည်းလာဟောအဲ့ဒါဆိုခဏနေတော့ဟဲ့ဟဲ့လာကြโอเคကိုတို့မင်းနာအာနာစရာမလိုဘူးလေအဲ့တက်ဟာพี่ๆเราปาละเลยโอเคเลยพี่ๆเราปาละเลยกูดูไม่ได้เลยมันเนี่ยเปลี่ยนตอนแล้วฉันเดียวแค่บรอมาตาหูจม้าเราก็อปาขอละจม้าเราตัวใหญ่จริงเนี่ยนี่เบ้ตั้วๆเนี่ย3รอบดูตั้วนี่โอเคโอเคจม้าเราเลยเบ้เนี่ยเดียวจริงๆเนาะจริงๆเราไม่อยากอูตัวเนี่ยอกเมียกัดป่ะขึ้นมาพี่อ่ะเลยเนี่ยใช่อ๋อโหตะเนี่ยจริงเนี่ยโหดีโลเว้ยผิดแต่เดี๋ยวบอกด่าว่ะยังฉิดอ่ะพี่ๆเราปาละปูก้านนะโหเดี๋ยวจะปูก้านนะโอเคเตะๆๆเตะๆๆลาပြောမယ်တာပြောတာဗျာကျွန်တော်လည်းရုံးမှမီတင်ရှိနေတော့အချိန်တိတ်ရတာမဟုတ်ဘူးဗျာဟိုနိုင်ဝက်လို့ဆိုမုံစားတာရတယ်မဟုတ်ရတယ်ခါလေကျွန်တော်တို့စားလာမြင်တယ်ဟဲ့မမြင်စားလာပါမောင်းတော့လေမောင်းတော့ဘယ်ဦးမောင်းအောင်မလဲအဲနင်းနေလားဟိုကရဝိတ်ကရဝိတ်ထပ်ပဲဝင်လိုက်မနေ့ကရဝိတ်စားရမှာမနေ့ပါအဲရတယ်ရတယ်ကရဝိတ်ကမောင်းဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုမနီကျွန်တော်မန္တလေးကဆက်နေတာပါဘာကိစ္စရှိတော့ပြောလေအော်ဟိုဟိုဟာလေဟိုကျွန်တော် boss မနီစီကိုဖုန်းဆက်သေးလားဟင်ဆက်တယ်လေဆက်တယ်ဟလားဟိုဘာပြောလဲဟင် तू ကမနီဘာပြောလဲဟင်အော် तू အေးအေးစကားပြောချင်လို့တဲ့အဲ့ဒါမျောစင်ချုံလာခဲ့ပါလို့ပြောတာတွားလိုက်တယ်လေဟမ်မျောစင်ချုံကိုတွားတယ်ဟာအော်ဟိုဖြူဖြူတို့ရှင်တို့လည်းပါတော့တယ်မလားမနီရဲ့ဟင်းမပါပါဘူးတယောက်တည်းသွားတာဟင်တယောက်တည်းသွားတယ်
ဟာဘာဖြစ်လို့တယောက်ချင်းသွားရလဲမနီးရဲ့ကျွန်တော်မနီးကိုတိကျအတန်တန်မှားထားရတဲ့နာတယောက်ချင်းမသွားပါနဲ့ဆိုတော့မနီးဘာလို့သွားရတာလဲပြီးတော့လေဟိုဘယ်ဟိုဆက်သွားသေးလဲဩဘဲမှမသွားပါဘူးအဲ့ဒီပန်းချန်ထဲမှာကားရက်ထားပြီးတော့ကားမှာပဲစကားပြောကြတာလေကားပေါ်မှာစကားပြောတယ်ဟာဒုက္ခပါပဲမနီးရဲ့ပြဿနာပဲဗျာကဲဒီမှာကိုတို့ကျမရှင်တောင်းထားတဲ့အကူအညီတွေကိုလိုက်လုပ်ပေးနေရအောင်မနက်ဖန်ကြလို့ရှိရင်လည်း golf queen ကိုလိုက်ခဲ့ပါဆိုလို့ကျမသွားရအောင်မသိလား golf queen ကိုဟာမသွားပါနဲ့မနီးရေမသွားပါနဲ့ဟိုလုံးဝမသွားပါနဲ့မနီးကျွန်တော်တောင်းပန်ပါတယ်ဗျာနော်ဟိုမနီးမသွားဘူးနော်မနီးကဲကဲတော့ကိုတို့ကျမအလုပ်ရှိသေးတယ်ဒါပဲဖုန်းချလိုက်တော့မယ်မနီးမနီးဟာဟာစပိတ်သွားပြီကွာမနီးရာမနီးဘာလုပ်တာလဲမနီးဘာလုပ်တာလဲကွာမနီးဘာလုပ်တာလဲကွာဟာတကယ်ချင်းပြန်လာပြီလားလာလာလာတကယ်ချင်းလာလာတကယ်လာဟာဘလူးလုံးလိုက်တာလေနေဘူးတဲ့လာပြီးတော့မစင်မြင်လို့တယ်ဟဲ့လားရှော့ကျင်လို့လားရှော့ပါလေအေးရပဲကွာနေစမ်းပါမင်းကခကြီးထွက်လို့ရတာလေဘောနဲ့ဆိုငါတို့မကြွကျင်တော့အကွက်စင်တာဟဲ့အဲ့ဘောနဲ့လည်းမလို့ကျွန်တော်ဘောဖြူလည်းမလို့ကျွန်တော်ငါအေးလောက်ကနေမရရအောင်ထွက်စင်စင်သာသာပြောမင်းအခုလက်ထဲမှာ3နေရှိလို့လားမင်းကလည်းကွာပတ်စံတရားမှမပြရဘဲနဲ့ငါမရရအောင်ထွက်ပြမယ်မင်းတို့ကြည့်နေဟဲ့ထက်နေစားကွာ။ဩနေစမ်းမအောင်ဘာလို့အရင်နေတောက်ချင်နေရလဲ။ဘာဖြစ်လဲဆိုတာပြောပါဦး။မနည်းကမမိုက်တော့ဘူးကွာ။ငါသူ့အတန်တန်တေးချာတတိပေးထားရတဲ့နဲ့ငါမရှိတဲ့ချိန်မှာဘောဆာချိန်တော်ကိုတွားတွေ့တယ်တဲ့။ပန်းညာနေကိုနှစ်ယောက်ထက်တွားတယ်။ပြီးတော့ golf ကိုလည်းလိုက်သွားအောင်မယ်တဲ့ကွာ။ဩလူမြင်ကွင်းသွားတာပဲကွာ။ဘာဖြစ်လဲ။မင်းတို့မသိပါဘူး။ဘောဆာကြောင့်မင်းတို့ထက်ငါပိုသိတယ်။အဲ့ဘေးကြီးကစားနေကြကြားကြီးကွာ။ကြောင်မမဟုတ်လား။ကြောင်ထက်ကိုစိုးတာ။ကြောင်မဟုတ်ဘူးကြား။အဲ့ဘေးကကြား။မဖြစ်ဘူး။တော်မှမဖြစ်ဘူးသူတို့တဲ့ကငါပြန်ခွဲမယ်။ဟဲ့အောင်အဲ့ဒါမဖြစ်နိုင်ဘူးနော်။ဘာလို့မဖြစ်ရမှာလဲကွာ။မနီးကဘောဆိုတွဲတယ်ဆိုတာငါကြောက်တွဲနေတာ။ငါပြန်ခွဲလို့ဘာလို့မရမှာလဲ။ဟိုးမင်းမင်းကြီးတဘာပေါ့မင်းမသိသေးပါဘူးကွာ။မင်းဘော့ကမနီးကိုတလောက်အမ်းနေတာ။အဲ့ဒါမနီးကလက်လွတ်ခံမှာမလား။ဟဲ့အောင်မင်းဘာစကားပြောလဲမင်းပြဿနာကိုပေးတာ။မင်းအဲ့စကားတော့တော့ထပ်မပြောနဲ့ဟဲ့။ဟာဟဲ့အောင်ဟဲ့အောင်ချင်းချင်းနေဘာထားဖြစ်တာ။ဟာမင်းဒီကောင်ဆောင်ကနေမင်းမကြောက်ဘူးလား။ तू ကဖြစ်နေတာပြောရလေကွာ။အဲ့ဒါဆိုမင်းပြဿနာကိုပေးတာ။မင်းတော့ထပ်မပြောနဲ့။မနီးကအဲ့လိုမိမမျိုးမဟုတ်ဘူးကွာ။ဟေးမနီးကသူ့မိသားစုကိုသူရိုးသားသားနဲ့ရှာပူပြီးကျွေးဝင်နေတာသူ့ကိုသူလုံးဝအထိတ်ကန်နဲ့မိမမျိုးမဟုတ်ဘူးအေးအခုဘော့ရှင်းရဲ့နေရာကိုလိုက်သွားတယ်ဆိုတာလေငါကြောင့်ဘော့စီကအထောက်ပံ့နေယူထားပြီးလို့ညင်ရက်ခက်ပြီးလိုက်သွားတာပဲဖြစ်လိမ့်မယ်အေးအဲ့တော့ငါကိစ္စကိုငါဘက်ကရှင်းမှာပဲဖြစ်မှာကဲပါကွာမင်းစိတ်အေးထားစမ်းငါ့ကိုပြောရဆိုရင်မင်းတော့ပါအေးပါငါသိပါတယ်ငါကလည်းရှင်းလို့ရတဲ့လမ်းကြောင်းကိုသိလားလို့ငါကိစ္စကိုငါဘက်ကရှင်းမယ်လို့ပြောတာဘာလမ်းကြောင်းလဲဘော့ရှင်းမိမဒီနေ့ပြန်ရောက်လာပြီဘော့စ်လေးစိတ်ကိုသွားချုံနေတယ်အဲ့တော့သူ့မိန်းမနဲ့သူ့ကိုပြန်ချုပ်လိုက်ရင်ဒီပွဲကပြီးပြီမရအောင်ရှင်းမယ်ရောထည့်စမ်းပါမတော့ပြီမမိစီတော့အောင်မင်းတို့ဆန်သွားကြတော့မလားဟုတ်တယ်ဘာလို့ကြာရှိလို့လားခိစားရှိလို့လားမဟုတ်ဘူးအရေးကြီးပြောစရာရှိလို့လားကျွန်တော်အချိန်နည်းလောက်ပေးပါအရှင်ရက်တော့ထားလားဟုတ်တယ်ဒါပေမဲ့ကျွန်တော်နည်းနည်းပဲတောက်ထားတာပါမူးလည်းမမူးပါဘူးအခုကျွန်တော်ပြောမယ့်စကားတွေကမနီးအတွက်ကိုအရင်ကအရေးကြီးတဲ့စကားတွေပါပဲပြီးတော့ပြောမယ့်စကားတွေအကုန်လုံးကလည်းအမှန်တရားပါပဲပြောမယ့်ဆိုလည်းမမြန်ပြောတော့ကျမတို့ ferry ကစောင့်နေရတယ်ကျွန်တော် fine ထိလိုက်ပါထိလို့ပါမနီးကျွန်တော်ရဲ့ boss ကလေသူ့ကိုယ်သူလူမျိုးလို့ပြောထားလားအဲ့ဒါမဟုတ်ဘူးမနီးသူ့မှာအင်တော်ရှိတယ်သူ့မှာမိန်းမရှိတယ်သူ့ရဲ့ကလေးကလေနိုင်ငံခြားမှာသွားပြီးတော့ကြောင်းသွားတတ်တာအဲ့ဒါသူ့မိန်းမလိုက်သွားပြရတာအဲ့ဒါသူ့ကဒီမှာတယောက်တည်းပြီးတော့လွတ်လပ်ပြီးကဲကျင်နိုင်ကဲနေတာမနီးရဲ့ဟုတ်လားဟုတ်တယ်ကျွန်တော်တကယ်အမှန်တရားပြောနေတာမနီးတို့ဆိုရင်လို့ကျွန်တော်ပြောနေတာနော်အဲ့ဒါလေရှင်ကိုထိုးမင်းနိုင်တယ်ကျမတို့စဆုံပေးတဲ့နေ့တွေကကျမသိတာပဲမနီးကသိနေတယ်မနီးဘယ်လိုသိတာလဲမစားတောက်ဆိုင်ရမဲကလေးတွေကိုလာပြီးပတ်သက်ချင်တဲ့လူတော်တော်များများလေဘယ်တော့မှအမှန်မပြောတတ်ကြအောင်အဲ့ဒါကိုကာယကရှင်မဲကလေးတွေကလည်းသိရတာနဲ့အလုတ်သဘောရအလိုက်ထိုက်ဆက်ဆံကြကျမလည်းဒီသဘောပဲပေါ့ဟာကောင်းတယ်မနီးအဲ့ဒါဆိုရင်တော့ကျွန်တော်ပြောမယ့်စကားတွေကိုဆက်ပြောလို့ရပါပြီ။မနေ့ကအလုပ်သဘောရပြီးတော့ကျွန်တော်အပေါ်မှာကိုကြီးကျင်တဲ့စိတ်တစ်ခုကြောင့်
ကျွန်တော် boss နဲ့ဆက်ဆံနေရတာမလားအဲ့ဒါဆိုရင်ဒီနေ့ကနေစပြီးတော့အဲ့ဆက်ဆံကြီးကိုဖျောက်လိုက်တော့မနေဘာဖြစ်လို့လဲဆိုတော့ boss ရဲ့မိမအခုပြန်ရောက်လာပြီကြာလို့ရှိရင်မနေ့အတွက်ထိခက်လာမှာစိုးရင်လို့ကျွန်တော်ပြောနေတာရှင်ဘာမှမစိုးရင်မှနဲ့အဲ့လိုပဲအပြစ်မှကဲနေကြတဲ့လူတွေကလေသူတို့အန်ရသူတို့ကြိရှောင်တတ်တယ်သူတို့ကလဲပါတယ်မနေ့ရဲ့ကျွန်တော်သူတို့ဘာကြောင့်စိုးရင်ရမှာလဲသူတို့ကိုစိုးရင်ရမို့ဘူးမနေ့ရဲ့မနေ့ကိုထိခက်လာမှာမနေ့အတွက်အန်ရအပြစ်မှစိုးရင်လို့ကျွန်တော်ပြောနေတာဟုတ်လားအဲ့ဒါဆိုလို့ရှင်တော့ရှင်နောက်ကြသွားပြီဗျာဘာဖြစ်လို့လဲမနေ့ကျမနဲ့ကိုထုံးမင်းနိုင်ကတော်တော်လေးဟိုရင်းနေနေကြပြီချက်ချင်းဖြတ်တောက်လိုက်ဖို့ဆိုတော့သူ့ကိုရက်ဆက်ရကြမယ်နဲ့တူတယ်။ဘလို့ပါနဲ့မနေရဲ။ဟိုကျွန်တော်ကလေဘောဆင်အတူတူရောပြီးလင်ခဲမိတယ်ဆိုတော့ကျွန်တော်ဝေးခံပါတယ်။အဲ့တည်းကျွန်တော်တောက်မယ်မနဲ့အခုကျွန်တော်မနေ့ကိုပြောနေရဆိုတာလေမနေ့ကိုထိခိုက်လာမှာဆိုလို့မနေ့အရန်ညံ့လာမှာဆိုလို့ပါမနေ့ရဲ။နောက်မှပဲဆက်ပြောတော့ကျွန်တော်တို့အလုပ်အရန်နောက်ကြနေလာသွားရအောင်။မနေ့မနေ့ฮัลโหลอ๋อဟုတ်ပါတယ်ကိုထုံးမင်းနိုင်လို့ရင်ရပါရှင်ဟိုကျမသူစတိနီလာမြင်ပါအာဟုတ်ကဲ့ပြောပါရှင်ဟုတ်မှာပေါ့ရှင်ကျမဒီမှာသူ့ကိုတယောက်တည်းအချားကြီးထားရတာဆိုတော့ဒီလောက်တော့ရှင်းမှာပေါ့ရှင်ဟောဟုတ်ကဲ့ဟုတ်ကဲ့နားလဲပါတယ်ကျမနားလဲပါတယ်အိမ်မော်ခေါ်တင်မထားတာကိုပဲသူ့ကိုယေရှုတင်ရအောင်မယ်အခုကျမပြန်ရောက်လာပြီဆိုတော့သူ့ကိုကျမထိန်းနိုင်ပါပါဟုတ်အခုလိုဖုန်းဆက်ပြီးကြောင်းကြားပေးရတဲ့ကျေးဇူးများကြီးတပါတယ်ရှင်။အော်ဟိုအခုဖုန်းဆက်တဲ့သူရဲ့နာမည်လေးများသိရမလားရှင်။အော်ဟုတ်ကဲ့ sorry เนาะ sorry ကျေးဇူးတပါတယ်ရှင်။ဘုသူစီရဖုန်းလိုက်နီ။အော်နေ့တငယ်ချင်းစီရပါ။ပြောင်းလာသည်လို့ဖုန်းဆက်နေကြတာ။သမီးလေးကိုသိခဲ့ပြီအိတ်တော်ရင်။ခလေးကဘာဖြစ်လို့ sorry သိရတာလဲ။ဟောသူလည်းအိတ်ချင်နေပြီလေ။အဲ့ဒါကိုသိလိုက်တော့ဗော။ပြီးတော့ကိုလည်းအိတ်ချင်နေပြီနီ။ဟမ်ကိုကဘာဖြစ်နေရလဲ။哦把片子说标片没来。给门里把三门来把马逼啊标。谢谢宝他来去面路了。啊把路去面嘛嘞。门里去面了我逼你标过来个 AC 呗。好路了。你弄个路线。မနေ့ကိုချင်းထားတဲ့နေရာကိုထုံးမင်းနိုင်ကမြဲတဲ့ကြိုရောက်နေကြဒီနေ့ဘယ်လိုဘယ်လိုနောက်ကြနေလဲ။အော်ဒီလိုပါမလို့ရေကိုရဲ့မွေးသားမိခင်နေရနေခဏရောက်နေတာဒါနဲ့ကိုနည်းနည်းအလုတ်ရှုပ်နေတာအဲဒါမှမသိမကြခင်သူပြန်မအောင်မွေးသားအမေဟမ်ကိုတို့ကမနေ့ကိုတခါမှပြောပြထားပါဘူးအော်ဒါတော့ကိုရဲ့ကိုကြီးကိုယ်တော်ကိစ္စကြီးတခြားလူကပြောလို့ပြောသိမရှိဘူးမနေ့ကတော့ဟိုမကွယ်မွက်ခွင်းနဲ့အကုန်လုံးပွင့်ပွင့်လင်းလင်းပြောတာကျင်းနေလို့လားမနေ့ကမသိစေချင်တဲ့ချုပ်ကိစ္စရယ်လည်းရှိချင်ရှိမှာပါအာမရှိပါဘူးမနေ့ရယ်ဘာမှကွယ်ဝှက်ထားကြအကြောင်းမရှိအားလုံးကအမှန်တွေပါအမှန်ဆိုတဲ့စကားကိုပြောစမ်းပါဘူးရှင်းတယ်ပြောပါဦးဘာလို့လဲမွေးစားမေးကြလားဟုတ်တယ်ဟာမဟုတ်ဘူးဟုတ်နည်းမွေးစားမေးရောက်လာတယ်ဟုတ်လားအာရှင်ဘာပြောထားလဲဘာမှမပြောပါဘူး तू လာကြလဲလို့ဟာအာဘာလာကြလို့ရမှာလဲခုနကပဲကိုထုံးမနေပဲနည်းငွေစားမေးရောက်လာလို့လှုပ်ရှုပ်နေတော့မိရကုန်တယ်မင်းရှာမှာ तू နဲ့ပတ်သက်မှုကမိတ်ဆွေတွေကရေရိုးသမားမိတ်ဆွေတွေဟုတ်ရဲ့လားပြန်ကြရအောင်လားလားနေသမားအောင်ဘလို့ဖြစ်လာလဲထိုင်စမ်းပါအော်ကဲပြောပါအောင်ရေရိုးသမားမိတ်ဆွေပါပဲဘာဖြစ်လို့လဲအမဘယ်လိုလဲဟုတ်ရကိုထုံးမနေရဲ့ဇနီးနီလာမျိုးဟုတ်တယ်မလားပြောလိုက်အောင်လေဟုတ်ပါတယ်မနေ့ကစာရင်မေးဖွယ်တော့ကကိုထုံးမနေကလူပြိုကြီးပါဆိုဩဟိုအဲ့ဒါလေဟိုပြောခိုင်လဲပြောမနေပါနဲ့တော့ကိုထုံးမနေရဲ့ကျမလည်းသိတယ်မလို့သိထားပြပါပြီဘသူကဘာပြောလို့လဲဟင်ကျမကိုစေနာရှိတဲ့လူတစ်ယောက်ကဖုန်းဆက်ပြီးတော့အကြောင်းကြားထားဒေါ်နီလာမျိုးနဲ့ခမရယောက်ျားကိုထုံးမင်းနိုင်အပြင်မှာကောင်မလေးတယောက်နဲ့တော်တော်ချေရှုပ်နေလေကိုတောင်းမှမလဲနေရပြန်ကြရအောင်နေပါဦးကိုထုံးမင်းနိုင်ကျမကိုဒီစားကြည့်ပါဦးကျမအိုးနေ
မအိုသေးပါဘူးဟုတ်တယ်ပအဝင်းရှင်ကလည်းပြောကြတယ်ကျမကိုတသားမွေးတသွေးလားတဲ့ဒါပေမဲ့ရှင်နဲ့ချစ်သူတွေဖြစ်တဲ့အချိန်ကလည်းဆိုင်ရင်တော့အသက်နည်းနည်းကြီးသွားတာပေါ့ရှင်အတူတူပါပဲကိုလည်းအသက်ကြီးကြီးလာတာပဲဟုတ်မ sorry နော်စကားဖြတ်ပြောရလို့တော့မအောင်မိပါနဲ့ဟိုအကိုထုံးမင်းနိုင်နဲ့ပဲဆက်ပြီးဆွေးနွေးကြပါလားကျမကိုခွင့်ပြုပါဦးနော်မင်းပါအောင်မင်းနဲ့လည်းဆွေးနွေးရအောင်မကျမကိုထုံးမင်းနိုင်ကျမမအိုသေးပဲနဲ့ရှင်ရဒီပြစ်တွေကိုကျွလွန်နေဆိုတော့ဖောက်ပြန်ခြင်းနဲ့စိတ်တစ်ခုရနေပေါ့ဟုတ်လားပြီးတော့ရှင်ရဒီမင်းကလေးကိုယူမလားဟုတ်တာပေါ့ရှင်ယူလို့ဘယ်ရပါမလဲရှင်မဘာပိုင်ဆိုင်မှုမှမရှိဘူးလေဒီမမင်းကလေးမင်းကိုလည်းပြောလိုက်အောင်အခုသူစီးနေတဲ့ကကုမ္ပဏီလုပ်ငန်းကြီးအားလုံးပိုင်ဆိုင်မှုတွေရလေနီလာမြင့်နဲ့မနေရည်အဲ့ဒါအမရဲ့အမွေရည်အဲ့တော့ဘာပိုင်ဆိုင်မှုမှမရှိရဒီလိုလူတယောက်ကိုမင်းအောင်ရက်ခံပါလားဟုတ်အမကျွန်မတခုတော့ပြောပြစီမပြောပါနဲ့တို့ပဲဆက်ပြောမယ်မင်းကလေးချင်းတော့ကိုချင်းစာပါလေဒါပေမဲ့သတိပေးချင်တာကအပြိုရဲ့မင်းကလေးတယောက်အမင်းနဲ့ယောက်ျားလေးတယောက်နဲ့ပတ်သက်တော့မယ်ဆိုရင်အဲ့ဒီယောက်ျားရဲ့နောက်ကျောင်းရာဇဝင်ရှင်းမရှင်းအရင်စုံစမ်းနေတယ်အိမ်တော်ရှိတဲ့ယောက်ျားနဲ့ပတ်သက်မိပြီဆိုရင်တော့ကိုတွင်နောက်မှာထိကိတ်ဆယ်မျက်နှာကြရင်ဖြစ်လာနိုင်တာပေါ့ဒီတစ်ခါလဲခွင့်လွှတ်နိုင်မယ်နော်နောက်တစ်ခါဆိုရင်မင်းကလေးတယောက်ရဲ့အဆက်တွေတိတ်ခါရင်ငဲ့မပေးနိုင်သဘောပေါက်တယ်နော်ကိုတွင်မင်းလဲဒါကြီးကျမပြန်ပေးနေမလို့နဲ့လေကိုကတော့ဘုံမောင်းနေမယ်လေနီးရယ်နော်မလို့တော့ဘူးဒီကားကရှင်ချက်စရာမလို့တော့ဟာသမီးဘယ်လိုလုပ်တာလဲဟိုကားနဲ့စီးကိုဘယ်လိုလုပ်ခွာမောင်းပါလဲဒီပစ္စည်းတွေပြန်သိမ်းဖို့ကျမစီစဉ်ထားပြီးသား driver ခေါ်လာခဲ့နီလာမြင့်နဲ့ကဘာပတ်လာတယ်မင်းကရှင်းလို့တော့စာမပွဲဘူးရှင်းဒီမှာပဲနေခဲ့နော်ဟာ sorry တော့မင်းမျိုးမိတ်ဆွေပြလက်ခံနိုင်ပြီ။ကျမသိခိုင်အားလုံးထိခိုက်သွားပြီ။ခုနကိုထုမင်းနဲ့မိန်းပါတယ်။ကျမပြောသွားရစရာမရှိဘူး။အဲ့ဒါကျွန်တော်မင်းကိုအဆုံးချကျူတီပြပါထားတာပဲမင်းကြီး။မင်းကကျွန်တော်ပြောစကားနားမမထောင်ဘူး။ဟုတ်ပါတယ်။အားလုံးကကျမအမားတွေကြီးပါပဲ။ရှင်တောင်းတဲ့ကိုကြီးကိုပေးလိုက်မိတဲ့အချိန်အစားပဲကျမမားတာပဲ။ကျမဘဝနဲ့ကျမအေးစင်ပဲရှင်းနေ။ရှင်းဝင်လာမှအားလုံးရှုပ်ကုန်တာ။ရှင်တော်လူမျိုးနဲ့ကျွန်မပတ်သက်ချင်တော့ရှင်ကျွန်မဘယ်တော့မှလာမပတ်သက်ဘူဘလို့ဖြစ်နေရလဲ။ညီအကိုစကားပြောခဲ့မှမပြီးတာ။ခလေးအောက်ဆင်လာလို့မြင်သွားရင်မကောင်းပါဘူး။အပေါ်တက်ထိုင်ပါ။ဟုတ်ကဲ့ဟုတ်ကဲ့။ဒီကိစ္စတွေကိုကျမသမီးကိုအသိပေးထားတာမဟုတ်ဘူး။ကျေးဇူးတင်ပါတယ်ညီရဲ့။ဘာကျေးဇူးတင်တာလဲ။ရွေ့လို့ရလား။မဟုတ်ပါဘူးညီရဲ့။ညီအကိုအကောင်းမမြင်တော့ပါလား။ရှင်းအောင်ကောင်းလို့လား။ကိုကကောင်းပါတယ်ညီရဲ့။ဘာ?ဟော။ဟိုကူကကောင်းအောင်နေပါလေနီးရေဟိုကောင်ဟိုကောင်တို့မကောင်းတာသူများကိုလွှဲချမင်းနဲ့ကိုမပိုင်ဘာမှမဖြစ်ဘူးဟုတ်ပါရဲ့နီးရေကို့ပြည်လည်းမခင်ပါဘူးကိုနီးကိုပြောပြီးပဲငောင်ဟိုဒါမျိုးဘယ်တော့မှမဖြစ်စေရတော့ပါဘူးလို့အဲယောက်ျားဂရိပါနီးရေရှင့်ကိုယုံကြည်ခဲ့လို့တယောက်တည်းထားခဲ့နိုင်တာနော်အဲ့ဒါကိုရှင်ကကျမရဲ့ယုံကြည်မှုအလွဲသုံးစားလုပ်တယ်ကိုမပါရဲ့နီးရေနီးကိုတောင်းမှမလဲလို့ကိုပြောပြီးပဲကွာသမီးလေးကြားသွားလို့ရှင်မကောင်းပါဘူးကွာနော်အခုမှလာကြောက်မနေနဲ့
အဲ့လိုတယောက်ထဲနေလို့ဖောက်ပြန်ကြကြီးဆိုရင်ကျမဖောက်ပြန်ရောရှင်ဘယ်လိုလုပ်လဲ။ဟာလီရဲ့အဲ့ဒါမပြောပါနဲ့ကွာ။နေရဘရောမှာဖောက်ပြန်မယ်မိမကြောက်မှုပါဘူး။နီးယောက်ျားပေါ်မှာတက်စာရှိတယ်ဆိုတော့ကိုသိတယ်။ကိုဘက်ကတော့ရုတ်တရက်မရှောင်နိုင်လို့အခုလိုမျိုးနီးပေါ်မှာတက်စာမဲ့သူဖြစ်သွားတာ။ပထမအောင်ဆိုနောက်ဆုံးအချိန်ခွင့်လို့ပေးပါနေရဲ့နော်။ကိုတောင်းပန်ပါလေ။ရှင်စကားနဲ့ရှင်နော်။နောက်တစ်ခါဒါမျိုးထပ်ဖြစ်ရင်အိမ်မောကနေအဝတ်တထည်ကိုတခုနဲ့ဆင်းရမယ်။သမီးကိုလည်းရှင်ကိုတန်ရောစင်ပြအောင်ပြော့ပြစ်မယ်။ဘယ်လိုပြောမှလဲနီး။သမီးဖေကတစ္ဆာမရှိတဲ့သူနောက်မင်းမယူသွားတာသမီးလွမ်းစရာမလိုလို့အပြက်ပြောပြနေဟာတော်ပါတော့နေတော်ပါတော့မပြောပါနဲ့ကွာအဲ့ဒီစကားနေသမီးကိုဘယ်တော့မှမပြောစီရအောင်သမီးတက်တက်မကြားစီရအောင်ကိုကိုကိုထိမ့်ပါမယ်နေနေကိုကိုဂရိပေးပါတယ်နော်ခွင့်လို့ပေးပါမယ်နေနော်တောင်းပါပါတယ်ဖေပါဘယ်နည်းကျွန်တော်တို့လေစကားပြောဖို့အတွက်ခဏလောက်ချိန်ပေးပါနော်ကျမတိမိသားအကြောင်းအရာပြောမယ်ဆိုရင်တော့ချိန်မပေးနိုင်ဘူးကျွန်တော်တို့ပြောမှလည်းမနီးတိမိသားတို့ရဲ့အကြောင်းပါပဲဒါမှခဏတော့တီးခံမိနားတော့ပါဗျာအခုဆိုရင်ဟိုအောင်တို့ကသူ့ချုပ်စင်းနဲ့သူ့ပြန်မိပြီးလှုပ်လို့မရဖြစ်နေပါလေဟုတ်ပါတယ်ဗျာမနီးအခုတော့ထိခဲ့သွားတာလေသူ့ကြောင့်ဆိုပြီးတော့ယူကြုံရတဲ့စိတ်နဲ့တော်တော်လေးကောင်းနေပါလေဟုတ်ပါတယ်ဟိုတို့ကလူလေကြခြင်းနဲ့စိတ်ကလွယ်ပြီးလူကောင်းတယောက်ပါဗျာအဲ့ဒါကျမသိပါတယ်ရှင်တို့ပြောစရာမလိုပါဘူးအဲ့ဒါကြောင့်မလို့လေသူ့ရဲ့အားနည်းချက်ကိုပျောက်စေချင်လို့သူတောင်းထားတဲ့အကူအညီကိုကျမလက်ခံခဲ့တာဟမ်မနီဘယ်လိုပြောလိုက်တာလဲငါတော့နားမလဲဘူးအေးလေနေသူ့ကိုအကူအညီလို့အခုလိုပြဿနာဖြစ်ကုန်တာမှန်လားအေးလေပြဿနာဖြစ်မှဖြေရှင်းလို့ရမှာလေဟာဟိုတနေ့ရောင်ကကိုထုံးမဲနိုင်တဲ့ငါနဲ့ထိုင်နေတဲ့စားတော့ဆိုင်မှာကိုထုံးမဲနိုင်ရဲ့အမျိုးသမီးရောက်လာအောင်လို့ငါကိုယ်တိုင်ပဲဖုန်းဆက်ပြီးခေါ်လိုက်တာဟမ်မနီဟုတ်ရဲ့လားဗျာဟုတ်အဲ့လိုရောက်လာရင်တတိကတော်မနီကိုမညာမတာပြောဆိုသွားလိမ့်မယ်ဆိုတာမနီမစင်းစားမိဘူးလားစင်းစားမိရပေါ့တိလို့ကိုတမင်လောက်လိုက်တာကိုထုံးမဲနိုင်နဲ့ကျမနဲ့သွားတဲ့နောက်ကိုတတိုးလိုက်လာမယ်ဆိုတော့ကျမကတွတ်ထားပြီးသားအဲ့ဒါကြောင့်မလို့သူ့ကိုကူညီနေတဲ့ကျမသူ့ရှိမှသူများရဲ့အပြောဆိုဘလောက်ခံရတယ်ဆိုတာကိုသူ့ကိုသိသွားစေချင်လို့ကျမတမင်ကိုလှုပ်လိုက်တာဟာမနီဟာနင်ဘလို့စေကူနဲ့ဘာလဲလှုပ်လိုက်တာလေဒုက္ခပါပဲအေးလေဟဲကို့အတွက်အနေဖြစ်မယ်ဆိုတာသိရတာနဲ့နင်မဟုတ်လို့လှုပ်ရဲတယ်အေးလေအေးငါ့ကိုသူများပြောဆိုခံကိုကူကိုအထီးကဲခံပြီးလှုပ်တာငါ့မှာအကြောင်းရှိတယ်ဟာအဲ့ဒါဘာလဲဆိုတော့အလုပ်တစ်ခုရိုးရိုးသားသားနဲ့မလုပ်ပဲသူများအပေါ်မှာလူလေကြချင်တယ်တတိုးရဲ့အားနဲ့ချက်ကိုလည်းငါပျောက်စေချင်တယ်ပြီးတော့အိမ်အောင်ရှိရတာနဲ့ဝေကြီးရှုပ်ချင်တဲ့ကိုထုံးမင်းနိုင်အောင်လည်းနှောင်ချင်သွားစေချင်တယ်ဒါကြောင့်မလို့အဲ့စီစဉ်တမင်လောက်လိုက်တာမာရှင်တို့ကပြင်မောင်တည်သွားပြီဆိုတော့အဲ့အကြောင်းတွေကိုတတိုးကပြန်မပြောနဲ့တော့သူ့နောင်သားနဲ့သူရှိပါစေဒါမှသူ့အမသူပြင်မှာဟုတ်ပါပြီဗျာအခုဆိုရင်မနီးကကျွန်တော်တငယ်ချင်းပေါ်မှာဘယ်လိုသဘောထားရလဲဆိုတော့ကျွန်တော်နားလည်သွားပါပြီ။ဟုတ်ပါတယ်။ဟိုကိုကိုကိုထိခိုက်ခံပြီးကျွန်တော်တငယ်ချင်းပေါ်ထားတဲ့စေတနာကိုကျွန်တော်တကယ်လေးစားပါတယ်ဗျာ။ဟုတ်ကျွန်တော်တို့သွားခွင့်ပြုပါအောင်။ဘော့စ်ဒါပစံ3သိန်းပါငါသိတယ်လေကွာဘာလို့ကို Boss ရဲ့ကုမ္ပဏီမှာကျွန်တော်အလုပ်စဝင်တဲ့နေ့တုန်းက Boss ကျွန်တော်ကိုချုပ်ခဲ့တဲ့အတိုင်းကျွန်တော်3လခစာပြန်ပြီးအလုပ်ထွက်တာပါပေါ့ဟမ်ဟာမင်းတော်တော်ထူးဆန်းပါလားကွာဟုတ်ပါတယ် Boss ကျွန်တော်ဟာတော်တော်ထူးဆန်းတဲ့လူဆိုတာလေကိုကိုကိုသိပါတယ် Boss အာမင်းကငါမြောက်ပြောနေတာမဟုတ်ဘူးကျွန်တော်လည်းအရွက်တိုက်ပြီးဖြစ်နေတာမဟုတ်ပါဘူး Bossအထူးစားနေဆိုတဲ့စကားကိုကျွန်တော်ခုခုကိုအမြင်ကပ်ပြီးပြောနေတာပါ။ဟာဘာ ड़ी လဲကွာ။ဒီလိုပါဘော့စ်။ကျွန်တော်ဟာအလုပ်ကောင်းအကန့်ကောင်းနေရခဲ့ပြီမဲ့။အလုပ်တစ်ခုကိုကောင်းကောင်းမွန်မွန်ရိုးရိုးသားသားလှုပ်ချင်ကန်ကြီးစေကျွန်တော်မှမရှိခဲ့ပါဘူး။ဒါကြောင့်မို့လဲဘော့စ်အတွက်ရောကျွန်တော်အတွက်ပါမလိုလားအပ်တဲ့ပြဿနာတွေဖြစ်ခဲ့ရတာပါ။အခုချိန်မှာဘော့စ်ကကို့ချီတိုင်းမှာကို့ကျိုးနဲ့ကိုဟမ်ဘာပါ။အခုကို့တန်ရောစင်ကျိုးနဲ့ကိုနေသားတခြားဖြစ်နေပါပြီလို့ကျွန်တော်မှလားမနီးရမုံနေချင်းစွပြချင်းကိုခံနေရတာပါဘော့စ်ကျွန်တော်အားလေမခံနိုင်ဘူးဘော့စ်ဒါပေမဲ့လည်းဒါလေးအားလုံးဟာကျွန်တော်ရဲ့အမှားတွေကြောင့်ကျွန်တော်ခံနေရတာဘော့စ်အဲ့တော့
ที่อาม่าเรื่องอารมณ์จันโอเปลี่ยนเป็นบทเรื่องส่งเพื่อจะฉลาดไปบ่บอสจันโอที่นี่อันนี้ทราบอยู่แล้วลูกทุกคนก็งงมองมองช่วยช่วยตาตาไปลูกบ่รู้ไหมไอ้ด้วยบอสจะกูมีมาจันโอสั่งลูกมึงเพื่อดูบ่จันโอลูกทุกคนอาจจะจันโอส่งเพื่อจะฉลาดยังไงบ่อีบ่กว่าอีบ่อีบ่ฮะนี่บ่ไม่อยากยูโรตาตาลูกชาวงาโกมีจะทำไปสุดหรอกงาบาลูซานี่รู้เลย มาเฮ้ยบ่บ่เจ้าเจ้าลูกจะไม่เปล่ามาบ่าวเจ้าว่าเลยบอสกูมีมาเสร็จแล้วนี่ลูกเชนมันนี่เจ้าว่าที่รวยมาสู้หรือเปล่าฮ่าตัวบีกว่าปูสู้ตัวบีฮีปูสู้ตัวบีกว่ามาบ่าวบ่เจ้าเจ้าลูกรู้อะไรเจ้าที่กูมีมาเสร็จสิ่งนี้ลูกเชนปูเสียสิ่งนี้อะไรใจมันบ่บ่บ่ไม่รู้สิหรอเจ้าลูกเนี่ยก็อาม่าทุกคู่ดูดูจู่ลงเงี้ยจ้าสิหรอเลยฮ่าตัวบ่รู้กว่าตัวบ่รู้ตัวรู้ยังไงมาเมื่ออาม่าเรียนจู่
တဲ့ငါနဲ့အမားတခုကိုကျူးလွန်ငယ်တော့အတူတူပဲလေကွာအဲ့တော့ပြင်တော့လေအတူတူပဲပေါ့ကွာမင်းငါစီကလှုပ်ထွက်ချင်မလို့ပါဘူးကွာအဲ့တော့မင်းဒီပစ္စည်း၃သိန်းကိုပြပေးလိုက်မင်းငါစီမှာပဲအလုတ်ဆက်လုပ်လို့ရတယ်မင်းအလုတ်ဆက်ဝင်တဲ့နေ့တော့ချုပ်ထားတဲ့ကိစ္စကိုလေငါဖြေလိုက်ပြီမင်းနဲ့ငါလည်းညီဖို့လို့သဘောထားပြီးတော့အလုတ်ဆက်လုပ်ကြမယ်မင်းကောင်းအောင်လုပ်မယ်ဆိုလို့ရှိရင်မင်းကတံပိုးဖြတ်လို့မရတယ်လူယုံတယောက်ပါကွာဟုတ်ကဲ့ပါဘော့အခုလိုမျိုးကျွန်တော်ကိုနားလည်ပေးတာကျွန်တော်ကိုပြန်ပြီးလက်ခံတာကျွန်တော်ရမ်းကျေးဇူးတင်ပါတယ်ဒါပေမဲ့ဘော့စီမှာကျွန်တော်အလုပ်ပြန်လုပ်ဖို့အတွက်ကိုစဉ်းစားပြရစီတော့ဟာဘာဖြစ်လို့လဲဟမ်ဟိုကျွန်တော်ဘော့စီမှာအလုပ်လုပ်ဖို့အတွက်ကိုကျွန်တော်မင်းရဲ့ဆန္ဒလေးကိုပြန်ပြီးတော့မေးလိုက်ပါဦးမယ်ဟိုသူကတကယ်လို့လက်ခံတယ်သူကြည့်ပြီလဲဆိုလို့ရှိရင်တော့ကျွန်တော်ဘော့စီမှာအလုပ်ပြန်လုပ်မှာပါဟာသွားပြီကွာဒီနေရာမှာမင်းကားနဲ့ဆိုးသွားပြီဘာကြောင့်လဲဘော့စ်ဟာငါမိန်းမကိုယူပြီးမှကြောက်တာမင်းကမယူခင်နဲ့ကြောက်နေရပါလားဟမ်boss ဟိုဒါဆို boss ပြောဖို့အရာဆိုလို့ရှိရင်ကျွန်တော်မြောက်ကယူပြစ်မယ်ဆိုတဲ့ဘောပေါ့နော်ဟမ်ဟာမင်းကကြိုက်နေကြတာမဟုတ်ဘူးလားကျွန်တော်ကကြိုက်နေရပါ boss ဟုတ်ဒါပေမဲ့လေသူကလည်းကျွန်တော်ကိုပြုတ်ပြင်ပေးခြင်းနဲ့စိတ်တွေစေနာရှိနေတယ်ဆိုတော့သူလည်းကျွန်တော်ကိုကြိုက်နေတာဖြစ်နိုင်တယ် boss ဟိုအဲ့ဒါကြောင့်မလို့ဟိုကျွန်တော်ကလေသူ့ရဲ့စန္ဒာလေးကိုသွားပြီးမေးခြင်းတာပါအေးပေါ့ကွာသူလက်ခံတယ်ဆိုရင်တော့မင်းပြန်လာခဲ့ပေါ့ကွာမင်းနဲ့ငါတွေကဘဝတူတွေဖြစ်တော့မှာကွာဘာလို့ဘဝတူလဲ boss မိမကြောက်တာนี่ตาลิซินาเนี่ยอ๋อพี่ๆอ่ะเลยไม่เม้ดับกูซินซาเนี่ยไม่เข้ากูเปี่ยวเนี่ยนี่โอ้บาเหมียวมาเนาะจ้องแล้วตีอ่ะตาเนี่ยลาหนอกเลยนะจ้องนี่ตีลูกเปียวมาหนอกตาหมดปูตรุปอมามิ้นท่าได้ตันยอซินเนี่ยโหเลยอารุเต็มหมดตรุเนี่ยตังเงินจริงๆนะตีเนาะဟုတ်တယ်นินุเนี่ยเอาเยซက်ปาลาบ่ยายต่อไปแห่ရစ်ရပါလာဆိုရင်တော့မှပဲငါတို့မယုံရဲပါဘူး။အဲ့ဒီမယုံရဲပါဘူးဆိုကြတဲ့ကယုံကျင်တဲ့စိတ်ကတဝက်ရှိနေလေ။ပြီးတော့သူတို့ရဲ့အာဏာချက်ကိုပြုတ်ပြင်ပေးခြင်းလဲဆိုတာအဲ့ဒါပါလေ။မင်းကိုယ့်ကိုယ်ကသိရလား။သိရလေ။သူလည်းငါတို့လိုပဲအဆင်မပြေဘွားတို့ကိုရုန်းကန်နေရ။အဲ့တော့ကိုချင်းစားတဲ့စိတ်တစ်ခုနဲ့အလုပ်တစ်ခုရိုးရိုးသားသားနဲ့လှုပ်ချင်စိတ်ရှိလောက်ငါပြုတ်ပြီးဒါပဲ။တိတ်လေကောက်ွက်ပြီးပြောမနေနဲ့နော်။ငါတို့အတင်းသိအစင်းသိရေလေငါတို့ညာပြောချင်းပြောလေမင်းကိုကိုတော့ညာလို့မရဘူးအေးဟုတ်တယ်အဲ့ဒါကြောင့်မလို့ငါတို့အကြံဉာဏ်တစ်ခုမင်းကိုပေးချင်တယ်ကွာတကယ်လို့သတို့ကများသူ့အမားသူသိလို့လာပြီးတော့မင်းကိုတောင်းမယ်လို့ဆိုရင်ခွင့်လွှတ်လိုက်ပါပြီးတော့မင်းရဲ့တန်ရုံစင်တစ်ခုနဲ့ဆက်ပြီးတော့ပြုပြင်ပေးပေါ့ကွာမဟုတ်ဘူးလားနော်သတို့ကဘာများကြွေးတာလဲမသိဘူးအမဘာမှမကြွေးရပါဘူးနော်အခုတော့မှကိုတမင်းကိုစားရမှာနော်လာကြွတမင်းစားမယ်ဟုတ်တယ်ဝဲနော်ဟုတ်တယ်ပါလေရှိသေးတယ်ကြားဘူးတယ်မလားအသီးမှာတရက်အရွက်မှာတစ်ဖက်အသားမှာဝဲတဲ့အမိုက်ဟေးအဲ့စကားလေးဟိုဘသူတင်ပေးထားတာလဲအော်ညီမရဲ့ဒီစကားအတင်းစရာကခလေးအောင်သိတယ်အာကျမတို့လည်းသိပါတယ်အမိုက်ဟုတ်ပါရဲ့မောင်နဲ့တည်းရဲ့ဝတ်သားလိုညောင်းတဲ့လူတရားကလည်းအဲ့လိုပဲပြောမှုလိုပါဝတ်သားလိုဆိုမဟုတ်လေ cosmetic မတက်စီပါအဝတ်ရှော့ဝတ်ရှော့လေကဲနိ
You know, sahabat yang mana sahabat, masa aku sudah biarkan. Abang, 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 ni bau. Zul bau ni, lu rasa macam mana ni malih? Sahabat, sahabat, no, sahabat yang tajam. Sahabat, sahabat, malu malu. Sahabat, sahabat. Kau ni, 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 Ama mau di mana? Pak kenal di mana? Pak kenal di mana? Hah? Tito. Hah? Kenapa? Hah? Ama mau di mana? Tito tu, Tito, Tito. Oh. Tito. Tiada tua bi dua bi. Oh. Ini. เออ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 เ
lu sih malam belum nih. Malu ya, apa tanda tahu lu ya? Di wata tu tu, betah. Ada mau, tu mana tanya lah, nak? Kuni bapa, ho bapa amai, amai bapa, si bapa, si bapa, mama mana si bapa, abu bapa. Macam apa? Kuncian lagi. Oh, ada pion ya, bapa. Nampol bapa, nampol bapa. Mama, mama, tu ada nada. Tiba mama malah petan, mana tahu mau bau. Di mama malah petan, mana tahu mau bau. Di mama malah petan, mana tahu bare. Eh, mana tahu nanti buat tato tu, tama. Eh, lo nak beri lo dek aja mama ni ya. Memang tu mai, buat beri jenah tu. Oh, tama tanya lah. Okey nak? Memang tu mai, buat lo tian tu apa? Mati lo. Tapi kita ni awal nak beri lagi buat tato tu ni ya. Tengok, sekarang mah beri lo. Memang tu mai tu buat. Tapi kita tewa beri jenah. Tiba naya ni jalan lama. ไม่หมดตัวมาอยู่มาโอ้บ่าวโอ้บ่าวกูจะดูอีไม่นี่นั่นลุงอยู่มาเลยอ๋อไปไหนไปเนี่ยเลยอ๋อมาเข้าบ่าวมันนี่อะกูนั่นลุงบ่าวลีบีอะมาลาลูกีดาบ้ามันลุงบ่าวนี่บ่าวคุณอะมาเนี่ยเด็กบ่าวลีบีเชียนพี่ตัวอะเลยโอ้เชี่ยวโอ้มาอีกไงเรื่องอะไรเฮ้ยบ่าวไปช่างบีเนี่ยเลยโอ้บ่าวกูอะโอ้เชี่ยวเนี่ยลุงบ่าวมาเนี่ยเงี้ยตั้งเงี้ยจริงเลยลาลูกลูกจริงใจน้าลูกดิเงี้ยตั้งเงี้ยจริงเนี่ยม
ဲ့ဆိုင်ခွဲရှင်းနေပတ်တတ်နေတဲ့လူတွေမှန်းဒီလာမစားပါဘူးသူကြားတော့ရှင်းလိုက်သွားမယ်ငါတို့ဟာမနေရနေမောင်မနေရမတော်ပါနဲ့ခဏလေးနေမောင်ဘယ်လိုဘယ်လိုနားတော့လာလဲကျွန်တော်တောင်းပန်ရင်လို့ပါမနေရဟိုကျွန်တော်လေမနေမကြိုက်တဲ့အမားတွေအကုန်လုံးလည်းကျွန်တော်ပြင်လိုက်ပါပြီပြီးတော့လေကျွန်တော်အဲ့ boss ဆက်ကိုမျောနေကျွန်တော်မလုပ်တော့ပါဘူးမယုံလို့ရှင်လေ boss ကိုမြင်ကြည့်လို့ရပါတယ်ဟိုပြီးတော့အဲ့ကိစ္စကိုလေကျွန်တော်တကယ်ချင်းလည်းအကုန်လုံးသိပါတယ်ဟိုတကယ်ချင်းတွေမြင်ကြည့်လိုက်ရပါတယ်ဒီနေ့ကနေစပြီးတော့လေကျွန်တော်အလုပ်တစ်ခုကိုရိုးရိုးသားသားနဲ့မှန်မှန်ကန်ကန်ပဲလုပ်တော့မယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါပြီမနေရအဲ့အဲ့ကျမနဲ့ပါဆိုင်လို့လားဟမ်ပါဆိုင်လို့လည်းလုပ်မှုနေလေညာလေအဲ့လိုပဲချစ်စီချင်နေရမလားနော်နော်ဝင်မပါနဲ့နော်နနုနဲ့လည်းမဆိုင်ဘူးနင်ကမပြောစိတ်ချင်မဲ့ကိုတို့ကတိတိသားကအဲ့အကြောင်းလေနင်းစိတ်ကြိုက်ပြင်းနေရနေမှာပေါ့ဒါပေါ့ဒါပေါ့ဟုတ်ပါတယ်မနီရဲ့အဲ့ဒါအမှန်ပါပဲဟိုကျွန်တော်ကြောင့်လေမနီအပြောခံအဆိုခံရတဲ့အားလုံးတို့လည်းကျွန်တော်တောင်းပန်ပါတယ်ကျွန်တော်ခွင့်လို့ပါနော်ဟုတ်ပါတယ်ညာလေညီမတို့ရဲ့သတို့ပြောတာကိုယုံလိုက်ပါသူခင်ဗျာမလေးအမယောက်ျားဒုထိုးဆိုင်ကိုပြေးရဒီဆိုင်ကိုပြေးရနဲ့ကြာရင်လေရင်းနဲ့ချမ်းပြန်ပြန်꽌ပြီးသေလိုက်မယ်ကိုတို့ရောဝတ်သားလူလိုဆိုင်နဲ့ဆိုင်ဘာလို့ပြေးလွှားနေရဝတ်သားကုန်းကူတာနေတာပေါ့အာလူကုန်းကူတာပဲကြားလို့ပါအော်လူကုန်းကူဘာမှပေါ့ဟာနေရကဲကဲကဲတော်ကြပါဥပဒေနဲ့မလွတ်ကင်းတာရောမပြောကြပါနဲ့အဲ့လိုမဟုတ်ဘူးဒီမှာဒီမှာမနိရှန်ဝတ်သားတို့လိုလာစားတတ်တယ်အဲ့တော့ तू ကဟိုဘက်ဆိုင်စားဆိုင်စားလောက်တိကျလို့ဟိုပြေးရဒီပြေးရနဲ့အခုမှပတ်ပင်းပြီးတော့လားဩဒီလိုရှင်းနေကြမှာကိစ္စကိုလူတွေသိရမောင်းလိုက်လို့လားဟုတ်မဟုတ်ပါဦးမနေရဟိုကျွန်တော်လည်းလူတွေအများကြီးကိုရှောက်ပြောထားတာမဟုတ်ပါဘူးဒီကျွန်တော်မိဆွေလေးတွေပဲကျွန်တော်ပြောပြထားတာပါမနေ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 ပါဦးနေပါဦးရှင်နဲ့ကျမနဲ့ကိစ္စဆိုတော့ငါတို့မသိသေးတဲ့အကွက်တွေပါရှိသေးတာလားအဲ့လိုလားနင်တော့နင်တို့မသိရဘာမှမရှိဘူးဟမ်ငါတို့သိတာဆိုတော့ boss နဲ့ပတ်သက်ပြီးတော့အကူအညီတောင်းတယ်အဲ့ဒီလည်းသိတာလေဟုတ်ပါဘူးမနေရှင်နဲ့ကျမလည်းဆိုအဲ့စကားကြီးတမျိုးဖြစ်နေရတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ကိစ္စကိုရှင်းခုရှင်းရှင်းခုရှင်းအေးအဲ့ကိစ္စကိုရှင်းရမယ်ဆိုရင်နင်တို့ရဲ့တိတ်ရှည်နေတဲ့ရှာတွေဖြတ်ပြီးဟိုက်ဟေးဟိုတဲ့ထဲလိုက်ပါမယ်ရှင်ဟာဟာဟာအဲ့လိုပေါ့လည်းမရောက်သေးဘူးမနေဘူးမနေဘူးကျွန်တော်ကျွန်တော်မထားခဲ့ပါနဲ့မနေဟိုမနေကျွန်တော်ကိုခွင့်လွှတ်နိုင်တယ်ဆိုတော့လည်းကျွန်တော်သိပါတယ်ပြီးတော့ကျွန်တော်ကိုပြုပြင်ခဲ့တယ်ဆိုတော့လည်းကျွန်တော်ကိုလူကောင်းတယောက်ဖြစ်စေချင်တဲ့မနေရဲ့တန်ရုံးစင်ကြောင့်ဆိုတော့ကျွန်တော်နားလည်ပါတယ်ဟိုကျွန်တော်ကိုခွင့်လွှတ်ပေးလိုက်ပါမနေရဲ့နော်ဟိုကျွန်တော်လေးအရင်လိုပဲမနေပင်တော့ကျွန်တော်ပြန်နေပြစီနော်မနေနော်မလာနဲ့ရှင်နဲ့မလာနဲ့ကျွန်မလည်းမလာဘူးแม่ๆๆมูมะเน่เดมูมะเน่เนี่ยอ๋อมูมะเน่มาให้เปียวซะมาอ๋อมูมะเน่บาเน่ดูบ่าวันจุกิจอกบ่าวบ่าวบ่าวมูอย่าเลยเอ๊ะไม่อ่ะแลงาใสติเดละกาคว้นลุจินเลยละใสกะตี้อ่ะตี้เลยโก้อะคูรอจนเราเวลเลยเปียอะห่ารอ
ကျွန်တော်ဘဝမှာတတလုံးလှုပ်လို့မရအောင်မနစ်ထည့်လိုက်တဲ့ချုပ်စီရတော့